ဟုတ်ဆရာဆိုင်တို့ဟိုဘာလို့ဆရာတော်တို့ကျွန်တော်တို့ဟိုဘာလေးဖွင့်ပေးပါဦးကင်မရာလေးဖွင့်မယ်ကျွန်တော်စပော့လိုက်လေးထည့်ချင်ပါဟုတ်ကဲ့ခုနောက်ချွေကျွန်တော်တို့ဟိုခုနှစ်မိနစ်လောက်ပဲကြာတော့ကိုစင်စင်မီလာဟယ်လိုကိုစင်စင် join မယ်လို့ပြောပါတယ်ကျွန်တော်နဲ့အခုပြောနေရပါဗျာဟုတ် live ကကျွန်တော်တင်လိုက်ပြီเนาะဆရာတို့
ဟုတ်ကိုဒီဟိုကင်မရာလေးဖွင့်ပေးပါအောင်ကျွန်တော်စပော့လိုက်လေးထည့်ချင်လို့ပါ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ရမယ်ဟုတ်ကဲ့ကျန်သေးလေရတယ်ဟုတ်ရပြီရပြီဟုတ ဟုတ်ကဲ့ပါကျွန်တော်တို့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့စီရန်လှုပ်ရှားမှုနဲ့စီရန် policy အဲဘာလဲပဲလဲဆိုတဲ့စကားဝိုင်းလေးကိုဆက်တင်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်စကားဝိုင်းမဆွေးနွေးခင်ကျွန်တော်အနေနဲ့ဒီမိတ်ဆက်တဲ့စီရင်လေးနဲ့ဆက်တင်ကြပါတယ်ခင်ဗျာမအားဦးဆုံးအနေနဲ့ကျွန်တော်တို့ပေါ့နော်ဒီစကားဝိုင်းလေးကိုဒီစီရင်နဲ့ BGSC နဲ့ကျွန်တော်တို့အကြောင်းလေးဆက်ပြီးမိတ်ဆက်ချင်ပါတယ်ကျွန်တော်တို့ BGSC အခြေခံပညာရေးဝန်ထမ်းများထွေတပိတ်ကော်မတီကတော့နေရန်နလား2021နှစ်ငါးလုံးနှစ်မှာကျွန်တော်တို့ဒါမြေပြင်တပိတ်ထွက်ကြတဲ့ညာကြီးတပိတ်ဖွဲ့ရင်နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဖွဲ့စည်းခဲ့တာဖြစ်တဲ့အခုချိန်ဒီစီဇန်တိုက်ပွဲနဲ့မြေပြင်တပိတ်တိုက်ပွဲတွေကျွန်တော်တို့ online တပိတ်တွေဆောင်ရွက်နေစေဖြစ်ပါတယ်ဆိုတော့မြေပြင်တပိတ်တိုက်ပွဲအနေနဲ့တော့ဒီ BGSC မြိုင်ကလက်ရှိချိန်ထိမြေပြင်တပိတ်တိုက်ပွဲတွေဆင်နွှဲနေစေဖြစ်ပါတယ်အပတ်ထဲမှာပဲကျွန်တော်တို့ပြည်သူပညာရေးလုပ်ငန်းအနေနဲ့စီဇန်တိုက်ပွဲကိုလည်းကျွန်တော်တို့ test fan တဲ့ဘက်ကနေပြီးတော့ဆက်လက်ပါဝင်ဆောင်ရွက်နေကြပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဒီနိုဝင်ဘာလအတွင်းမှာတော့ကျွန်တော်တို့ဒီ BGSC ကနေပြီးတော့ဦးစီးပြီးတော့ကျွန်တော်တို့ပြည်သူစကဝိုင်းလေးတွေလှုပ်ဖို့စီစဉ်ထားပါတယ်ဒါကတော့အမှားဆုံးစကဝိုင်းဖြစ်ပါတယ်ခင်ဗျာစီဒီယမ်လှုပ်ရှားမှုနဲ့စီဒီယမ် policy ဘာလဲပဲလဲခေါင်းစဉ်နဲ့ကျွန်တော်တို့ဖိတ်ကြားထားတယ်ဥဆောင်ဆွေးနွေးသူဆက်စမတွေကနေပြီးတော့ဆွေးနွေးมาဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ဒီဖိတ်ကြားထားတဲ့ဥဆောင်ဆွေးနွေးသူဆက်စမတွေကိုကျွန်တော်မိတ်ဆက်ဖွင့်ပြပါခင်ဗျာပထမဦးဆုံးအနေနဲ့ဆရာကြီးဒေါက်တာဇော်ဝီစုဆရာကြီးမိတ်ဆက်ပေးပါအောင်ဆရာကြီးခင်ဗျာအားလုံးမင်္ဂလာပါအားလုံးကျေးဇူးတင်ပါတယ်ဒီနေ့ BGSC ကနေပြီးတော့ဒီဥဆောင်ပြီးတော့ပေါ့နော်ဒီနေ့ပြုလုပ်တဲ့စကားဝိုင်းမှာအခုလို့ဆွေးနွေးခွင့်ရတဲ့အတွက်ပါဝင်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့ဒါပါဝင်တာဟာ CDM လုပ်ထားတဲ့ဝန်ထမ်းတယောက် CDM ဆရာဝန်တယောက်CDM မှာတယောက်အနေနဲ့ပါဝင်ခြင်းဖြစ်ပါတယ်
ကျွန်တော် NUG ဝင်ကြီးတယောက်အနေနဲ့ပါဝင်ခြင်းမဟုတ်ပါဘူးကျွန်တော် NUCC အနေနဲ့ပါဝင်ခြင်းလည်းမဟုတ်ပါဘူးဒီနေ့တော်လန်ရေးမှာကျွန်တော်တို့အဓိကကြတဲ့ CDM movement မှာ CDM လှုပ်ရှားမှုမှာပါဝင်သူတယောက်အနေနဲ့ကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်โอเคပါဆရာကြီးကျေးဇူးပါခင်ဗျာအာဆက်လက်ပြီးတော့ကျွန်တော်တို့ဖိတ်ကြားထားတဲ့အဲ့ဧည့်သည်တော်တွေကနေပြီးတော့ဟောဆရာကြီးဒေါက်တာဆိုင်းခံမြို့ဆရာကြီးမိတ်ဆက်ပေးပါခင်ဗျာအားလုံးမင်္ဂလာပါကျွန်တော်ကတော့ဟိုစိုက်ခိုင်မြူထုံးပေါ့နော်ကျွန်တော်လည်းဒီ CDM ကျောင်းဆရာတယောက်ကနေပြီးတော့ပေါ့နော်ဒီတော်လိုင်းရေးမှာတောက်လျှောက်ပါလာခဲ့တာပေါ့နော်အခုလည်းပဲဒီ CDM ရေးတွေနဲ့ပတ်သက်လာလို့ရှိရင်တကယ်ကိုနော်ကျွန်တော်တို့စိတ်ဝင်တစားနဲ့အလေးထားပြီးတော့ကျွန်တော်တို့လှုပ်ဆရာရှိတဲ့အလုပ်တွေလှုပ်ကြဖို့ပေါ့နော်ဒီနေ့BGSC ရဲ့ CDM လို့ရှားမှုနဲ့ CDM policy ပါလဲပဲလဲဆိုတဲ့စကားဝိုင်းကိုဖိတ်ကြားပြီးတော့เนาะကျွန်တော်တို့ပြောဆိုဆွေးနွေးခွင့်ရတဲ့အတွက်ကြောင်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးပါခင်ဗျဆက်လက်ပြီးတော့ကျွန်တော်တို့ဖိတ်ကြားထားတဲ့အဲ့ဒါတော့နောက်တစ်ယောက်ဖြစ်တဲ့ကျွန်တော်တို့ဟိုကိုစင်စီခင်ဗျကိုစင်စီမိတ်ဆက်ပေးပါဦးခင်ဗျဟုတ်ကဲ့ပါခင်ဗျအားလုံးလည်းမင်္ဂလာပါဟိုကျွန်တော်ကိုစင်လေးပါကျွန်တော်ကတော့ဟိုပေါ့အစိုးရဝန်ထမ်းမဟုတ်ဘူးကျွန်တော်တို့ကတော့ပြင်ပအင်္ဂလိပ်စာသင်တန်းပြင်ပတင်ကြားရေးဆရာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကတော့အခုကတော့ဒါ CDM အစိုးရ CDM ဝန်ထမ်းတယောက်အနေနဲ့ဆွေးနွေးရမှာမဟုတ်ဘဲနဲ့ပြည်သူတယောက်အနေနဲ့ကျွန်တော်တို့ဒီ CDM branding ပေါ့ကျွန်တော်တို့တတ်နိုင်တဲ့လောက်ဘယ်လိုတွေဝန်းရံနဲ့အားပေးရဲပြီးရင်ဘယ်လိုတွေတန်ဖိုးထားရဲဆိုတာလေးတွေကိုကျွန်တော်ကပြချင်တဲ့အတွက်ကျွန်တော်ဒီမှာပို့ပြီးတော့ join လို့ပြောလို့ရပါတယ်။ပြီးတော့ဟိုကျွန်တော်တို့ပေါ့နော် CDM movement တစ်ခုလုံးကိုခြုံကြည့်ရင်တော့တကယ်တော့အစိုးရဝန်ထမ်း CDM တွေမကဘဲနဲ့ GDU CDM လည်းပါတယ်ဆိုတော့အဲ့ဒီအစိတ်ပိုင်းနေတဲ့ထက်တွေကျွန်တော်တို့လည်း CDM movement တွေမှာပါခဲ့တဲ့လူတွေနဲ့အထက်တွေရောရပါတယ်ခင်ဗျ။ဟုတ်ကျွန်တော်တို့တိုင်းကလည်း CDM နဲ့ပတ်သက်လို့တောက်လျှောက်ပေါ့နော်ဟိုအားပေးလုံခြုံခဲ့တဲ့စာတွေကိုရေးခဲ့တာဖြစ်တဲ့အတွက်အခုဟိုကြားထဲမှာလည်းတက်နိုင်လို့ကျွန်တော် CDM နဲ့ပတ်သက်တာဆိုရင်ဘေးကျင်းမဟုတ်ရတာမှာကျွန်တော်ကြားသူနေတဲ့ပိုင်းနေရာတွေတောက်လျှောက်ပြီးပြေးနေနိုင်တာလောက်ဒီပြေးနေရာလေးဖြစ်တဲ့အတွက်ဒီပွဲလေးမှာတက်နိုင်လို့ဝင်ပြီးတော့ဟိုအားဖြည့်ပြီးတော့ဆွေးနွေးပေးစင်လို့ဆိုင်ရပါခင်ဗျာဟုတ်โอเคပါကိုစင်စီကျေးဇူးပါခင်ဗျဆက်လက်ပြီးတော့ကျွန်တော်တို့ဖိတ်ကြားထားတဲ့ဥဆောင်ဆွေးနွေးတွေရဲ့ဘော်ပညာကိုကျွန်တော်မိတ်ဆက်ပေးဖို့ဖိတ်ခေါ်ချင်ပါတယ်ဟုတ်ရဲဘော်ပညာမိတ်ဆက်ပေးပါဦးခင်ဗျာဟုတ်ကဲ့ခင်ဗျာဒီနေ့ BGC ရနေကျင်းပါတယ်ပေါ့နော်ဒီနေ့ကျွန်တော်တို့စကားလုံးတွေမှာ CDM policy CDM science ဆွေးနွေးပွဲဒီမှာเนาะကျွန်တော်နေပေါင်းတွင်ရတဲ့အတွက်ဦးဆောင်ဝန်တာကြောင့်ပြောလို့ပါတယ်ကျွန်တော်နာမည်တော့ပညာပါကျွန်တော်ရဲ့ FC ကတော့ student union representative committee ကိုခေါ်တယ်တပ်ပတ်တပ်ပါမှာပို့စေကျွန်တော်တပ်ပတ်ပို့စေညာ committee ရဖြစ်ပါတယ်ကျွန်တော်တို့ဒီ SC ပါဆရာဆိုရင်ကျွန်တော်တို့ဒီကျောင်းသားတက္ကသိုလ်ဖွဲ့ပေါင်း160ဆိုစုပေါင်းပြီးတော့ပေါင်းဖွဲ့ရှိထားတဲ့ဖွဲ့တစ်ခုဖြစ်ပါတယ်။ကျွန်တော်ဒီနေ့ဒီ CDM policy CDM နဲ့ပတ်သက်တဲ့ခန့်ကန်တာမှာကျောင်းသားတွေရဲ့ CDM နဲ့ပတ်သက်ပြီးပေါ့နော်။ကျောင်းသားတွေမှာဘယ်လိုမျိုးစိတ်ဆန္ဒတွေရှိကြတယ်ဘယ်လိုမျိုးဒီ CDM နဲ့ပတ်သက်တဲ့ဘယ်လိုမျိုးသဘောထားတွေရှိကြတယ်ဆိုတာမျိုးပေါ့နော်။စသဖြင့်ဒါမျိုးတွေကိုကျွန်တော်ကျောင်းသားတယောက်အနေနဲ့ပဲဆွေးနွေးသွားမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါရေပေါ်ခင်ဗျာကျေးဇူးပါခင်ဗျာ။ဆက်လက်ပြီးတော့ကျွန်တော်တို့ဖိတ်ကြားထားတဲ့ဥဆောင်ဆွေးနွေးသူနောက်တစ်ယောက်ဖြစ်တဲ့ဒေါက်တာဂျေမိတ်ဆက်ပေးပါအောင်ဆရာမခင်ဗျဟုတ်ဆရာမမိတ်ဆက်ပေးပါအောင်ခင်ဗျโอเคအားလုံးပဲမင်္ဂလာပါကျမတို့ CDM Medical Novel ကဒေါက်တာဂျေပါ CDM အရေးတကြားလှူရှာသူတယောက်အနေနဲ့ဒီနေ့စကားဝိုင်းမှာကျမရဲ့ CDM ဒီဘက်ကနေပြီးတော့ဝင်ရောက်ဆွေးနွေးသွားမှာဖြစ်ပါတယ်โอเคပါဆရာမကျေးဇူးပါခင်ဗျဆက်လက်ပြီးတော့ကျွန်တော်တို့နောက်တစ်ယောက်ဖြစ်တဲ့ဆရာမချစ်စုမိတ်ဆက်ပေးပါအောင်ခင်ဗျโอเคအားလုံးပဲမင်္ဂလာပါရှင်ကျမတို့ဆရာမချစ်စုပါကျမတို့မူလတန်ပြပညာရေး CDM ဝန်ထမ်းတယောက်ပါရှင်ကျမတို့ဒီနေ့စကားဝိုင်းမှာကျမတို့ပညာရေး CDM ဝန်ထမ်းတွေရဲ့ရုံးကန်လှူရှာနေရတဲ့ဘဝတွေရဲ့ပြီးတော့ဒေါ်လာရဲ့ပတ်သက်ပြီးတော့မှပါဝင်ဆွေးနွေးပေးမှာပါရှင်ဒီနေ့ဆွေးနွေးပွဲလေးကိုပြခေါ်တဲ့အတွက်လည်းကျေးဇူးများတင်ပါတယ်ရှင်โอเคပါဆရာမကျေးဇူးပါခင်ဗျာဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီနေ့မှာ panelist အနေနဲ့ဥဆောင်ဆွေးနွေးကြမယ်ဆရာစမ6ဦးနဲ့ကျွန်တော်တို့စကားဝိုင်းလေးကိုစတင်ပြရစီခင်ဗျာပထမဆုံးအနေနဲ့ဆရာကြီးဒေါက်တာဇော်ဝီဆိုရဲ့ဆွေးနွေးမှုလေးနဲ့စတင်ပြပြပါဆရာခင်ဗျာဆရာကြီးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီပြည်သူနဲ့အတူရည်တည်ခဲ့ကြတဲ့ပြည်သူဝန်ထမ်း CDM လှုပ်ရှားမှုရဲ့စွမ်းအားဟာလက်ရှိတော်လှန်ရေးကာလမှာလက်ရှိတော်လှန်ရေးမှာပေါ့နော်ဘယ်လိုခန့်ကန်တာအထိတည်ရှိနေပါသေးတယ်လဲပေါ့နော်နောက်တစ်ခုကလက်ရှိ CDM ဝန်ထမ်းတွေအတွက်ကျွန်တော်တို့ဒီဘယ်လိုထောင်ရွက်မှုအနေနဲ့ကျွန်တော်တို့ဒီ CDM ဝန်ထမ်းတွေဟိုချီတက်နေကြပါသလဲဆိုတော့ဆရာကြီးအနေနဲ့ပထမဦးစွေးနွေးပြပါဦးခင်ဗျာ
ကျေးဇူးပါဟိုပါလေအဲခစောစောဆရာကိုစင်စီပေါ့နော်ဆရာစင်စီပြောသွားတာဟုတ်ပါတယ်တကယ်တော့ဟို CDM ကပြည်သူတွေရဲ့ CDM ဝန်ထမ်းတွေရဲ့ CDM နောက်ခုနလိုပဲပုဂ္ဂလိကလုပ်ငန်းတွေရဲ့ CDM တွေအများကြီးရှိပါတယ်လေနော်အဲ CDM တွေထဲမှာအဲအလုံးကိုပေါင်းပြီးတော့ပဲကျွန်တော်တို့ပြောရမှာပေါ့အခုလည်းပြည်သူဝန်ထမ်း CDM တွေနဲ့ပတ်သက်ပြီးပြောရရင်တော့အဲကျွန်တော်တို့ဒီတော်လန်ရေးကထူခြားချက်ကဒါပဲပေါ့နော် CDM ပေါ့ဒီက1988တုန်းကဖြစ်ခဲ့တဲ့ကျွန်တော်တို့ရဲ့ဒီဒုရုရေးတော်ပုံနဲ့အခုຫນွေဦးဒေါ်လာရေးဒီရေးတော်ပုံရဲ့အဲကွာခြားချက်ပေါ့နော်အဲ့ဒီထဲမှာဒီ CDM မှာတော်တော်အဓိကကျတယ်လို့ကျွန်တော်တို့မြင်တယ်ပြည်သူတွေရဲ့ CDM ပေါ့အခုလိုဝန်ထမ်းတွေရဲ့ CDM ပေါ့နော်ပြည်သူဝန်ထမ်းတွေရဲ့ CDM မှာအဓိကကျတယ်လို့မြင်ပါတယ်ဒါကြောင့်လည်းပဲ1988နဲ့ဒီ2021နဲ့မတူတာကိုစစ်အာဏာရှင်ဒီစစ်အုပ်စုကိုယ်တိုင်သူတို့မမျှော်လင့်ထားတာတွေဖြစ်သွားအခြင်းအကြောင်းရင်းဟာဒီ CDM ဟာအဓိကကျတယ်လို့ကျွန်တော်မြင်တယ်။1988တုန်းကဒီလူမှုအရေးတော်ပုံကို2လ3လနဲ့သူတို့တွေအဲငြိမ်သက်အောင်လူမှုအရေးတော်ပုံကိုဖေရှားလိုက်နိုင်ပြီမဲ့ခုဒီຫນွေဦးတော်လှန်ရေး2021မှာအခုတတိမဖေရှားနိုင်တဲ့အပြင်အောင်းကောင်းပြီးတော့တော်လှန်ရေးဟာအချိန်အဟုန်တစ်ခုနဲ့ပြောင်းလဲပြီးသွားနေတာဟာဒီ CDM ကြောင့်ဖြစ်တယ်ဆိုတာအလုံးအသိပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ CDM ဟာဌာနတိုင်းနေရာတိုင်းမြို့တိုင်းရွာတိုင်းမှာရှိနေဌာနတိုင်းမြို့တိုင်းရွာတိုင်းနေရာတိုင်းမြန်မာပြည်အနှံ့မှာရှိနေတဲ့ CDM တွေဟာလူမှုလှုပ်ရှားမှုကြီးတစ်ခုကိုပေါ်ပေါက်စေခဲ့တယ်လူတိုင်းလူတိုင်းပါဝင်ခဲ့တယ်ဒါကြောင့်လဲနေလေအောင်မြင်းဆောင်မကြံပါဝင်ခဲ့ပြီးအဲ့ဒီ CDM လှုပ်ရှားမှုကြောင့်ဒီစစ်အုပ်စုစစ်စကားစားဟာရန်နေရာကိုလဲပတ်နိုင်နေမရှိဘူးအခုတည်းကမလဲပတ်နိုင်အဲ့ဒါဟာဒီနေ့တော်လှန်ရေးရဲ့ကျွန်တော်တို့အခု2021တော်လှန်ရေးရဲ့အဓိကအချက်တစ်ခုဖြစ်နေတယ်ဆိုတာဘယ်သူမှငြင်းလို့မရဘူး။အဲ့ဒီလိုမျိုးတော်လှန်ရေးကိုစခဲ့တဲ့အပြင်သူတို့တွေရဲ့တကယ်ကိုဟိုအမြော်အမြင်မဲ့စွာနဲ့စဉ်းစားဆင်ခြင်မှုမရှိဘဲနဲ့အဲရက်ဆက်ရုပ်မာခဲ့တဲ့အတွက်ကြမ်းကြုတ်ခဲ့တဲ့အတွက်အကြမ်းဖက်ခဲ့တဲ့အတွက်ဒီ non violent CDM movement ကနေပြီးတော့ပြည်သူခုခံတော်လှန်စစ်ကိုပြောင်းလိုက်တဲ့အချိန်မှာလည်းပဲ88နဲ့မတူပဲနေရာတိုင်းမှာရှိနေတဲ့ CDM ကနေရာတိုင်းမှာရှိနေတဲ့ပြည်သူတော်လှန်ရေးပြည်သူခုခံတော်လှန်စစ်ပြောင်းသွားခြင်းဟာဒီတော်လှန်ရေးရဲ့ထူးခြားချက်ပဲဖြစ်ပါအဲ့ဒီပြည်သူခုခံစစ်ဒေါ်လာစစ်ပြောင်းသွားရာကနေအခုချိန်မှာအဲ့ဒီပြည်သူခုခံစစ်ကနေ control ထိန်းချုပ်ဒေသတွေလွတ်မြောက်ဒေသတွေပေါ်လာတဲ့အခါအဲ့ဒီလွတ်မြောက်ဒေသတွေထိန်းချုပ်ဒေသတွေမှာရှိနေတဲ့ရန်နေရာကိုဒီ CDM နေနဲ့ပြန်လဲလဲပတ်နေပြီလဲပတ်နိုင်ခြင်းပေါ့နော်မချင်းတို့ကရင်နီတို့စကိုင်းတို့မကွေးတို့လဲပတ်နိုင်ခြင်းဟာလည်းပဲDCDM ကြောင့်ပဲဖြစ်တယ်။ဆိုတော့ဒါကြောင့်ဒီ CDM မှနေစခဲ့တယ်ပြည်သူခုခံဒေါ်လာစစ်ကိုနေရာတိုင်းမှာပြောင်းနေအခုနေရာတိုင်းမှာအခုဒီခုခံဒေါ်လာစစ်ကနေအခုဆိုရင်ထိုးစစ်ပြောင်းမှုလုပ်နေတယ်ဆိုတော့ဒီဒေါ်လာရေးရဲ့ထူးခြားချက်ဟာဒီဒေါ်လာရေးရဲ့အသာချက်ဟာဒီဒေါ်လာရေးမှာအဓိကထားဟာ CDM မှာအဓိကကျနေတယ်လို့ကျွန်တော်တို့မြင်တယ်88နဲ့မတူတာလဲထားပဲလို့ပဲကျွန်တော်မြင်တယ်။ဒါကြောင့်ဒီ CDM မှာခုအချိန်မှဆိုရင်အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ဒေတာ၃မျိုးခွဲလို့ရတာပေါ့နော်အဲလွတ်မြောက်ဒေတာတွေရှိတယ်ထိန်းချုပ်ဒေတာတွေရှိတယ် conflict ဖြစ်နေတဲ့နေရာတွေရှိတယ်နေရာတိုင်းမှာ CDM ရှိနေနေရာတိုင်းက CDM တွေအခုအချိန်ထိပါဝင်နေတကယ်လို့ဒါစောစောကမေးတဲ့မေးခွန်းကိုကျွန်တော်ပြန်ဖြေရရင် CDM ဆိုတာကိုဖယ်ထားကြည့်လိုက်ပါလားຫນွေဦးတော်လန်ရေးတဲ့ကနေ CDM ကိုဖယ်ထားကြည့်လိုက်ပါဒီနေ့တော်လန်ရေးတဲ့ကနေ CDM ကိုဖယ်ထားကြည့်လိုက်ပါဒါဆိုရင် CDM ဟာဘယ်လောက်အရေးကြီးတယ်ဘယ်လောက်အရေးပါတယ်
ကျွန်တော် CDM နေနေနဲ့လည်းရည်သူတွေရောဝန်ထမ်းတွေရောပုဂ္ဂလိက CDM လုပ်နေတဲ့သူတွေရောတံပိုးလဲထားပါတယ်အရေးလဲကြီးပါတယ်ဒီဒေါ်လာရေးအောင်မြင်ရမှာဒါကြောင့်လဲဖြစ်ပါတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ဒီနေ့ဒါကြောင့်လဲပဲနေရာအနှံ့မှာ CDM နေနဲ့ရန်တရားကိုလဲပတ်နေတယ်လူမှုလှုပ်ရှားမှုတွေကိုလုပ်နေတယ်လူလူတိုက်ပွဲတွေကိုဆက်လက်ပြီးဝင်နေတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကြီးခုလိုမျိုးဆွေးနွေးပြလို့ရတဲ့ကျေးဇူးပါခင်ဗျာအာဆက်လက်ပြီးတော့ပေါ့နော်ကျွန်တော်နောက်ထပ်ဆောင်ဆွေးနွေးသူပြောဖြစ်တဲ့ကိုစင်စီကိုဖိတ်ခေါ်ချင်ပါတယ်အာကျွန်တော်တို့ခုနောက်ပေါ့နော်ဆရာကြီးကတော့ဒီ CDN ရဲ့လက်ရှိဒေါ်လာရင်းလက်ရှိကျွန်တော်တို့ဒေါ်လာရင်းခင်းချင်းမှာပေါင်းယူ CDN ရဲ့အခန်းကဏ္ဍကိုဆွေးနွေးပြီးခဲ့တယ်ပေါ့နော်ကျွန်တော်တို့လက်ရှိဒီဒေါ်လာရင်းမှာဆိုရင်ဒီပြည်သူဝန်ထမ်းတွေရတာပြည်သူနဲ့အတူကျွန်တော်တို့ CDN ကနေပေါင်းဝင်ခဲ့ကြတယ်လက်ရှိအချိန်မှာတော့ရက်ဒီရုံးခံမှုတွေနဲ့အာ CDN လှုပ်ရှားမှုကိုကျွန်တော်တို့တောင်းခံထားကြတယ်ပေါ့နော်ဒါကြောင့်မလို့လက်ရှိဒီဒေါ်လာရင်းအရာပေါ့နော်ဒေါ်လာရင်းအရာကျွန်တော်တို့ CDN ဝန်ထမ်းတွေဆက်ပြီးတော့တောင်းခံဖို့နောက်တစ်ခါဒီဒေါ်လာရင်းအဆုံးတက်ထိ CDN လှုပ်ရှားမှုဒီအချိန်ဟိုမပြတ်သွားနိုင်ဘူးပေါ့နော်ဒေါ်လာရင်းကဘလို့ကြားကန်မှုတွေလိုရမယ်အကိုအနေနဲ့အထင်မြင်ယူဆပါတယ်ပေါ့နော်ကျွန်တော်ဒီဟာလေးကိုအကိုအနေနဲ့ဆွေးနွေးပေးစီပါတယ်ဗျဟုတ်ဟုတ်ကဲ့အကိုဟွာဘလို့ကြားကန်မှုတွေလိုမလဲဆိုတော့လိုတဲ့အပိုင်းတွေကတော့အများကြီးပေါ့ကွာဟိုဒါကဟိုကျွန်တော်တို့လည်းအမြဲတမ်းပြောဟိုကျွန်တော်တို့လာပြီးတော့အကူအညီတောင်းတဲ့အခါမှာပေါ့နော်တခါလေးကျရင်ကျွန်တော်တို့ဟိုဂျင်နာနာနဲ့ပဲပြောနေရတယ်လို့ပဲဟို CDM တွေကိုထောက်ပံ့ခြင်းတယ်၊ကူညီခြင်းတယ်၊ကြားကန်နိုင်အောင်လို့ကျွန်တော်တို့တောင်းခံပေးခြင်းတယ်။ဒါပေမဲ့တစ်ဖက်မှာလည်း CDN တွေမှာမှဟိုပြောမယ်ဆိုတော့ဟိုပြောင်းလဲတောက်ရင်ဆိုင်နေရတဲ့ဒုက္ခဟိုပြောမယ်ဆိုအဆင်ကမတူဘူး။မတူတော့အဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကဥစားပေးတာနိုင်တာဥစားမပေးနိုင်တာဒါတွေကိုကျွန်တော်တို့ကခွဲရတာ။ဒါ CDN တစ်ခုရဲ့တောင်ကျွန်တော်တို့ကအဲ့လိုလုပ်ရတာပေါ့နော်။အဲ CDN မဟုတ်ဘဲနဲ့စစ်ပေးဆောင်တွေကထည့်သွင်းမယ်။ဟုတ်ပြီနော်။အဲတကယ်လို့ရဲဘော်တွေကထည့်သွင်းမယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့ကျေပြန့်သွားပြီ။ဆိုလိုချင်တာကတော့ဟိုကြားကန်ထောက်ပံ့ပေးနေရမယ့်ဟာပေါ့နော်ဝိုင်းပြီးတော့ကူညီပေးနေရမယ့်ဟာကစီဂျန်လည်းပဲတခုတည်းမဟုတ်ဘူးအဲ့ဒါဒီကျွန်တော်တို့ရဲ့အဓိကဟိုပြဿနာပဲလိုအပ်ချက်အားများလုံးတာပေါ့နော်အာပြီးတော့ကျွန်တော်တို့နိုင်ငံကန်ဆိုးတယ်ပဲပြောပါမှာပေါ့နော်ပြောလို့ဆိုတော့ကန်ပဲဆွဲထည့်လိုက်တာပေါ့နော်အဲ့လိုလဲဆိုတော့ဟိုကိုဗစ်ပြီးတဲ့အချိန်မှာဒီကိစ္စကြီးဖြစ်တာဖြစ်တော့အဲ့ဒီအချိန်မှာကျွန်တော်တို့ဒီနိုင်ငံကအကူအညီကလည်းဒါကြောင့်ကိုဝါရှင်းပြောင်းတော့ရနိုင်ကြီးကနည်းတယ်ကျွန်တော်တို့ဖောက်ထွက်မယ်ခုလောက်ထိဖောက်ထွက်တောင်းခံနိုင်တာကျွန်တော်တို့ပြည်သူရဲ့အာမနော်ဒါကျွန်တော်တို့ဒီ CDN လှုပ်ရှားတာတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီနေနေရဲဘော်တွေပဲဖြစ်ဖြစ်ပေါ့နော်တို့ရဲ့အားကြောင့်တော်တော်ကြီးကိုဒါအံ့ဩဖို့ကောင်းတယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့တော်တော်ကြီးကိုကြက်တဲနေတဲ့ကာလကြီးတစ်ခုပြင်ဆိုင်ပြီးတဲ့အချိန်မှာပေါ့ COVID လို့ဟာမျိုးပြင်ဆိုင်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီကိစ္စကြီးထက်ကျွန်သွားတာ။ပြီးတော့ဟိုဆိုတာနိုင်ငံတကာအထောက်ပံ့တွေဒါကြောင့်အနည်းနဲ့များအနည်းနဲ့များလို့အများကြီးထိခိုက်မှုကျွန်တော်တို့မှာရှိတယ်။ရာသင်ရာထိုက်တလောက်ပေါ့နော်။တကယ်လို့ဒါတစ်ကမ္ဘာလုံးအတိုင်းအတာတစ်ခုဒီစီးပွားရေးကောင်းနေရာသင်ရာထိုက်တဲ့အခွင့်အရေးမျိုးတွေကျွန်တော်တို့မရနိုင်ဘူးပေါ့နော်။ပူဆိုတာတခြားနိုင်ငံကြီးတွေကပါဒီအချိန်မှာစစ်ထားဖြစ်တယ်အဲ့တော့ဒါကျွန်တော်တို့ရဲ့ပြောမယ်ဆိုတော့အကြောင်းမတိုက်ဆိုင်ဘူးပေါ့နော်အဲဒါမျိုးတွေကဒီလိုမျိုးဖြစ်တယ်ဆိုတော့ဟိုပြောချင်တာဟို CDN နဲ့ပတ်သက်ရင်ဆက်ပြီးတော့ပေါ့တေချာတောင်းခံနိုင်တဲ့လူတွေကဘာကြောင့်ပဲဖြစ်ဖြစ်စိတ်သက်ခွန်အားရှိရှိနဲ့ရအောင်သူ့အတူဖြည့်ရှင်းပြီးတော့တောင်းခံနေတဲ့ CDN ဝန်ထမ်းတွေအများကြီးရှိပါတယ်အဲ့တော့သူတို့အတွက်ကတော့ကျွန်တော်တို့ကဟိုဆိုရင်ကြမရှိဘူးလို့တော့အကြမ်းပြန်တော့ပြောလို့ရတယ်ဒါပေမဲ့သူတို့ကိုလည်းထောက်ပံ့တာတွေလုပ်ပေးနိုင်ရောကောင်းတယ်ပေါ့နော်အဲဘာတွေထောက်ပံ့လို့ရလဲကျွန်တော်တို့ပြီးရင်တော့တစ်ချက်ဟိုကျွန်တော်အမြင်လေးပြောပါမယ်အဲ့လိုတချို့ကျတော့အဲ့လိုမဟုတ်ပဲねခုနကလို့စိတ်ကဟိုစိတ်ကရှိရင်တော့မှသူတို့မခံနိုင်တော့လို့နန်းချီလည်းပြန်ဖြစ်သွားတာသို့မဟုတ်လည်းဖြစ်တော့မယ်လို့ဒေချာပြန်စဉ်းစားနေရတာအဲစားပဲဒီလိုတွေလည်းရှိတယ်ပေါ့ရှိတယ်အဲ့လိုလူတွေတော်တော်ဒါကြားကန်ထောက်ပံ့ပေးဖို့ဆိုတော့ပို့ပြီးတော့လိုလာမယ်လိုလာမယ်ဆိုတော့ဘာလို့လဲဆိုတော့ငွေပေါ့အလွယ်ပြောရင်တော့เนาะဒါပေမဲ့ပြဿနာကခုနငွေသည်ဟိုနေပဲအသီးသီးမှာကျွန်တော်တို့ကဖြန့်ပြီးတော့တုံးနေရတာဘီတူပဲဖြစ်ဖြစ် NUG ပဲဖြစ်ဖြစ်နိုင်ငံတကာကူညီမှုပဲဖြစ်ဖြစ်မရှိရှိအောင်ကျွန်တော်တို့မျှတုံးနေရတာဆိုတော့ငွေပဲကူနိုင်ဖို့ကတော့ရေရှည်ရမလွယ်ဘူးပေါ့နော်အဲ့ဒါမျိုးအဲ့တော့ကျွန်တော်ကတော့ငွေတင်မကောက်ဘူးကျွန်တော်တို့ဟိုကူလို့ရတဲ့ဟာတွေကိုတခြားဟာတွေကျွန်တော်တို့ကဟိုစဉ်းစားကြည့်ကြတယ်ပေါ့နော်ဥပမာဟိုပြောမယ်ဆိုရင်တော့အတပ်ဘုံကကြောင်းလှုပ်လို့ရမယ်ပညာတစ်ခုခုကိုသင်ပေးပြီးတော့အဲ့အတပ်ဘုံကကြောင်းလှုပ်လို့ရမယ်လှုပ်နေပဲတခုခုကိုဖန်တီးပေးတာချိတ်ဆက်ပေးတာမျိုးတွေကျွန်တော်တို့လုပ်လို့ရနိုင်ပါလားခက်ခဲမယ်ဆိုတော့ကျွန်တော်တို့သိပါတယ်အဲဒါပေမဲ့ဘယ်နေရာဘယ်ဒေတာတွေမှာလုပ်လို့ရနိုင်တလဲပေါ့အဲဒါကိုကျွန်တော်တို့စဉ်းစားအောင်ပါပေါ့နော်အပြင်ကျွန်တော်တို့ပြည်ပရောက်မြန်မာအတိုင်းဝိုင်းတွေရှိတယ်အဲ့တော့အဲ့လူတွေကနေပြီးတော့ချိတ်ဆက်ပေးပြီးတော့ online ပေါ်လုပ်လို့ရတဲ့အလုပ်တွေလုပ်လို့ရနိုင်ပါလားအဲ့ဆက်ပြီးဒါမျိုးကိုကျွန်တော်တို့ကဟို NUG ကပြင်တော့လကောင် CRB ကပြင်တော့လကောင်ဒို့မလဲ CN နဲ့ပတ်သက်လို့ပေါ့နော် entire အတိုင်းလှုပ်ရှားနေတဲ့ပြည်သူယုံကြည်မှုများတဲ့အဖွဲ့အစည်းတွေကနေပြီးတော့ organize လုပ်ပြီးတော့ကျွန်တော်တို့ကအခုကကျွန်တော်တို့တွေ့တဲ့လောက်ကတော့ငွေကတော့ထောက်ပံ့ပေးနေကြတာပဲအဖွဲ့တော်တော်များများတက်နိုင်တဲ့လောက်ပေါ့နော်ဒါပေမဲ့ငွေရဲ့တဘောကတော့ပေးလိုက်ပြီးပ
ပြောက်သွားတာပဲအဲ့တော့နောက်တစ်ခါပြန်ရှာနေရမှာပေါ့နော်အဲ့အဲ့တက်တော့ကျွန်တော်တို့ကဟိုငွေမဟုတ်ပဲねကျွန်တော်တို့ကဒီအလုတ်တိုင်းအထိပါကျွန်တော်တို့မှန်းနိုင်တော့ကိုကောင်းတယ်တချို့ဖွဲ့ကြီးတွေဆိုလည်းလုံနေကြပါပြီအများကြီးကျွန်တော်တို့တွေ့နေရတာပေါ့နော်အထူးပြတော့ဒါမျိုးလုပ်ဖို့ဆိုတာကအနည်းဆုံးတော့ဟိုထိန်းချုပ်ကောင်းကောင်းထိန်းချုပ်နိုင်တဲ့နေပြီဖြစ်ရင်ဖြစ်မဖြစ်လည်းအိန္ဒိယနိုင်ငံတွေအထိရှန်ထွက်လာတဲ့ CDN တွေမှာမှဒါတွေကကျွန်တော်တို့အထိကလုပ်ပေးလို့ရတာမျိုးတော့ဖြစ်တယ်ပေါ့နော်ဒါပေမဲ့သူတို့ကိုလုပ်ပေးနိုင်ရင်လည်းတခုကောင်းတာပါလဲဆိုသူတို့ကလည်းသူတို့ CDN ချင်းချင်းပြန်ကြည့်ကြတာပဲအမစီရီယံဝင်တဲ့တယောက်ကသူအစဉ်ပြေသွားပြီးတော့ကျန်တဲ့လူတွေအစဉ်မပြေလို့ဆိုပြီးတော့ပြစ်ထားတာလို့ကျွန်တော်တို့မထင်ဘူးပေါ့နော်သူအစဉ်ပြေသွားရင်သူ့လိုအစဉ်မပြေတဲ့တခြားစီရီယံတွေတော့ပြန်ဆောင်ရှောက်ပါပဲအဲ့တော့သူတို့ဒါကျွန်တော်တို့မြန်မာနိုင်ငံနဲ့ဆိုထိစပ်နေတာထိုင်းလိုအိန္ဒိယဘက်ကိုရောက်သွားတဲ့စီရီယံတွေရှိနိုင်တယ်အဲ့တော့သူတို့ကိုအဲ့ data တွေမှာရှိနေတဲ့အဲနည်းနည်းပေါင်းပြောင်းမှုရှိတဲ့လူတွေကနေပြီးတော့ပေါ့နော်အလုတ်ကိုင်းအခွင့်အလမ်းတွေပါတယ်ရအောင်လို့ဖန်တီးပေးတာချိတ်ဆက်ပေးရတယ်ကျွန်တော်အားကောင်းကောင်းပဲကျွန်တော်တို့လုပ်စီချင်တယ်ဟိုလုပ်နေတာကြီးကျွန်တော်တွေ့တယ်ဒါပေမဲ့အကြောင်းအကြောင်းကြောင်းပေါ့နော်ဟိုမခိုင်းပေါ့မခိုင်းဖြစ်ဖြစ်နေတယ်အာပြီးရင်ထားပါတော့ဟိုအလဲတခုကျွန်တော်ဥမာပေးတာပါဥမာထားပါတော့ထိုင်းမှာကျွန်တော်တို့ရောက်နေတဲ့ CDN တစ်ပါးတစ်ယောက်ကိုတစ်လ500ထောက်ပံ့ပေးရဆိုပါစို့တစ်လ500ထောက်ပံ့ပေးတော့အဲ့500ထောက်ပံ့ပေးဆိုတာဘာမှမပေးရတဲ့ဆိုင်အများကြီးတော့သူ့အတွက်ဟိုအကျိုးရှိနိုင်တယ်ဒါမှမဟုတ်လည်း1000ထောက်ပံ့ပေးရပဲထားဗျာဒါပေမဲ့1000ထောက်ပံ့ပေးဒါပေမဲ့တစ်ဖက်မှာပေါ့နော်တကယ်လို့များသူအလုံးလုံးလို့ရတဲ့ဆိုင်ရဲဆိုင်တစ်ခုကျွန်တော်တို့စီစဉ်ပေးမလားအဲသူလုံးလုံးလို့ရတဲ့ဆိုင်ဆိုင်တစ်ခုဟိုတရားဝင်အလုပ်လုပ်လို့ရတဲ့ဆိုင်ဆိုင်တစ်ခုစီစဉ်ပေးမယ်ဆိုတော့ထားပါတော့ပတ်တောင်းလောက်ကုန်ရင်လည်းကုန်ပါမယ်။ဒါပေမဲ့1000လဲရှင်10000တော့ကိုကုန်တယ်ပေါ့။ဒါပေမဲ့တစ်ဖက်မှာပြန်ကြည့်ရင်ကျတော့သူ့အတွက်ကတကယ်လို့အဲ့ဒါရှိနေရင်သူလုံးလုံးဂျုံဂျုံနဲ့သူဘေးကင်းရန်ရှင်အလုပ်လုပ်လို့ရမယ်။အဲသူ့အတွက်နောက်လာတွေမှာသူတကယ်လို့များအလုပ်လည်းရသွားတယ်ဆိုရင်ကျတော့အဲ့ဒါကိုထပ်ပြီးတော့ထောက်ပံ့စရာမလိုတော့ဘူး။တခြားလူဆက်ပြီးထောက်ပံ့လို့ရတယ်။ဒါမျိုးတွေလည်းကျွန်တော်တို့ကရှိတာ။ရှိတော့အဲ့အချိန်မှာဒါမျိုးတွေရာစဉ်းစားပြီးတော့ကျွန်တော်တို့ဟိုလုပ်စီချင်တယ်ဟို budget ကိုအကုန်ဟိုဟိုဟာဖြစ်လို့တော့ပြောဟိုအားလုံးကိုပြောင်းသုံးဖို့ကျွန်တော်ဆိုတော့မဟုတ်ဘူးเนาะဒါပေမဲ့တချို့နေရာတွေမှာဒါမျိုးကိုကျွန်တော်စဉ်းစားစီတယ်ဘာကြောင့်လဲဆိုတော့ဟိုသူပြောရတော့မကောင်းဘူးဒါပေမဲ့အခုတရင်နေရာပါပြော online မှာတက်နေတာဆိုတော့တချို့လည်းတွေ့လိမ့်မယ်ဟို CDM ဟိုအမျိုးသမီးကျွန်တော်ဟိုယာလူမေးသွားလို့ပေါ့เนาะသူတယောက်ဆိုရင်မဲဆောက်ကနေဘန်ကောက်ကိုအောက်လန်းနေတက်တယ်အဲ့လို online နေတက်နေတယ်ဖန်ခံရတာကြောက်လို့ဆိုပြီးတော့ရေရေခုန်ချပြီးတော့ကိုကိုအဆုံးစီရင်သွားတယ်ဆိုတော့တရင်ဆိုရင်ဒါတော်တော်စိတ်မကောင်းစရာကောင်းတဲ့တရင်လीအဲ့တော့ဒါမျိုးဖြစ်တယ်ဆိုတော့ဘာလို့ဖြစ်လဲတရားမဝင်နေရတယ်ဟုတ်နော်တရားမဝင်နေရတယ်အဲ့ဒါနေသူရအောင်သူ့အတူဖောက်ထွက်တယ်အဲ့တော့အဲ့လက်ချက်မှာခုနကလိုပေါ့အဲ့လိုဖောက်ထွက်တဲ့အခါမှာရအောင်ဖောက်ထွက်နိုင်မှုအတွက်သက်ဆိုင်ရာအဖွဲ့အစည်းတွေကတက်နိုင်လောက်အကာအကွယ်ပေးနိုင်ကောင်းတာပေါ့အဲ့တော့အကာအကွယ်မပေးနိုင်ခဲ့လို့အတိုင်းအတာတစ်ခုထိပေါ့ဒီလိုဟာလို့ဒီလိုဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုဟိုတချို့ကစဉ်းစားမှာပေါ့လေပြည်တွင်းမှာလည်းဒုက္ခရောက်နေကြတာပဲအဲ့ပြည်ပရောက်စီဒီအန်တွေကိုတိတ်ကြီးမဆိုင်ပါနဲ့လို့စဉ်းစားနေစဉ်းစားမှာဒါပေမဲ့ကျွန်တော်အမြင်ကတော့လှုပ်ပေးနိုင်တဲ့များလူတွေကိုဘယ်နဲ့ဘယ်ကလူကိုဘယ်လိုလှုပ်ပေးမယ်ဆိုတဲ့အစီအစဉ်ကျွန်တော်တို့မှာဟိုရှိနေတင်တယ်ပေါ့နော်ရှိနေတင်တယ်ဆိုတော့ဟို main ချက်ကိုပဲပြန်ပြောရရင်တော့ကျွန်တော်တို့ဒီဒီအန်တွေထောက်ပံ့ပေးဖို့လိုတာဝေးကြီးတွေမဟုတ်ပါဘူးလောက်ကင်လိုတယ်အလောက်ကင်အတွက်လိုအပ်တဲ့ပညာရေးလိုမယ်ပညာပြီးရင်နောက်တစ်ခုကဟိုဘေးကင်းလုံခြုံအောင်နေနေလို့ရတဲ့အနေအထားတစ်ခုကိုကြားခံဖန်တီးပေးနိုင်ဖို့လိုတယ်တရားဝင်မှမဟုတ်တရားမဝင်တော့မှဘေးကင်းအောင်နေလို့ရတဲ့လမ်းကြောင်းလေးတွေကရှိရပါလေဒါအဲ့တော့အဲ့ဒါမျိုးကိုကျွန်တော်တို့ကတယောက်တည်းသူကသူဖောက်ထွက်ပြီးရှာနေရတာထက်ဆိုင်အဖွဲ့စည်းလိုက်စီစဉ်ပေးနေတယ်ဆိုတော့တို့တက်ကပို့ပြီးတော့အဆင်ပြေရပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ကစဉ်းစားကြည့်ကြတယ်နောက်တစ်ခုကကျွန်တော်တို့ project တွေထပ်ထလုပ်ကြရတာဗျလုပ်ပြီးသွားရင်ကျွန်တော်စိတ်ထဲမှာပေါ့နော်အပြင်လူတယောက်အနေနဲ့ကျွန်တော်အမလို့အမရလေးဖြစ်တာအဖျားရှူရှူသွားတယ်လို့ဖြစ်တယ်ပေါ့နော်။အင်းနဲ့အားနဲ့ပထမစပြီးတော့လှုပ်လိုက်ပြီးရင်2လ3လနေအချိန်ကျကျသွားတာမျိုးဖြစ်တတ်တယ်။ပြီးရင်ကျွန်တော်တို့မှာရှိနေပြီးသား resource ကိုမရှိတဲ့အရင်းပြက်ကိုမတုံးနိုင်တာကျွန်တော်အပြစ်မတင်ပါဘူး။ဒါမှရှိနေပြီးသားအရင်းပြက်ကိုကောင်းကောင်းမတုံးနိုင်တာမျိုးကျွန်တော်တွေ့ရတာ။ဥပမာကျွန်တော်ထင်ရှားတစ်ခုပြောရရင် Illusion ဆိုတဲ့ application ထွက်တယ်။ CDN တမားတွေအတွက်တီးတန်ပေါ့နော်။ဒါကျွန်တော်တို့ဟိုမြေပြင်ရေပေါ်တွေကိုထောက်ပံ့လို့ပဲ CDN တွေကိုတီးတန်ထောက်ပံ့ဖို့ Illusion ဆိုတဲ့ application ထွက်တယ်။သတိထားကြည့်ရင်ဘာသာတွေ့ရမလဲဆိုတော့အဲ Illusion ဆိုတဲ့ application ရဲ့ခု Facebook page like ကတောင်း3000ပဲရှိတယ်။ follower 1900 facebook page လိုက်က1300။ဒါပေမဲ့တစ်ဖက်မှာ CRPH CDM supporting ဆိုတဲ့ page အကြီးကြီးရှိတယ်။ဒါ CRPH CDM စခဲ့ကြရလုပ်ခဲ့တဲ့ page ။အဲ့တော့အဲ့ page ရဲ့ like ကကြတော့ like 4000ကျော်တယ်။အဲ့တော့ပြောချင်တာက like 4000ကျော်ရှိခဲ့တဲ့ပြောမယ်ဆိုရင် CDM movement ကဒီ illusion app ကိုဆွဲတင်လို့ရတယ်။ဟုတ်လားတကယ်ရေးရှိ plan နဲ့ပေါ့နော်ကျွန်တော်ဟိုပြောမှာဆို social media marketing plan နဲ့တေချာဆွဲတင်မယ်ဆိုဆွဲတင်လို့ရတယ်သူတက်နိုင်လောက် share ပေးတာလည်းကျွန်တော်တို့တွေ့တယ်ဒါပေမဲ့ကျွန်တော်အဓိကပြောချင်တာကဆိုတော့အလောက်တောင်กว่าနေတာကိုကျွန်တော်ပြောချင်တာစကြချင်းမှာလုတ်လိုက်တော့ in နဲ့ out နဲ့လုတ်လိုက်တော့ဒါ4000လောက်လူတွေကလည်းစိတ်ဝင်စားကြတယ်ဒါပေမဲ့အခုဒီ illusion app လို့ပြောကဲတကယ်ထောက်ပံ့လို့ရပြီ click နဲ့ယုံနဲ့ထောက်ပံ့လို့ရပြီဆိုတော့ app ကြတော့ like ကတအားနေနေတယ် like တောင်အလောက်ပဲရှိရတဲ့ click တဲ့လူက1000ကျန်းလောက်ပဲကျွန်တော်တို့ရှိမယ်လို့ထင်တယ်ပေါ့နော်ထင်တော့အဲ့ဒီအချိန်မှာဟိုပြောချင်တာကျွန်တော်တို့မှာခုနလိုမျိုးပေါ့နော်ဟို CRPH CDM supporting page ကိုကျွန်တော်တည်တယ်လောက်update မဖြစ်တာတော်တော်ကြာသွားတယ်။အ
အဲ့တော့ဒါသူရှိနေပြီးသား၄သိန်းဆိုတဲ့ follower သူကောင်းကောင်းမတုံးတက်တော့ဘူးမတုံးပြစ်ဘူးဆိုတာမျိုးပြောလို့ရတာပေါ့နော်ပြောလို့ရဆိုတော့ကျွန်တော်ပြောကြတာအဲ့လိုဟာနေတဲ့ point လေးကျွန်တော်မှရှိတယ်ရှိတော့အဲ့ချိန်မှာအဲ့ဒါလေးတွေကိုပြန်လိုက်ကြည့်ပြီးတော့ငါတို့ဗားလေးတွေလုတ်ပေးလို့ရမလဲနော်ဘယ်လိုမျိုးဆွဲခေါ်ပေးလို့ရမလဲအဲ့ဒါမျိုးတွေကိုလိုက်ပြီးတော့ဟိုလိုက်ကြည့်ပေးတာမျိုးကိုကျွန်တော်လုတ်စေချင်တယ်အာပြီးရင်နောက်တစ်ခုကတကယ်လို့ဘာမှအထောက်ပံ့မပေးနိုင်ဘူးဆိုရင်တော့မှဟိုဆက်တွယ်လို့ရတယ်စကားပြောလို့ရတယ်ဆိုတော့ communication channel တော့ဟိုဖွင့်ထားစေချင်တယ်လုံးချုပ်ရေးအရကျွန်တော်တို့ကဟို private တအားလောက်ရတာကိုကျွန်တော်တို့သဘောပေါက်ပါတယ်ဟိုကိုယ်ဆက်တယ်သူဆက်တယ်နဲ့ပဲတွားကြဆိုတော့ကျွန်တော်သဘောပေါက်ဒါပေမဲ့အဲ့ဒီကြားထဲမှာအဲ့ကိုယ်ဆက်တယ်သူဆက်တယ်ဆိုတာကအဆင်မပြေလို့ဆိုပြီးတိုင်ပတ်နေရတဲ့အများကြီးရှိတယ်ဒါဟိုကျွန်တော်တို့ဒါ CDM မဟုတ်ဘူးကျွန်တော်တို့မြေပြင်ကိစ္စတွေမှာလည်းအဲ့ဒါအများကြီးရှိတယ်အဲ့တော့အဲ့ဒီအချိန်မှာတို့ကဟိုကြော်ပြီးတော့ဆက်တယ်ကျင်တယ်ပတ်ပြီးတော့ဆက်တယ်ကျင်တယ်ဒါပေမဲ့တခြားလမ်းကြောင်းရှာကျင်တယ်အဲ့ကြံတို့ရှာမရဘူး CDM ဝန်ထမ်းတွေမှာအဲ့တော့အဲ့ဒီအချိန်မှာဟုတ်ဘူး CDM ဝန်ထမ်းတိုင်းဒီ channel เนาะတခုဒီတခုအဲ့ဒါကိုတော့ရောက်ဆက်တယ်လို့ရပါတယ်အဲ့တော့အဲ့ဆက်တွေ့တဲ့အခါမှာလည်းကျွန်တော်ကဟိုအကြံပေးချင်တာကျွန်တော်တို့တောင်ဖြစ်တယ်။ဒါဆိုကျွန်တော်တို့ဒီမှာစာဝန်အများများတယ်။အဲတကယ်လို့ထားပါတော့ဟိုအကူအညီလာတောင်းရတာအားများရင်ကျွန်တော်တို့ကြောက်ပြီးတော့စာဝန်မဖတ်ရတော့ကျွန်တော်တို့ကိုယ်တိုင်ဖြစ်တာဆိုတာနော်။ကြောက်ပြီးကျွန်တော်ဘာလို့မကူညီနိုင်ဘူးလို့ညင်းရတာတအားများလာတဲ့အခါမှာကျွန်တော်တို့မခံစားနိုင်ဘူး။မခံစားနိုင်တော့ကျွန်တော်တို့ကိုယ်တိုင်ကအဲ့လိုဟိုတော့မဖတ်ကြတာတောင်ရှိတယ်။ဒါပေမဲ့ကျွန်တော်တို့ကပြည်သူဖြစ်တဲ့တာဝန်လူဖြစ်တဲ့ကျွန်တော်တို့မှအဲ့လိုဖြစ်ခွင့်ရှိတယ်။ဒါပေမဲ့အဖွဲ့အစည်းအကြီးကြီးတွေကအဲ့လိုဖြစ်ခွင့်မရှိဘူး။ဒါကျွန်တော်ဟိုကဖြစ်လို့ပြောရတော့မဟုတ်ဘူး။အဲ့လိုဖြစ်နေလို့မရဘူးဗျာ။ပြောကြတာလေအဲ့ဒါအဲ့နေရာတွေမှာတင့်တော်တဲ့ပြောမှဆိုလုံနိုင်တဲ့လူတွေစိတ်ကိုခိုင်မာအောင်လို့အလှဲကြလုံနိုင်မဲ့လူတွေကိုထားပြီးတော့ဘလို့ပဲဆက်တယ်ရအောင်ဟိုဖြည့်ရှင်းပေးမယ်ကူညီပေးမယ်နောက်ဆုံးတကယ်လို့ထိုက်တင့်တဲ့အကူအညီမပေးနိုင်ရင်တော့မှသူတို့ကောင်းကောင်းရင်ဖွင့်လို့ရသွားမယ်တခုခုနဲ့ချိတ်ဆက်ပေးမယ်ကျွန်တော်တို့မှာ professional serial medical network တွေမှာတချို့ဒီစိတ်ပညာရှင်တွေတောင်ချိတ်ပြီးတော့လုံနိုင်ရလဲရှိတယ်အဲ့တော့အဲ့ချိန်မှာအနည်းဆုံးသူတို့နဲ့ချိတ်ပေးမယ်ဆိုတော့ဒါမျိုးတွေကျွန်တော်တို့လုပ်ပေးရအခုကျွန်တော်ဆိုရင်ကျွန်တော်တို့မြင်နေရတာတခါကြီးကြတော့ဗာလဲဆိုတော့မကူညီပေးနိုင်တဲ့အတူမထူးပါဘူးဆိုပြီးတော့စာမပြန်တော့တဲ့ကိစ္စတွေများတာပေါ့နော်များတော့အဲ့ချိန်မှာတချို့ serial ဝန်ထမ်းတွေရဲ့စိတ်ထဲမှာအော်ငါတို့ကအဲ့လောက်တောင်တန်ဖိုးမရှိဘူးလားငါတို့ပြန်တော့မှအဖတ်မလုပ်ဘူးလားဆိုတော့ခံစားချက်လေးတွေဖြစ်လာတဲ့အခါမှာဒါကရည်ရှိအတွက်ကြောင့်မကောင်းဘူးနော်မကောင်းဆိုတော့ဟိုအဲ့ဒါကလည်းတစ်ခါတည်းကျွန်တော်နားလဲ။ကျွန်တော်တို့ကိုယ်တိုင်လည်းခုနလိုစာမပြန်စာမကြည့်ရတော့မကြည့်ရတော့တဲ့ဒါမျိုးဖြစ်တယ်။ဒါပေမဲ့ဟိုကျွန်တော်တို့ဖြစ်လို့ရတယ်။ဒါပေမဲ့သက်ဆိုင်ရာဖွဲ့စည်းအကြီးကြီးဖြစ်လို့မရဘူးနော်။အဲ့ဒါအဲ့တော့ကျွန်တော်ကတော့ကြားခံဖို့ဆိုတော့အနည်းဆုံးတော့ကျွန်တော်တို့ခုနလိုဝေးကြီးမဟုတ်တော့မှခုနလိုဟာတွေတော့လုံနိုင်ပါတယ်။ဒေချာလေးဟိုပြောမလို့စီအောင်ပြန်လိုက်ကြည့်ပြီးတော့လုံမယ်ဆိုရင်တော့ကျွန်တော်တို့ပို့ပြီးတော့ဟိုကြားခံထောက်ပံ့နိုင်တာလေးတွေအဆင်ပြေမယ်လို့ကျွန်တော်ကတော့အကြံပေးချင်ပါတယ်ဟုတ်โอเคပါကိုစင်စီကျေးဇူးပါခင်ဗျာကျွန်တော်တို့ဒီတော်လိုင်းကြီးမှာပေါ့နော်ဒီ CDN အနေနဲ့လက်ရှိကျွန်တော်တို့ဂျုံနေရတဲ့အခက်အခဲတွေပေါ်မှာအင်ယူဆွေးနွေးပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အာဆက်လက်ပြီးတော့ဆရာဒေါက်တာစန်းခံမျိုးတွန်းကိုကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာကျွန်တော်တို့ဒီပေါ့နော်ဒီအချိန်မှာတော့ကိုစင်စီကဒီကျွန်တော်တို့ CDN ရဲ့ဒီအခက်အခဲနဲ့ကျွန်တော်တို့ကူညီပေးတင်တာတွေကျွန်တော်တို့ဘာတွေကိုအင်ယူဆွေးနွေးပြီးသွားတယ်ပေါ့နော်ကျွန်တော်တို့ဒီပညာရေးဝန်ထမ်းနေရာဆိုလို့ရှိရင်လည်းအာဒီ CDN လှုပ်ရှားမှုမှာဆိုလို့ရှိရင်ဒါတိန့်နဲ့ချီပြီးတော့ကျွန်တော်တို့ဟိုပါဝင်ခဲ့ကြတယ်အဲ့တော့ဒီဝန်ထမ်းအရာအများစုနော်ပါဝင်ခဲ့ကြတယ်ဒါဒီကျွန်တော်တို့ရဲ့ဒီဆက်စမားတွေရဲ့ CDN လှုပ်ရှားမှုဟာဒီမြမပညာရေးနဲ့ပေါ့နော်အဲ့ဒီမြမပညာရေးနဲ့တော်လန်ရေးအပေါ်မှာဘယ်လိုကျိုးတက်ရောက်မှုတွေရှိနေတလဲဆိုရဲအပိုင်းတွေဦးဆရာမြင်နေပြီးတော့ဆွေးနွေးတုံ့တက်ပြေးနေကြပါလိမ့်ခင်ဗျာ။ Okay ပါ။အဲကျေးဇူးတင်ပါတယ်။ရှေ့မှာကျွန်တော်တို့ဝင်ကြီးရောနောက်ကိုစင်စေရောပေါ့နော်ဆွေးနွေးသွားတာတွေလည်းတော်တော်ကောင်းကြပါနော်။အခုကျွန်တော်အပိုင်းနေနဲ့တော့အဲ CDM နဲ့ဒီပညာရေးဒါမို့တော်လန်ရေးပေါ်ကျူးတက်ရောက်မှုကိုမေးတယ်ပေါ့နော်ဒီပိုင်းမှာကျွန်တော်တော်လန်ရေးပိုင်းကနေစပြီးပြောချင်ပါတယ်နော်ဒီပြောရမယ်ဆိုရင်တော့ကျွန်တော်ဒီတော်လန်ရေးအစကလေးကကျွန်တော် CDM အများကြီးပေါ့နော်ခုနကကိုစင်စေပြောလိုမျိုးအဲတင်းချီပေါ့နော်တင်းချီတဲ့နေရာမှာ၄သိန်းကျော်ရှိပါတယ်အခုဆိုရင်လည်းကျွန်တော်တို့ပညာရေးဝန်ကြီးဌာနကနော် CDM ဆက်ဆံမအနေနဲ့ဆိုရင်2-3ကျော်ကျော်ရှိပါသေးတယ်နော်ဒီလိုနေထားရှိပါတယ်အဲဒီထဲကနေပြီးတော့မှတချို့ကဟိုနော်ဒီရှောင်းကတင်းရတယ်တော်တဲ့တောင်းနဲ့နေရတယ်ရှိတချို့လည်းနေထားတခုလုံခြုံတဲ့နေထားရောက်တဲ့လူတွေလည်းရှိတာပေါ့အဲတော့အင်အားအနေနဲ့ကတော့ဒီအေးကျွန်တော်အားကောင်းကောင်းနဲ့ပါဝင်ခဲ့တာပေါ့နော်နောက်တခုကဒီကြားအแทမှာဆက်ဆက်မာဒီနဝန်ထမ်းဒီပေါ့နော်ចောင်းသူចောင်းသားပါပါပါတယ်ဒီနေရာမှာဒီစစ်ကောင်စီရဲ့အကြမ်းဖက်မှုကြောင့်ကြာဆုံးသွားတာကြီးလည်းရှိတယ်ပေါ့နော်ဒီဘယ်တော့ဘယ်လိုပင်ဖြစ်ပါစေနော်ဒီ CDM ရဲ့အားကစစ်ကောင်စီရဲ့ဒီပညာရေးရန်တရားကြီးကိုရပ်တန့်သွားအောင်လုပ်တိုင်ခဲ့တယ်ဆိုတော့ကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်ပေါ့နော်ဒီတော်လန်ရေးမှာအခုထိလည်းပဲဆက်ဆက်မာဒီဝန်ထမ်းဒီအနေနဲ့ပါဝင်ပြီး
set သွားနေကြတဲ့အဲအလီသားဖြစ်ပါတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့အပညာရေးနဲ့လည်းຫນွေပြီးပြောရမယ်ဆိုရင်တော့အခုဒီဂျာကာလတွေမှာဒီဟာဒီပညာရေးအစီအစဉ်တွေကိုတကယ်ကိုဥဆောင်ပြီးလုပ်နေတာကကျွန်တော်တို့ဆက်ဆက်မဝန်ထမ်းဒီပါပဲเนาะနောက်ចောင်းသားប្រងပါပါទីလေเนาะဒီဒီកាលမှာဆိုတော့ဒီតលានយេជីရဲ့အရှင်ဘုံအရာရောနောက်တစ်ခုပေါ့เนาะဒီចန့်ခိုင်မှုအရာရောဒီဒီရှိနေတာကဒီကျွန်တော်တို့ CDM ဝန်ထမ်းတွေပဲဖြစ်ပါเนาะတခြားဝန်ကြီးဌာနတွေလည်းပါကြပါတယ်အခုဒီဝန်ကြီးဌာနအားလုံးက CDM တွေပါဝင်နောက်တစ်ခုပေါ့เนาะဟိုCDM ဆိုတာလည်းအာဏာဖီဆန်တဲ့เนาะမတရားတဲ့အမိအာဏာကိုဖီဆန်တဲ့လှုပ်ရှားမှုဆိုတော့ဒီလှုပ်ရှားမှုမှာပါခဲ့တဲ့ကျွန်တော်တို့ပြည်သူပိုင်းကရောနောက်ရက်ဖက်ဒီเนาะဒီဝန်ထမ်းမဟုတ်တဲ့ CDM ဆက်ဆက်မှလည်းရှိကြရလေเนาะဒီဟာကတော်တော်လေးကိုအားကြီးပါတယ်เนาะကျွန်တော်တို့ကိုယ်တိုင်ကိုဒီတော်လိုင်းရေးစမှာဒီသက်ဆိုင်ရာပုဂ္ဂိကဆက်ဆက်မှတွေနဲ့လည်းเนาะချီတက်ပြီးဆန္ဒပြခဲ့တာတွေရှိပါတယ်ပေါ့เนาะအဲ့တော့ဒီCDM ကတက်ကတိတော်လိုင်းရေးပေါ်မှာစကနေအခုထိပေါ့နော်အခုထိအားကောင်းကောင်းနဲ့ပါဝင်နေစေဖြစ်တယ်လို့ကျွန်တော်တို့အဆုံးထိလဲတိုက်ပွဲဝင်မယ်လို့စိတ်ပိုင်းဖြတ်ထားတယ်ကျွန်တော်တို့CDM ဒီပဲဖြစ်ပါတယ်နော်ဟိုဂျာထဲမှာခုနလမ်းကုလတ်မှာအကြောင်းမျိုးမျိုးကြောင့်ဒီCDM လှုပ်ရှားမှုမှာမပါဝင်နိုင်ခဲ့တဲ့ဝန်ထမ်း CDM ဆက်ဆက်မတွေအလုံးရှိကြပါတယ်ဒါပေမဲ့လည်းပဲအခုအများစုကိုကျွန်တော်တို့တွေ့ဆုံကြည့်တဲ့အချိန်စကားပြောကြည့်တဲ့အချိန်မှာအင်မတန်မှအားရဆရာကောင်းတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်အဆုံးကြီးပဲဒါဆိုရင်ဒီတော်လန်ကြီးကအွန်လိုင်းမှာဖြစ်နေဒီတော်လန်ကြီးကကျွန်တော်တို့ရဲ့ဟိုအနာဂတ်အတွက်ဖြစ်တယ်ကျွန်တော်တို့တွေရဲ့ပညာရေးအတွက်ဖြစ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ဒါကတော်လန်ကြီးပိုင်းနောက်ပညာရေးပိုင်းမှာပေါ့နော်အပညာရေးပိုင်းအနေနဲ့ကြတော့ကျွန်တော်တို့ပညာရေး CDM ဒီကကုနာပြောသလိုအစကနေနော်အာဓမ္မကိုတော်လံဖို့ဓမ္မဘက်ကရည်တည်ဖို့ဆိုပြီးလာမုံမြတ်တဲ့စိတ်ထားတွေပေါ့နော်ကျွန်တော်တို့မုံမြတ်တဲ့ဆက်ဆက်မဒီမုံမြတ်တဲ့ဝန်ထမ်းတွေမုံမြတ်တဲ့အကြောင်းသူအကြောင်းသားမန်တီမန်ကန်တဲ့ဟိုစိတ်ထားတွေနဲ့ဟိုအနေထားကနော်ဒီဟိုပြောရမယ်ဆိုရင်တော့ကျွန်တော်တို့အဲဒီပညာရေးရဲ့တကယ်တဲ့တွေးကြောတခုကိုကျွန်တော်တို့တိဆောက်ဖို့အတွက်ကျွန်တော်တို့အင်အားတွေရှိထားနေတဲ့အနေထားပဲဖြစ်ပါတယ်ပေါ့နော်နောက်ပညာရေးဆိုတာကခစ်ပြောင်းစနစ်ပြောင်းအတွက်တကယ်ကိုနော်မရှိမဖြစ်နော်မရှိမဖြစ်ပြုပြင်ပြောင်းလဲရမယ့်အရာဖြစ်တယ်ပေါ့အခုဒီပြုပြင်ပြောင်းလဲဖို့အတွက်ဥဆောင်ရမယ့်ဆရာဆရာမဝန်ထမ်းတွေလည်းပဲအခု CDM ဆရာဆရာမဝန်ထမ်းတွေကျောင်းသူကျောင်းသားတွေပဲဖြစ်တယ်ပေါ့เนาะဒီအားတွေထဲမှာကျွန်တော်တို့ကခစ်ပြောင်းစနစ်ပြောင်းခစ်သက်စနစ်သက်ကိုကျွန်တော်တို့ဟိုမတိဆောက်ဘယ်သူတွေနဲ့ကျွန်တော်တိဆောက်မလဲပေါ့ခုနပြောတယ်ကျွန်တော်အာဓမ္မဖက်ကရက်တည်နေတယ်เนาะဒီCDM ဒီအာဓမ္မဖက်ကရက်တည်နေတယ် Non CDM ပေါ့เนาะဒီ Non CDM ကိုကျွန်တော်တို့ဘသူကမှကျွန်တော်တို့ရှေ့မှာနေပြီးနိုင်ငံဥဆောင်ဖို့ဆိုဘသူမှလက်ခံမှာမဟုတ်ပါဘူးဒါအာဓမ္မတွေကိုကျွန်တော်တို့ဘယ်လိုမှအာမပေးနိုင်ဘူးနောက်တစ်ချက်ကကျွန်တော်တို့ဒီပညာရေးကနိုင်ငံရေးအပြောင်းလဲနေသူတွားမှာပေါ့နော်တွားတဲ့အချိန်မှာခုတော့ကျွန်တော်တို့ပြည်သူအလုံးလူလားနေတဲ့နိုင်ငံရေးစနစ်ကတော့ Federal Democracy နိုင်ငံရေးစနစ်ပေါ့ဒီ Federal Democracy နိုင်ငံရေးစနစ်မှာကျွန်တော်တို့အခုကလေးကိုကနော်ကျွန်တော်တို့တော်လန်ရေးအင်အားစုတွေဖက်ကနေ Federal နော် Democracy ပညာရေးကိုစာတင်ပြီးတော့အကောင့်ထဲပေါ်နေကြပြီပေါ့။နောက်ခုနကသက်ဆိုင်ရာဒေတာအလိုက်ပညာရေးစီမံခန့်ခွဲမှုတွေလည်းလုံနိုင်လွတ်လပ်လပ်လပ်လုံနိုင်ကြပြီဖြစ်တယ်လို့အကြောင်းအလိုက်လည်းပဲเนาะလွတ်လပ်လပ်လပ်လုံနိုင်လာကြပြီပေါ့။နောက်ဒီဟာကတကယ့်ကိုအခြေခံကြတဲ့ပြောင်းလဲမှုပေါ့။နောက်တစ်ချိန်တော့ကျွန်တော်တို့ကဟိုခေဆက်ဆက်အစိုးရတွေကိုကျွန်တော်တို့တောင်းဆိုမှုတွေလုပ်ခဲ့တော့လည်းပဲအကောင့်ထဲမပေါ်နိုင်ဘူးပေါ့နော်။ဒီတော်လန်ရေးကာလမှာတော့ကျွန်တော်တို့စနိုင်ပြီပေါ့နော်။ဒါအောင်မြင်ဖို့အတွက်ကတော့ကျွန်တော်တို့ဆက်သွားမှာပေါ့။နောက်တစ်ချိန်မှာဒီနိုင်ငံကိုဥဆောင်မဲ့လူတွေဒီပညာရေးစနစ်ကိုဥဆောင်ရမယ့်လူတွေအခု CDM ဆက်ဆက်မတွေပဲဖြစ်ပါတယ်လို့နော်။ဒါကြောင့်ဆရာတို့ဆရာမတို့အားတွေကြာဒီကျောင်းသူကျောင်းသားရဲဘော်တွေရဲ့အားတွေဟာကျွန်တော်အနာကနိုင်ငံအတွက်လည်းအရေးကြီးတယ်လို့လက်ရှိတော်လန်ရေးမှာလည်းပဲ
နော်ဒီမဖြစ်မနေရှိနေတဲ့အားပေါ့ဒီမန်နိုင်ကြီးကျွန်တော်တို့ရှေ့ရနော်ဆရာကြီးဒေါက်တာဆိုရီစုပြောသလိုပဲဒီမန်နိုင်ကြီးတာမရှိလို့ရှိရင်ဒီတော်လန်ကြီးရဲ့အခြေအနေဟာတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်ဆိုတာကိုလည်းကျွန်တော်ထောက်ခံပြောဆိုရင်းနဲ့ကျေးဇူးတင်ပါတယ်ဟုတ်အာโอเคပါဆက်ဆိုင်ကျေးဇူးပါခင်ဗျအာကျွန်တော်တို့ဒီပေါ့နော် now ဒီကျွန်တော်တို့ဒီရှေ့မှာဆိုလို့ရှိရင်ဆရာကိုစင်ကြီးတို့ဆရာဆိုင်တော်ဆိုပြီးဆိုဆရာဆိုင်တို့ကနေပြီးတော့အဲဒီ CDN ရဲ့အကျိုးတရားမှု CDN ရဲ့အခန်းကဏ္ဍနောက် CDN တွေအတွက်လိုအပ်နေတဲ့ကျွန်တော်တို့ကြာခံပေးရမယ့်အပိုင်းတွေเนาะကျွန်တော်တို့ဆက်ပြီးတော့အဆုံးဆုံးထိပေါ့နော်ဒီဒေါ်လာရဲ့အဆုံးထိတွားမယ့်အပိုင်းတွေကိုဆွေးနွေးပေးခဲ့ကြတယ်ဆိုတော့ကျွန်တော်နောက်တစ်ယောက်အနေနဲ့အာရဲဘော်ပညာကိုကျွန်တော်ဖိတ်ချင်ပါတယ်ဗျအဲရဲဘော်ပညာအနေနဲ့ပေါ့နော်ကျွန်တော်တို့ဒီကျောင်းသားတယောက်လေကျောင်းသား CDN ကျောင်းသားတယောက်လေဖြစ်တယ်အာနောက်ကလည်းရှိချိန်မှာဒီပေါ့နော်အာကျွန်တော်တမကတွေပေါင်းစုထားတဲ့ SURC ရဲ့ဖွဲ့ဝင်တယောက်အနေနဲ့ဒီပညာရေးလုပ်ငန်းမျိုးဆောင်ရွက်နေတဲ့ခါကျတော့ကျွန်တော်တို့ဒီចောင်းသားတွေရဲ့ CDN လှုပ်ရှားမှုနောက်တစ်ခါပညာရေးတပိတ်တိုက်ပွဲပေါ့နော်ပညာရေးတပိတ်တိုက်ပွဲလက်ရှိချိန်မှာပတ်ပေါင်းစုကနေပါဝင်နေတဲ့ចောင်းသားတွေကလည်းရှိတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီ CDN ចောင်းသားတွေရဲ့တော်လိုင်းရေးအခန်းကဏ္ဍနဲ့အရှိမပေါ့နော်ဒီ CDN လှုပ်ရှားမှုကျွန်တော်တို့တွေအဆုံးအထိသွားဘယ်လိုတွေကြားခံပေးဖို့လုပ်မလဲဆိုတဲ့ဒီအပိုင်းတွေကိုအာရဲဘော်ပညာအနေနဲ့ဟုတ်ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ပါဆိုတော့မိကုံးမှာတော့အပိုင်းလေးရှိတာပေါ့เนาะကျွန်တော်ပထမဦးဆုံးပြောချင်တာတော့ CDM လို့ပြောလိုက်တယ်ဆိုရင်ကျွန်တော်တို့ကဒါဝန်ထမ်းတွေကိုပဲတွေးလို့မရဘူးပေါ့เนาะဝန်ထမ်းတွေကိုပဲ CDM လို့ကျွန်တော်တို့တွေးလို့မရဘူးကျွန်တော်တို့ CDM ဆိုတော့ခန့်ကန်တာမှာကျွန်တော်တို့အများကြီးပါနိုင်တယ်ပေါ့เนาะကျွန်တော်ဝန်ထမ်းတွေရှိမယ်เนาะကျွန်တော်ပုဂ္ဂလိက CDM တွေရှိမယ်ကျွန်တော်ចောင်းသား CDM တွေရှိမယ်နောက်ကြတော့ကျွန်တော်ပြည်သူဝန်ထမ်းလို့ခေါ်ရဲတခြားသောဝန်ထမ်းတွေပေါ့เนาะကျွန်တော်တို့အဲ့လိုဝန်ထမ်းတွေ CDM လက်ရှိနိုင်တယ်အမျိုးမျိုးရှိနိုင်တာပေါ့เนาะဒီလိုမျိုးကျွန်တော်တို့ဒီ CDM အစုဖွဲ့လိုက်မှလည်းသူ့အနေနဲ့သူချင်းချင်းဟိုဘယ်လိုကောင်းမလဲတစုတစ်ဖွဲ့ချင်းရလဲကြုံတွေ့ရတဲ့ဒုက္ခတွေမတူကြဘူးပေါ့နော်ចောင်းသားចောင်းသားအစုဖွဲ့မှာတော့မှာចောင်းသားချင်းချင်းတူတွေ့ရတဲ့ဟိုပြဆိုင်ရတဲ့အခက်အခဲတွေကကျွန်တော်တို့မတူကြဘူးလေနော်ပြီးတော့ကျွန်တော်တို့ဒီလက်ရှိကျွန်တော်တို့ဒီမျိုးဦးတော်လိုင်းကြီးမှာခုနကကျွန်တော်တို့ဆရာကြီးလို့လည်းကျွန်တော်တို့ပြောသွားတယ်ကုစင်စိုးလည်းပြောသွားတယ်ပေါ့နော်ကျွန်တော်တို့ဘယ်နိုင်ငံမှာမှကျွန်တော်တို့မတွေ့ဘူးတဲ့ CDM ပဲပေါ့နော်ဒီလောက်ကျွန်တော်တို့တစ်နှစ်ခွဲကျော်ကြာကျွန်တော်တို့တောင်းခံနေတဲ့ CDM တွေပေါ့နော်သူတို့ရဲ့သူတို့ရဲ့ဟိုရပိုင်ခွင့်တွေသူတို့ရဲ့အလုပ်တွေသူတို့ရဲ့အတ္တမဝန်ကြောင်းတွေသူတို့ရဲ့ပညာရက်တွေပေါ့နော်စသဖြင့်ဒါမျိုးတွေကိုသူတို့အားလုံးဆုံးရှုံးခံပြီးတဲ့အခါမှာသူတို့ယက်တီကြတာပေါ့နော်အမှန်တရားဘက်ကယက်တီကြဆိုတော့ဒါဒီလိုမျိုးယက်တီခဲ့တာမျိုးတွေတော့တခြားနိုင်ငံမှာရှိကောင်းရှိမှာဒါပေမဲ့ဒီလိုအချိန်ကာလကျွန်တော်တို့မြောက်များအရှိကြာလဆိုတော့ねကျွန်တော်ယက်တီကြပြီးတော့တခြားပြည်နိုင်ငံမှာမရှိဘူးလို့ထင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီတော်လိုင်းရေးမှာဒါ CDM ဆိုတာလေကိုယ့်ရဲ့ခံကဏ္ဍကနေအဲ CDM ចောင်းသားတွေပဲဖြစ်ဖြစ် CDM ဝန်ထမ်းတွေပဲဖြစ်ဖြစ်ဘယ်လိုတော့ CDM တွေပဲဖြစ်ဖြစ်ဒါကျွန်တော်တို့ကိုဒီတော်လိုင်းရေးမှာကိုပေးနိုင်တာပေးကြတာပဲကိုဆွတ်လွတ်နိုင်တာကိုဆွတ်လွတ်ကြတာပဲပေါ့เนาะကျွန်တော်တို့ဒီလိုမြင်တယ်အာ CDM ចောင်းသားတွေအကြောင်းပြောရမယ်ဆိုရင် CDM ចောင်းသားလို့လည်းပြောလို့ရတယ်တနည်းအားဖြင့်ကျွန်တော်တပိတ်မှောက်ចောင်းသားလို့ပြောလို့ရတာပေါ့เนาะအာကျွန်တော်တို့အဲ့ဒီမှာလည်းအပိုင်းတွေပြန်ခွဲလို့ရပြန်တယ်ကျွန်တော်တို့အစ်မြင့်ဘက်ကဒီ CDM ចောင်းသားတွေကိုကြည့်ပါလားခြေခံဘက်ကဟို CDM ចောင်းသားတွေကိုကြည့်ပါလားတပိတ်မှောက်ចောင်းသားတွေကိုကြည့်ပါလားဒီတမွေးဒီညာဘက်ဆက်ဖြစ်ပေါ်ညာเนาะခြားကြံတဲ့အစိတ်ပိုင်းတွေကဒီပိတ်မှောက်ចောင်းသားတွေကိုကြည့်ပါလားပေါ့เนาะဆိုတော့အဲဒီမှာလည်းအမျိုးမျိုးဆက်သွားလို့ရပြန်တယ်ဟိုကျွန်တော်တို့နိုင်ငံကကျွန်တော်တို့ရခဲ့တဲ့ပညာရေးစနစ်ကเนาะကျွန်တော်တို့စစ်ကြုံပညာရေးစနစ်ကိုပဲကျွန်တော်တို့ရခဲ့တာဖြစ်တယ်ဒီစစ်ကြုံပညာရေးစနစ်ကနေမွေးထုတ်လိုက်တဲ့အဲဒီလူဆောင်ရအရင်မြစ်တည်းကကျွန်တော်တို့ဒီစစ်ကြုံပညာရေးရန်တရားတွေမှာတွားပြီးတော့လဲပတ်ဖို့လောက်ပဲအဲဆိုတာမျိုးပေါ့เนาะဒီလိုမျိုးရည်ရွယ်ချက်တစ်ခုလောက်နဲ့ဒါလုပ်နေရမျိုးကျွန်တော်တို့တွေ့ရတာပေါ့လीဆိုတော့ဒါတွေကိုအကြောင်းသားတွေကလည်းကျွန်တော်တို့ရိတ်စားမိတယ်ကျွန်တော်တို့နားလည်ကြတယ်ပေါ့เนาะဆိုတော့ဒါကြောင့်မလို့ပဲကျွန်တော်တို့ပညာရေးပြည်ပြောင်းတဲ့ကိုတွေကိုကျွန်တော်တို့တောက်လျှောက်ကျွန်တော်တို့လုပ်ခဲ့ကြတာပဲဒါပေမဲ့ကျွန်တော်တို့ဘယ်လိုခေါ်မလဲခီးရောက်တင်လောက်မရောက်ခဲ့တာမျိုးလေကျွန်တော်တို့ရှိတာပေါ့လေနော်ဆိုတော့ကျောင်းသားတွေလိုချင်တဲ့ပညာရေးစနစ်ကတော့ကျွန်တော် Federal ပညာရေးစနစ်ဖြစ်တယ်ဆိုတော့ဒီစနစ်ကိုတွားဖို့အတွက်ကျွန်တော်တို့ဒီလုပ်နေတဲ့အချိန်မှာပဲကျွန်တော်တို့အားလုံးဒီ Passive State ရဲ့ကျွန်တော်တို့ဘယ်လိုခေါ်မလဲအဲ့လက်နဲ့အာကိုပြီးတော့အနိုင်ကျင့်ဗိုလ်ချမှုကြောင့်ပေါ့နော်ကျွန်တော်တို့တွားနေတဲ့ဟာတွေအကုန်လုံးရပ်တန့်သွားတယ်မျိုးပေါ့
ဖြစ်တာပေါ့လေနော်ဆိုတော့အဲ့လိုရက်တန်သွားလို့ပဲကျွန်တော်တို့ចောင်းသားတွေဝန်ထမ်းတွေအကုန်လုံး CDM တွေပေါ့နော်ဘုံလုံးကငိန်နေရမှာလားဆိုရင်အဲမေခွန်ရှိလာပေါ့နော်ဆိုတော့ကျွန်တော်တို့ကတော့ဒီလိုမျိုးငိန်နေမှာမဟုတ်ဘူးအဲရရနီးလန်းနဲ့ကျွန်တော်တို့အဲဒီ passive sit tech ကိုဆန့်ကျင်ကြမယ်ဆိုတဲ့ဟာနဲ့ကျွန်တော်တို့ CDM လောက်ကြရမယ်ဆိုတော့အဲပြန်ပြောရရင်ကျွန်တော်တို့လိုချင်တဲ့ပညာရေးစနစ်တစ်ခုရဖို့အတွက်တစ်ဖက်မှာလည်းကျွန်တော်တို့အခွင့်လမ်းကောင်းတစ်ခုပေါ်လာလို့ဖြစ်သွားတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကစနစ်တစ်ခုကိုညှိလှန်ဖို့အတွက်ဒါကြီးကအခွင့်လမ်းတစ်ခုလိုမျိုးကျွန်တော်တို့ဖြစ်လာတာပေါ့နော်။ဆိုတော့ဒီຫນွေဦးတော်လိုင်းကြီးကနေအစပြုတ်ပြီးရဲ့အခါမှာဒီစနစ်ကိုကျွန်တော်တို့နိုင်ငံရေးစနစ်တွေကျွန်တော်တို့ပညာရေးစနစ်တွေစသဖြင့်ကျွန်တော်တို့နိုင်ငံမှားနေခဲ့တဲ့စနစ်တွေကိုကျွန်တော်တို့ညှိလှန်ဖို့ကြိုးစားကြတာပေါ့ဒီမှာကျွန်တော်အဲ့လိုညှိလှန်ဖို့ကြိုးစားကြတဲ့အခါမှာကျွန်တော်တို့ CDM တွေကတက်တောင်းဆိုတာပေါ်လာပြီးရဲ့အခါမှာဒီလိုမျိုးကျွန်တော်တို့တွားကြတာပေါ့ခုနကကျွန်တော်တို့ဆရာကြီးပြောထားတဲ့စကားဆိုရင်ကျွန်တော်အရင်သဘောကျပါတယ်ဒီလေလေးစားမိပါဒီတော်လှန်ရေးမှာကျွန်တော်တို့ CDM data မပါခဲ့ဘူးဆိုရင် CDM တွေကိုဖယ်ထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီတော်လှန်ရေးကဘယ်လိုဖြစ်သွားမလဲဆိုတော့ဒီနိုင်ငံရေးခေါင်းဆောင်တွေဒီကဏ္ဍသတိမှရှိတဲ့ခေါင်းဆောင်တွေကျွန်တော်တို့စဉ်းစားကြဖို့လိုပါတယ်เนาะဆိုတော့အခုကျောင်းသားကဏ္ဍကိုပြန်သွားရမယ်ဆိုရင်ကျွန်တော်တို့ကျောင်းနေဆိုရင်ကျွန်တော်2020ခုနှစ်3လပိုင်းတော့တည်းကကျွန်တော်တို့စပိတ်ကြပါတော့เนาะ COVID-19 စတင်ပြီးတော့မှပြန်มาတွေ့ရှိလို့ကျွန်တော်တို့ပိတ်ကြပါတော့ဆိုတော့အဲ့ဒီအချိန်ကနေစပြီးကျွန်တော်တို့ကျောင်းပိတ်လိုက်တာကကျောင်းပိတ်လိုက်ပြီးတဲ့အခါမှာ2021 February လမှာကျွန်တော်တို့အားလုံးတည်ရတိုင်းပဲကျွန်တော်တို့အာဏာသိမ်းမှုဖြစ်စဉ်ဖြစ်ပေါ်ရတယ်ပေါ့เนาะဆိုတော့အဲ့လိုဖြစ်ပေါ်တဲ့အခါမှာလည်းကျောင်းသားတွေကဒါဒီ CDM တွေအဖြစ်သူရက်တည်ကြတယ်ပြီးတော့သူတို့လက်နက်ကင်တော်လိုင်းမှာပါဝင်ကြတယ်နီလန်းပေါင်းစုံဘတ်ပေါင်းစုံတွေပါဝင်နေကြတာပဲဆိုတော့ဒီ CDM ចောင်းသားတွေဒီလက်နက်ကင်လက်နက်ကင်တော်လိုင်းမှာပါဝင်နေတဲ့ចောင်းသားတွေဟာသူတို့ဟိုတက်နိုင်ငယ်ဘက်ကနေပြီးတော့သူတို့ပါဝင်ကြတာပဲခုနရှိမှကျွန်တော်ပြောခဲ့သလိုပေါ့ကျွန်တော်တို့ပေးနိုင်တာပေးကြတာကျွန်တော်တို့ဆွံ့လွန်နိုင်တာဆွံ့လွန်ကြတာပဲနောက်ပြီးတော့ကျွန်တော်တို့လက်ရှိဒီပညာရေးပြည်ပြောင်းနေမှုကျွန်တော်တို့လုပ်တယ်လုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့ကျွန်တော်တို့ចောင်းသားတွေကျွန်တော်တို့ဥဆောင်ပြီးကျွန်တော်တို့လုပ်ကြရရှိတယ်နောက်ကျကျွန်တော်ဒီ CDM ဆက်ဆံမိုင်းနဲ့ပေါင်းပြီးတော့ကျွန်တော်တို့လုပ်ကြရရှိတယ်ကျွန်တော်တို့ရှားကာလပညာရေးကိုဘယ်လိုမျိုးပေးနိုင်တယ်ပေါ့နော်ဒီចောင်းသားတွေဒီပညာရေးဒီအချိန်ကာလတစ်ခုမှာသူတို့ဘယ်လိုမျိုးရသွားနိုင်မလဲပြီးရင်ဒီပညာရေးတွေကလည်းကျွန်တော်တို့တော်လိုင်းရေးကိုအထောက်အပံ့ဘယ်လိုမျိုးပြုနိုင်မလဲဆိုတာမျိုးကျွန်တော်တို့အများကြီးစဉ်းစားပြီးတော့လုပ်နေကြတော့ရှိတယ်ပေါ့နော်ဆိုတော့ဒါចောင်းသားသူရဲ့ဒါတော်လိုင်းရေးခန်းကဏ္ဍပဲလို့ကျွန်တော်ထင်တယ်ဆိုတော့အနည်းချုပ်ပြီးတော့ကျွန်တော်ပြန်ပြောရရင်ကျွန်တော်တို့ဒီစစ်ကြုံရန်တရားစစ်ကြုံပညာရေးစနစ်ရဲ့ရန်တရားထဲမှာကျွန်တော်တို့ចောင်းသားတွေကဝင်ပြီးတော့မလဲပတ်ဖဲနဲ့ကျွန်တော်တို့ပညာရေးကိုယ့်ရဲ့ပညာရေးရပိုင်권နေတော့ဆက်စွာပညာသင်ကြား권နေစချင်းမတော့ကျွန်တော်တို့ဒီပညာရေးနဲ့ပတ်သက်တဲ့ရပိုင်권အားလုံးကျွန်တော်တို့ကိုယ်တိုင်နဲ့စွန့်ထုတ်လိုက်တာကျွန်တော်တို့ဟိုတားဆီးပိတ်ပင်တာမျိုးတဲ့ကျွန်တော်တို့ကစွန့်လိုက်တာကျွန်တော်တို့ CDM လုတ်တယ်ဆိုတာလေဘယ်သူမှလုတ်ပါလို့ပြောလို့ကျွန်တော်တို့လုတ်ကြတာမဟုတ်ဘူးလေเนาะကျွန်တော်တို့လုတ်ချင်လို့လုတ်တာဆိုတော့ကျွန်တော်တို့ဒီစစ်ကြုံပညာရေးရန်တရားမှာကျွန်တော်တို့မပါဝင်နိုင်ဘူးအခုဆိုရင်ကျွန်တော်တို့နောက်ဆုံးကျွန်တော်တို့သိရှိကြရတဲ့အရာဆိုရင်ကျွန်တော်တို့ဒါစစ်ကောင်စီဘက်ကနေပြီးတော့ CDM လုတ်တဲ့ចောင်းသားတွေကို 1F 2F တွေတက်မှတ်ပြီးတော့ကျွန်တော်တို့ဒါ external ဖြစ်အောင်လုပ်မယ်ဒီနှစ်မှာចောင်းပြန်မတက်ရင်ကျွန်တော်တို့ចောင်းထွက်ရအောင်လုပ်မယ်ဆိုတာမျိုးရှိလာတာပေါ့လေเนาะဆိုဘလိုပဲနေဘလိုပဲဖြစ်ဖြစ်ဟုတ်လားကျွန်တော်တို့ចောင်းသားတွေကတော့မှာကျွန်တော်တို့မှာစေးចောင်းနေဆိုရင်လည်း6နှစ်ဒီပညာရေးဆို6နှစ်စပြင်ဒါမျိုးကြီးကျွန်တော်တို့အချိန်နဲ့အများကြီးကျွန်တော်တို့ပေးပြီးတော့ဒီပညာရေးကိုသင်တာကြတာပေါ့နော်ဒါပေမဲ့ဒီဘွဲတွေကဟိုဘွဲရပြီးတော့ပညာမတက်တဲ့ဘွဲဖြစ်တယ်ပေါ့လေနော်ဆိုတော့ဒီစစ်ချုပ်ပညာရေးရန်တရားတွေမှာပြန်လည်ပတ်ဖို့ဖြစ်နေတဲ့အခါကျတော့ကျွန်တော်တို့လိုချင်တာဒါမျိုးမှမဟုတ်တာလေနော်ဆိုတော့ဒီဟာကိုကျွန်တော်တို့သိပြီးတဲ့အခါမှာဒီမှာကုန်ကြတဲ့ငွေတွေကျွန်တော်တို့ပေးလိုက်ရတဲ့အချိန်တွေကျွန်တော်တို့ရဲ့ဘဝတွေကျွန်တော်တို့ရဲ့အနာဂတ်တွေပေါ့ဒါတွေအကုန်လုံးကျွန်တော်တို့စွန့်လွှတ်ပြီးတဲ့အခါမှာဒါမျိုးကျွန်တော်တို့ပါဝင်ကြရတာဖြစ်တယ်M struggle ဆိုလဲ M struggle မှာပါဝင်နေတဲ့ចောင်းသားတွေကသူခိုင်ကဏ္ဍနေသူပါမယ်CDM ပဲလုပ်နိုင်တဲ့ចောင်းသားတွေကလည်း CDM လောက်ကြမယ်ပေါ့စသဖြင့်ကိုနိုင်တဲ့အပိုင်းကိုပေးနိုင်တာပေးကြတာကိုစွန့်လွှတ်နိုင်တာစွန့်လွှတ်ကြပြီးရတဲ့အခါမှာပပောင်းဆုံးကနေပြီးတော့ကျွန်တော်တို့ပါဝင်နေကြတဲ့စီရဲចောင်းသားတွေရဲ့ဒေါ်လာရင်းခန့်ကဏ္ဍတွေကိုပဲကျွန်တော်ဒီမှာ highlight လုပ်ပြီးတော့ပြောရှင်ပါတယ်ဒီကနေပြီးတော့ဒီနေရာကနေပြီးတော့လည်းကျွန်တော်ဒီစီရဲမှာဒီကျွန်တော်တို့အချင်းမဖက်အာနာပီဆိုင်လှူရှားမှုမှာကျွန်တော်ပါဝင်နေကြတဲ့အဲကျွန်တော်တို့ပြည်သူလူထုတွေနောက်ကျတော့ဝန်ထမ်းတွေကျွန်တော်တို့ចောင်းသားတွေစသဖြင့်ပေါ့နော်ကျွန်တော်တို့အားလုံးပါဝင်နေကြသမျှသူတွေအကုန်လုံးလည်းကျွန်တော်ဒီနေရာလေးလေးစားဥညွတ်ပါကြောင်းပြောလို့ပါတယ်ကျေးဇူးတင်ပါဟုတ်ကဲ့ပါ
ပါခင်ဗျာလက်ရှိပေါ့နော်ဒီကျောင်းသားတွေရဲ့ပြည်တယ်လက်ရှိတိုက်ပွဲဝင်နေတဲ့ဒီတိုက်ပွဲမှာကျောင်းသားတွေပေါ့ခံခံတာမျိုးစီးတဲ့လောက်ရှားမှုမျိုးဆွေးနွေးပြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဆက်လက်ပြီးတော့ပေါ့နော်ကျွန်တော်အနေနဲ့နောက်ထပ်ဒီဦးဆောင်ဆွေးနွေးသူကြောက်ဖြစ်တဲ့တရာဂျီဖိတ်ခေါ်ကြပါတယ်ခင်ဗျာဆီရမ်မက်ဒီကယ်နက်ဝတ်ကတရာဂျီကိုကျွန်တော်ဖိတ
CDN တွေအတွက် CDN တွေကြုံရတဲ့အခက်အခဲတွေအကူညီဖြည့်ရှင်းပေးရမယ့်အပိုင်းတွေနောက်တစ်ခါကျွန်တော်တို့ဒီ CDN တွေရဲ့ CDN လှုပ်ရှားမှုရဲ့ဒေါ်လာရေးမှာပေါင်းတဲ့အခန်းကဏ္ဍပေါ့နော်ဆိုတော့ဒါတွေကိုဆွေးနွေးပေးခဲ့ကြတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ဒီဂျမတ်ကိုဒီဂျမတ်တို့ဒီစီဂျမတ်ရဲ့ CDN ဝန်ထမ်းတွေအပူရှင်တယ်ဒီပြည်သူနဲ့အတူရက်ဒီတိုက်ပွဲဝင်ကြတယ်ဒါရှေ့ဆုံးကနေပထမဦးဆုံးဒါ CDN လှုပ်ခဲ့ကြတဲ့ CDN ဝန်ထမ်းတွေလည်းဖြစ်တယ် CDN လှုပ်ရှားမှုဦးဆောင်ခဲ့ကြတဲ့လူတွေလည်းဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီလက်ရှိအချိန်အထိပေါ့နော်ဆက်လက်ရည်တောင်းခံနေကြတဲ့စီဂျန်ဝန်ထမ်းတွေဟာပြမထောက်တိုင်အထိဖြစ်ပေါ့နော်လက်ရှိတရှိနေသေးသလားပြီးတော့ဒီအပေါ်မှာပေါ့နော်ဒီပြမထောက်တိုင်ကိုကျွန်တော်တို့ဒီရှမတို့အနေနဲ့ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးဆက်ပြီးတော့ပေါ့နော်တောင်းခံသွားနိုင်အောင်ရှေ့ဆက်ပြီးတော့အတူသွားနိုင်အောင်ဆက်လက်လှုပ်ဆောင်တင့်တယ်လဲပေါ့နော်ဒီအမြင်တွေကိုကျွန်တော်တို့ဟိုရှမအနေနဲ့ဟုတ်ဆွေးနွေးပေးဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုလေဒီကျမတို့ကျမရဲ့ဝန်ကြီးဌာနက CDM လောက်ရှာမှုမှာဆိုလို့ရှိရင်ဒီဒုတိယအများဆုံးဖြစ်တယ်ဆိုပြီးတော့အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာနရဲ့ CDM အင်အားပြတ်ဒေတာတွေမှာဆိုလို့ရှိရင်ဖော်ပြထားတွေ့ရတယ်ကျမတို့ဒီ CDM လောက်တုံးကဆိုလို့ရှိရင်ဘယ်သူမှဟိုအတင်းချက်စေခိုင်းတာမဟုတ်ဘူးပေါ့နော်အကြံဖက်ဒီစစ်အာဏာရှင်ရဲ့ဒီအုပ်ချုပ်ရေးနေရာအောက်မှာကျမတို့ဘယ်သူမှအလုံးမလုံးဘူးအဲ့တော့နိုင်ငံဝန်ထမ်းတွေရော public ဝန်ထမ်းတွေရောပြီးတော့ကိုယ်ပညာလိုမျိုးစစ်ကြောပညာရုံမလိုလားအကြောင်းသားရဲ့အကုန်လုံးကားပြီးတော့ကျမတို့အာဏာပိစံတော်လှန်ခဲ့ကြတာအတူတူအဲ့တော့အဆိုလို့ရှိရင်လည်းကျမတို့ကိုမိရဲ့မိကုန်းနေရှိရပေါ့နော်ဒီကျမတို့ကိုဒီ CDN ဆရာဝန်တွေဖြစ်ပြီးရောသူနာသူတွေဖြစ်ပြီးရောကျမရဲ့ဝန်ထမ်းတွေဖြစ်ပြီးရော CDN လုပ်တဲ့အတွက်ကြောင့်မလို့လူနာတွေပေါ့မကြည့်ဘူးလားမငဲပွက်ဘူးလားဒါမျိုးတွေမိရမျိုးတွေရှိတယ်အဲ့တော့အဆိုကျမတို့ CDN လုပ်ခံနေဆိုတော့ဒီစေယုံမှာရှိရလူနာတွေအကုန်လုံးစနစ်တကျပေါ့နော်ကျမတို့သိချာစင်စီရောင်းနေစင်ခိုင်းနေပြီးတော့တိတိကျကျကျမတို့ဘာတွေလောက်ကမယ်ဆိုတော့မှားတယ်ပြီးတော့မှကျမတို့ဒီ CDN ကိုလုတ်ခဲ့ကြတာအဲ့တော့ဒီလက်ရှိ CDN လုတ်ထားတဲ့ဝန်ထမ်းတွေကဒီစက်ကောင်စီရဲ့ဖိအားမျိုးစုံခံနေရတယ်ပေါ့နော်စင်ခုံမှုတွေမျိုးစုံအားလည်းရှိတယ်အဲ့တော့ဘလို့ပဲရှိရှိပေါ့နော်ကျမတို့နိုင်တဲ့လမ်းကြောင်းတွေဘက်ကနေပြီးတော့ဒီ Federal Peter အစိုးရတည်ဆောက်နေတဲ့လမ်းကြောင်းကိုအထွန်ခွန်ဆိုင်တော့လက်ရှိထိပါဝင်နေကြတော့ဒီကျမတို့ကျမရေး CDN ဝင်နေနေဆိုလို့ရှိရင်ဒီ UNG အစိုးရရေး Telegram Facebook page မှာဆိုရင်ကျမတို့အခမဲ့စီပို့ပေးကြတယ်ခုနကကိုစင်စီပြောသွားတယ်လို့ပဲကျမတို့ဒီ Telegram မှာနေပြီးတော့ဒီ psycho social support တွေပေးကြတယ်တခြားပေါ့နော်ကျမတို့ဒီအမျိုးစုံပေါ့နော်ဟိုအဖက်ဖက်ကနေပြီးတော့စီကုပေးနေကြတယ်ပြီးတော့ဆရာကြီးပြောခဲ့တယ်လို့ပဲဒီလွတ်မြောက်ဒေတာတွေထိန်းချုပ်ဒေတာတွေ conflict ဖြစ်နေတဲ့နေရာတွေအကုန်လုံးမှာကျမတို့ CDN ကျမရေးဝင်နေနေရာကျမရေးဆောင်ရှားမှုတွေကိုလက်ရှိဆက်ပြီးတော့ပေးနေကြတယ်ပေါ့နော်လက်နက်ကိုင်တော်လည်းရန်စင်ကိုကျမတို့ပြောင်းတဲ့အချိန်တုန်းကဆိုလို့ရှင်လေဒီကျမရေးဘက်ကနေပြီးတော့လက်ဟာမရှိအောင်စူးစမ်းပြီးတော့အကုန်လုံးဝိုင်းပြီးဆောင်ရွက်ပေးနေကြတယ်COVID တဝေးဖြစ်တုန်းကဆိုလို့ရှင်လေဒီစကောင်စီကအရင်ထိန်းချုပ်ထားတဲ့အချိန်ပေါ့နော်အဲ့တုန်းကဆိုလို့ရှင်တာမင်းပိတ်ပင်ဖန်စီရာရှိတယ်အဲ့ကြရတဲ့ကနေပြီးတော့ကျမတို့ဒီ CDN ကျမတို့ဝန်ထမ်းတွေပုံလုံးစုပေါင်းပြီးတော့လူနာတွေဘက်ကိုအဲ့လိုရုံးကန်ပြီးတော့လှုပ်ရှားနေကြတယ်ပညာရေးဘက်မှာဆိုလို့ရှိရင်ဒီ CDN ဆရာမတွေက Federal ပညာရေးလိုမျိုးအယူကြည့်အစိုးရအနေနဲ့စင်စာသင်ပေးနေရတယ်ရှိရပေါ့နော်အဲ့ကျမတို့ဒီစီကူလို့ဆိုလို့စစ်ကောင်စီကဖန်စီရိုင်းနေဆက်တာရှိတယ်ပြီးတော့ဘလို့ပဲဖြစ်ဖြစ်ပေါ့နော်ကျမတို့ဒီအချိန်ပြင်းစွာနဲ့ကျမတို့တက်နိုင်တဲ့ဘက်ကနေတော့အစွမ်းကုန်လက်ရှိထိပါဝင်နေကြတော့CDN နေအင်အားရှိလို့ဒီအလို့တန်းညို့ကြီးအစိုးရနေတော်နေရေးအစုပွဲတွေကမြေပြင်မှာကျမကြီးဆောက်ရှောက်မှုနဲ့ပညာရေးအတွက်ကိုဆက်ပြီးလုပ်ကိုင်နေကြတယ်ကျမတို့ဟုတ်ဟုတ်ကြားတယ်ဆင်မဟုတ်ဆက်ပြောပါဟုတ်ကဲ့အကြောင်းအမှုမျိုးကြောင့်ဒီပြောင်းဝင်သွားတဲ့ NaN CDN နေလည်းရှိရပေါ့နော်ဒါပေမဲ့လည်းဒီကျမတို့ဝင်ကြီးဌာနအတူတူရဲ့ပြည်သူ့ဘက်သား CDN နေအကုန်လုံးစုပေါင်းပြီးတော့အကြံဖက်စစ်ကောင်စီရဲ့ရဲရဲရာကိုကောင်းကောင်းမလဲပတ်နိုင်အောင်အခုချိန်ထိကျမတို့ထိန်းချုပ်ထားနိုင်တယ်။တနည်းရှင်းလာဆိုရင်ဒီကာလကြီးကကြာရေးဆရာတို့ရဲ့အဲ့တော့ကျမတို့အနေနဲ့ psycho social problem ကြီးကြုံရတယ်ပေါ့နော်။ပတ်ဝန်းကျင်ကနေပြီးတော့ကျမတို့ထုံထက်တာရရှိရင်မိသားစုကနေ support မပေးရရင်လည်းကြုံရတယ်။အခက်ခဲရတော့အများကြီးပဲ။အဲတချို့ဆရာကြီးဆိုလို့ရှိရင်ဆရာမကြီးဆိုလို့ရှိရင်လည်းဒီကိုယ့်ရဲ့ဒီကျမကြီးဝန်ထမ်းဆိုတဲ့ဓာတ်တွေကိုပုံတွေကိုစွန့်လွှတ်ပြီးတော့ကျမတို့ထမင်းဆိုင်ခွင့်တာမျိုးကြီးရှိရင်ပယံလောက်ကရတယ်။ရတဲ့အလုပ်တွေကိုလုပ်ပြီးကျွန်တော်တို့ CDN ဆိုတာကိုဆက်လုပ်နေကြတော့ရတဲ့ဘက်ကနေလည်းကျွန်တော်တို့ဘက်ကနေပြီးတော့အစွမ်းကုန်ပုံကြီးစာပြန့်နေကြတော့
အခုလက်ရှိဆိုလို့ရှင်လေဒီမန္တလေးမှာကျမရဲ့စီဒီအန်ကိုစစ်ကောင်စီကဖမ်းဆီးတယ်အမှုတက်တယ်ပေါ့နော်သူတို့ဘက်ကတော့ကျမတို့ကိုရအောင်လို့ဖိနှိပ်နေလို့မယ်အဲစီကမရမထိုင်အောင်လုပ်တယ်ပြီးတော့လိုက်ပြီးတော့နောက်ကနေဖမ်းနေအဲ့လိုစစ်ကောင်စီရဲ့ဒီစောင့်ကြည့်ခံတော့ကျွန်တော်မရှိရဲ့ဘဝနဲ့ကျမတို့ကတော့နေနေရတယ်ပေါ့နော်အလိုပဲဖြစ်ဖြစ်သူတို့ရဲ့ဒီရန်နရာကြီးကိုတုံ့ဆိုင်စေခဲ့တဲ့အထင်အားဆုံးတော်လည်ကြီးလှုပ်ရှားမှုကဒီကျမတို့ရဲ့အကြမ်းမဖက်ငင်းချမ်းစွာဆန္ဒထုတ်ဖို့တဲ့ CDN လှုပ်ရှားမှုဖြစ်တယ်။အဲ့တော့ကျမတို့အခက်အခဲမျိုးစုံကြုံနေပြီမဲ့လေပြည်သူတွေနဲ့အတူလက်ရှိချိန်ထိကိုရည်တည်ပြီးတော့ဒီကျမရဲ့ဝန်ထမ်းတွေရော CDN ဝန်ထမ်းအားလုံးပေါ့နော်အကုန်လုံးကတုံ့ပြန်ရဲ့ဒီဒီမှာထောက်တိုင်အဖြစ်နဲ့စက်တီရှိနေပြီဆိုတာကိုကျမတို့အပြည့်အဝယုံကြည်တယ်လို့ပြောချင်လို့ပါတယ်။ဟုတ်ကဲ့ပါဆင်မကျေးဇူးပါအာကျွန်တော်တို့လက်ရှိအထိပေါ့နော်ကျွန်တော်တို့ဒါအခြေရန်ဝန်ထမ်းတွေအာဒီခက်ခဲမင်းကြီးချက်တင်မှုကြားနေပြီးကျွန်တော်တို့ရုံကန်နေကြရတယ်ဆိုတော့ဒီထဲမှာလည်းပဲဆင်မတို့ချက်လို့ဆင်မတို့ဆွေးနွေးရတဲ့ထဲမှာလည်းအားလုံးပါပါတယ်ပေါ့နော်ဆိုတော့နောက်ထပ်ကျွန်တော်ဒီဥဆောင်အဲဒီဥဆောင်ဆွေးနွေးသူတယောက်ကိုကျွန်တော်ထပ်ပြီးတော့ဖိတ်ခေါ်ချင်ပါတယ်အာဆင်မချစ်စုကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျအာဆင်မချစ်စုကကိုယ်တိုင်လည်းအခြေရန်ပညာရေးဝန်ထမ်းတယောက်ဖြစ်တဲ့အခါကျတော့အဲကျွန်တော်တို့ဒီပေါ့နော်ဒီရှေ့မှာရှိရဆင်မတွေဆွေးနွေးခဲ့ကြတော့ပဲအခြေရန်တွေဟာရုံးကန်ရမှုတွေချက်တင်မှုတွေအများကြီးရှိနေတယ်ပေါ့နော်ဆင်မတို့ကိုယ်တိုင်ရဲ့လက်ရှိမှာရက်ဒီရုံးကန်ပြီးတော့ကျွန်တော်တို့ဒါတစ်ဖက်မှာပေါ့နော်ကိုယ့်ရဲ့ပင်မတာဝန်မျိုးထမ်းဆောင်ပေးကြတယ်ဆိုတော့အဲဒီကျွန်တော်တို့ဒီအခြေရန်ဝန်ထမ်းတွေလက်ရှိရုံးကန်ရက်ဒီနေရာမှုကတော်လိုင်းကိုဘယ်လောက်ထိထောက်ပြုပြုသေးတယ်လို့ဆင်မယုံကြည်နေလဲပေါ့နော်ယုံကြည်နေလဲအဲနောက်တစ်ခါကျွန်တော်တို့ဒီအခြေရန်ဝန်ထမ်းတွေတော့ဘလို့ဒီပေါ့နော်ဒီအဲကြာကန်မှုတွေနဲ့ရှေ့ကိုဆက်သွားပြင်မယ်လို့ဆင်မယုံကြည်မျှော်လင့်လဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ပါရှင်။အော်ဟယ်လိုကြားရလားရှင်။ဟုတ်ကြားပါတယ်ခင်ဗျ။ဟုတ်ကဲ့။ဟုတ်ကဲ့ရှင်။ကျွန်မအနေနဲ့ဆိုရင်တော့ကျွန်မတို့ကပညာရေး CDM ဝန်ထမ်းတွေရဲ့ခန်းစားချက်ကိုတော့နည်းနည်းတော့မျှဝေခြင်းနဲ့ပေါ့နော်။အခုမြင်တဲ့မိကုန်းမှာဆိုလို့ရှင်တော့နှစ်ပိုင်းလုံးကိုနှစ်ပိုင်းခွဲပြီးတော့မှပြောချင်ပါတယ်လို့။ပထမတစ်ပိုင်းကတော့ကျွန်မတို့ပညာရေး CDM ဝန်ထမ်းတွေအနေနဲ့လက်ရှိရည်တည်ရုံးကန်နေရတာဘယ်လိုမျိုးလဲပေါ့နော်။ပြီးတော့ဒုတိယတစ်ပိုင်းကတော့ကျွန်မတို့အခုဒီရဲ့ CDM ဝန်ထမ်းတွေကြောင့်မို့လို့တော်လိုင်းရဲ့ပုံမှာဘယ်လိုအထောက်အကူပြုနိုင်လဲဆိုတာကိုကျွန်မနှစ်ပိုင်းခွဲပြီးတော့မှပြောပြချင်တယ်ပေါ့။ဒါမှတကူကတော့ကျမတို့ပညာရေး CDM ဝန်ထမ်းတွေအနေနဲ့ဆိုရင်အရှိမလေးဆရာကြီးဆရာမကြီးနဲ့ဆွေးနွေးသွားတယ်။အဲဒီချေကြီးတို့ကိုဒီရေပေါ်ပညာတို့အများကြီးဆွေးနွေးသွားတယ်ပေါ့နော်။အဓိကသူတို့ဝန်နာအပါဆုံးအလုပ်ကိုဆုံးရှုံးရတယ်လို့သူတို့ရဲ့မိသားစုစာဝတ်နေရေးအနေနဲ့ဝင်ငွေတွေဆုံးရှုံးရတယ်။နောက်တစ်ခုကတချို့တွေဆိုရင်လုံခြုံမှုမရှိဘဲနဲ့နေအိမ်ကိုစွန့်ခွာရတဲ့အထူးသူတို့အနေနဲ့လက်လွတ်ဆုံးရှုံးနေရတယ်ပေါ့နော်။အဆိုရင်ဒါဒီမဲလားဆိုတော့အခုနောက်ပိုင်းမှာဖြစ်လာတာကပညာရေးစီတံဝန်ထမ်းတော်တော်များများမှာအလုပ်လက်မဲ့ဖြစ်သွားတယ်ဝင်ငွေမရှိတော့ဘူးဒါပေမဲ့ဆရာမတော်တော်များများကအရင်တုန်းကရင်ဒီဆရာမအလုပ်ကိုဝါနာပါလို့လုပ်ခဲ့တဲ့လူတွေဆိုတော့တခြားအလုပ်ကိုသိမ့်မလို့တက်ဘူးဝါနာလည်းမပါဘူးပေါ့နော်အခုနောက်ပိုင်းမှာကိုရဲ့မိသားစုအခြေအနေကအလုပ်လျှောက်မယ်ဆိုလို့ရှိရင်သွားလိုက်ရင်စီတံဝန်ထမ်းဆိုတာနဲ့နာမည်ခင်ကြတာများတယ်ပြီးတော့ CDN ဝန်ထမ်းဖြစ်လို့ဆိုတဲ့အကြောင်းပြချက်နဲ့အများကြီးခွဲခြားဆက်ဆံခင်ရတာဒီအများကြီးရှိတာနေပေါ့နော်ခုနောက်ပိုင်းမှာပြပထွက်မယ်ဆိုလို့ရှင်လည်းကိုစင်စီပြောသလိုပဲဗီဇာကလည်းမရှိဘူးအောက်လန်ကသွားမယ်ဆိုလို့ရှင်လည်းသူတို့မှအဲ့ဒီကိုမရောက်မချင်းလမ်းမှာအခက်အခဲမျိုးစုံဒုက္ခမျိုးစုံနဲ့ရင်ဆိုင်နေရတာဒီလည်းအများကြီးပဲဒါဆိုရင်ပြည်တွင်းမှာရောသူတို့ဘာတွေရင်ဆိုင်နေရလဲပေါ့နော်သူတို့ပြည်တွင်းမှာသူတို့ခုသူတို့ကိုယ်တိုင်ရည်တည်ဖို့အတွက်ပထမဆုံးကတော့ဒီစကားဆိုင်ရံကိုသူတို့အရင်ဆုံးရုံးကန်လှုပ်ရှားရတယ်။အစကားစားရံကိုသူတို့အနေနဲ့ရှောင်သိမ်းပြီးတော့မှသူတို့ဝိုင်းရွေးအတက်ပါသူတို့အနေနဲ့ရုံးကန်ရတယ်ပေါ့။တချို့စီနီယာဝန်ထမ်းတွေမှာကဟိုနည်းနည်းတကူတဲ့ဓမ္မတွေတော့သိမသိတာပဲမဲ့ညပါတဲ့လူတို့အသက်ကြီးတဲ့လူတို့မိသားစုများပြီးတော့မှဒီပညာရေးစီတံဝန်ထမ်းကိုပဲမိကိုနေရတဲ့လူတွေအတွက်ဆိုလို့ရှိရင်ကြတော့ဘာတွေဖြစ်လာလဲဆိုတော့ရတဲ့အလုပ်ကြုံတဲ့အလုပ်ကိုလုပ်ရတယ်သူတို့တသက်နဲ့တကူဒီရဲ့မြေပြိုကန်နဲ့လိုက်ကနေပေါက်ပြားပဲကန်ရကန်ရဘယ်ဟာပဲကန်ရကန်ရပေါ့နော်သူတို့ရဲ့ဒီဝန်ဆောင်အတွက်ရှောက်ပြရတဲ့လုပ်ငန်းတွေလုပ်ကန်လာရတယ်ပြီးတော့ဒီချက်ကြီးပြောသလိုပဲကျမရဲ့ဝန်ထမ်းတွေမှာဆိုလို့ရှိရင်စိုင်းနေဖွင့်ပြီးတော့မှလုပ်နေရတို့ပညာရေးဝန်ထမ်းနေမှာဆိုလို့ရှင်လေရရလို့ကိုဆွေးပြီးတော့မှအလုပ်နေကြရတယ်ပေါ့နော်အဲနောက်တစ်ခုရှိတာကတို့အာနာစသိမ့်တဲ့အချိန်မှာတော်တော်များများက CDM လို့တာကအရင်ကြီးအားပေးလာကြတယ်ပြည်သူလူထုကလည်းထောက်ခံလာကြတယ်အဲ့ဒီအချိန်မှာ CDM လို့တဲ့လူဆိုရင်လူတွေကဝိုင်းကျင်ညာတာမျိုးမခေါ်ချင်မပြောချင်လို့တဲ့အာမျိုးကအာနာသိမ့်စမှာစဖြစ်တယ်ပေါ့နော်အခုနောက်ပိုင်းအာနာသိမ့်ပြီးကြာလာတယ်တော်လိုက်အချိန်တော့ကြာလာတဲ့အချိန်မှာဒီရဲ့ခံစားချက်ကဘလူးဒီစီရောက်လာလဲဆိုတော့စီတီယံဝန်ထမ်းညီစီမှာဒီခံစားချက်ကိုခံစားလာရတယ်။လ
ลูกที่เราเรียนยากจริงๆแล้วก็นั่นสิ่งที่เราไม่เข้าใจในสิ่งที่เราต้องเวียนเรียนจริงๆแล้วจะได้รู้ตัวช่วยสูตรเช่นยังยืนยันตั้งยืนยันตามมาเนี่ยสิ่งที่เราทำเนี่ยนี่เองเราจะใช้เสียชีวิตเนี่ยเราไม่อันเดียสิ่งเหล่านี้สูบไปรู้มาตั้งยืนยันจริงๆตามมาบ่เนาะโอ้ที่เสกขันสามุสิ่งที่ยังรียานายเนี่ยที่กูจริงๆยังแข็งยานายอยู่สิ่งเดียวอ่ะที่เช่นที่เราต้องรู้ตัวช่วยสูตรมีตาสว่างจริงๆแล้วอยู่สิ่งเดียวตัวช่วยที่ อาจจะมาดองแล้วพี่เรามาอนาคตดองแล้วเนี่ยค่ะมาทุกคนเราเนี่ยเปล่าไปสิอาจจะจะนี่เป็นสิมีตาสัวนี่พี่เรามาอาเป็นมือมือชีวูมีตาสัวบ้านเนี่ยบางโมเดลโลโลนี่เด็กเป็นสิ่งเอเซซี่ยาเราไม่อยู่เบเน่ไม่รู้ล่าสายยาเราไม่อยู่เบเน่ที่ยิ่งมาปาราลูกเตะสุรามีพี่เรื่องเฉยมาสิ่งที่ยาเราเนี่ยมีอะไรสิเดี๋ยวคุณเอาไปมาสุดสายสุราเลยมีอะไรจีบอลาจารีปนน้องถ้าเราคุ้มสิ่งที่มันนั่นนี่ดีเนี่ยเราชีวิตดีพี่เรามายุ่งกันนี่
ဒီရဲ့ဆရာအင်အားအားလုံးကိုအစားထိုးမှုတော့မလုံနိုင်ဘူးသူတို့မှလက်ဟာမှုတွေရှိပေမဲ့လည်းသူတို့နန်းစီတင်ချင်းတောင်မှသူတို့စီရင်ရင်ဖွင့်တဲ့ခါကြလို့ရှင်လေသူတို့မှလေအရင်ရော့သွားတယ်အဲ့တော့စက်ကောင်စီဘက်ကဘာလို့ရလဲဆိုတော့အင်အားကိုပြန်ဖြည့်ရတယ်ဖြည့်တဲ့ခါကျရင်သူတို့ကတွေးတဲ့လူဆွဲခန့်တယ်တွေးတဲ့လူဆွဲခန့်နေစနေအောင်နဲ့လူပေါ်ရတဲ့လူဒီလိုပဲဆွဲခန့်လိုက်တယ်အဲ့
တယ်ဆိုတာနဲ့မျက်စိထဲမှာအေးနေပြီးတော့မှလူတိုင်းကအကြရရတဲ့ဒါကကျောင်းသားကျောင်းသူတွေဆိုချစ်စရာကောင်းတယ်လို့မြင်ရဲ့နဲ့ပညာရေးကအခုချိန်မှာဘလို့ဖြစ်နေလဲဆိုတာကိုတော့ဒါတော့ကျွန်တော်များများလည်းသိပြီးသားဖြစ်မှာပေါ့နော်။နောက်တစ်ခုကဆန်တန်းအောင်ယုံဖွဲရယုံနဲ့ဆရာတယောက်လှုပ်လာကြတယ်တကယ်တမ်းဆရာတယောက်ပြုတ်ဖို့ဆိုတာကစာတက်ယုံနဲ့မလွယ်ကူဘူးပေါ့နော်အဲ့လိုပညာရေးလောကကိုဆယ်တန်းအောင်ယုံပွဲရယုံနေရဝင်လာတဲ့ပညာရေးလောကကိုအဲထောက်ခံအားပေးနေကြတဲ့လူတွေရှိတယ်ဆိုလို့ရှိရင်လေသူတို့ရဲ့ပညာရေးရန်တရားကြီးကိုလဲပတ်နေတာကဒါတွေကိုထောက်ခံအားပေးတဲ့လူတွေကိုတော့ပြောချင်တာကစိတ်မကောင်းစွာနဲ့ပဲသူတို့တော့ဝမ်းသာပါတယ်လို့ပြောချင်တယ်ပေါ့နော်ဒါအပြင်ကျွန်တော်တို့စီတင်ဝန်ထမ်းတွေအနေနဲ့ဆိုလို့ရှိရင်ဆရာဆိုင်လည်းပြောသွားတယ်ပေါ့အခုဆိုရင်စီတင်ဝန်ထမ်းတွေကရောက်တဲ့နေရာမှာမြင်ချင်ပါပဲဖြစ်စီအွန်လိုင်းပါပဲဖြစ်စီကြားတဲ့နည်းနဲ့အကြောင်းမျိုးဖွင့်ပြီးတော့မှပညာရေးကိုဆက်လက်သင်ကြားပေးနေတယ်ဒါကတော့ Federal School ရဲ့တက်တည်ပဲပေါ့ Federal School ရှိတယ်လို့မြင်ချင်ပါဆိုလည်းမြင်ချင်ပါဖွင့်တဲ့အကြောင်းတွေအများကြီးရှိတယ်ပေါ့နော်နောက်တစ်ခုကဒီလိုကျောင်းနေဖွင့်လိုက်တဲ့အချိန်မှာသူတို့စကားစာပဲကိုဘယ်လိုမျိုးဟိုတွန်းအားတစ်ဖြစ်လဲဆိုတော့ကျောင်းနေဖွင့်တာနဲ့ကဘာပေါ်မှာတော့မရှိတဲ့ဟိုကနနီယာဒီစီဂျီလည်းပြောသွားတယ်ဈေးကူရာနဲ့ဖန်ခံရတဲ့ဆရာဝန်ပေါ့နော်ကျမတို့ဆိုလို့ရှိရင်လည်းအဲစတင်တာနဲ့အပြင်မှာမဟုတ်ပင်နဲ့ဖုန်းလေးနဲ့ဖွင့်ပြီးကလေးတွေကိုစတင်ပေးတာတောင်မှအဖန်ခံရတဲ့အထီးတောင်မှဆရာဆရာမတွေအငြင်းတွေအများကြီးရှိလာတယ်ပြီးတော့ CDM ဆိုတာနဲ့ဖန်နဲ့အကြောင်းပြချက်မရှိဘဲနဲ့ဖန်နဲ့ဒါကတော့ကြောက်အောင်လုပ်တဲ့ချင်းချောင်းမှုတမျိုးလို့လည်းပြောလို့ရတယ်ပေါ့နောက်တစ်ခုကသူတို့ဘက်ကိုပြန်ပါလာအောင်မျိုးစုံဖြားရောင်းပြီးတော့မှယာရုတူပေးတာမျိုးတွေလာစာတူပေးတာမျိုးတွေအများကြီးနဲ့သူတို့ဘက်ကလှုပ်လာတယ်လို့အာဒီရဲ့ online school တွေအရန်ပေါ်လာတဲ့အချိန်မှာဘာတွေလှုပ်လာလဲဆို internet တွေဖြတ်မယ်ဒီတော့မီးတွေကိုအချိန်မှမပြီးတော့ဘူးမီးတွေကိုလည်းအရင်ဖြတ်လာတဲ့အခက်အခဲတွေဒါကတော့သူတို့ရဲ့ပညာရေးရန်တရားဘယ်လောက်ထိဒီရိုက်ခတ်နေလေဆိုတာကတော့ဒါကတက်တည်ပြစရာမလိုတော့တဲ့အမှန်တရားတစ်ခုပေါ့နော်နောက်တစ်ခုကတော့ကျမတို့ရဲ့ Ferris Booty ဟ
မပေါ်ပေါက်လာဘူးဆိုလို့ရှိရင်အရှိကဆရာဇော်ရီဆိုပြောသွားသလိုပဲအရင်လိုပဲ88လိုပဲစကားစားကြောင်းနေမှာကြောင်းနေပြန်တက်ကြမယ်အဲ့လိုပြန်တဲ့အခါကျလို့ရှိရင်ကြာလို့ရှိရင်သူတို့ကလေးတွေကောမီတာစုတွေရောအရင်လိုပဲသူတို့အချွေရန်တွေအောက်မှာအသားကျသွားမှာပဲပေါ့ဘာပဲဖြစ်ဖြစ်ငါတို့ကဒီလိုပဲနေသွားရမှာပဲဆိုတဲ့စိတ်ကဝင်သွားမှာပဲဒါကြောင့်မို့လို့ကျမတို့ကိုစီတန်ဝန်ထမ်းတွေကရတဲ့နေနဲ့ရတဲ့နေရာမှာဘလို့ပဲအချိန်ကြီးပဲဖြစ်နေပါစေဒီကတဲ့ကလေးတွေကိုပြန်ပြီးပညာမြောက်ဝိတာလေးတွေလုပ်တဲ့အတွက်ဒီတော်လိုင်းရေးမှာတော့အများကြီးအထောက်အကူပြုတယ်လို့ကျမတို့ပြောချင်တယ်ပေါ့နော်နောက်တစ်ခုကစီတန်ဝန်ထမ်းတွေအနေနဲ့တော်လိုင်းရေးအရှိန်ကိုမပြတ်ဖို့အတွက်ကိုသူတို့ကနိုင်တဲ့ဝန်ထမ်းတွေတချို့ဆိုလို့ရှင်တော့ကြာဖို့မှာပါဒိုင်းမကောင်းလို့တော်ထဲမှာတွားပြီးစတင်ပေးရတဲ့ဆရာရှိတယ်လို့တစ်ပင်မော်တန်မှာအစီအစီတက်လို့ရတဲ့ဆရာဆရာမတွေဆိုလည်းအများကြီးရှိတယ်ဒါကလည်းပညာရေးနဲ့ပတ်သက်ပြီးတော့တရောင်းတဏီယာဒီလုပ်ပြီးနေတဲ့ပညာရေးဝန်ထမ်းတွေပဲပေါ့နော်ပြီးတော့အာသမအကိုမချိုက်လို့အာနာရှင်ကိုတော်လန်နေတဲ့လူတွေဖြစ်တဲ့အတွက်ကျမတို့ရဲ့အစီတရံဝန်ထမ်းနေအောင်ဆိုလို့ရှိရင်ဒီတော်လန်ရင်းရဲ့အရေးကြီးတဲ့အစိတ်ပိုင်းတွေကတစ်ခုလို့ကျမအနေနဲ့တော့ပြောချင်တယ်နောက်တစ်ခုကဒီစစ်ကောင်စီရဲ့ပညာရေးရန်တရားရပ်တန့်သွားတဲ့အခြေကိုကျမတို့ရဲ့စီတရံဝန်ထမ်းနေရဲ့ရုံးကန်လှုပ်ရှားပြီးစူးစမ်းနေတာဒီကဒီတော်လန်ရင်းပေါ်မှာအများကြီးအထောက်အကူပြုတယ်လို့ဟိုယုံကြည်ထားတယ်ပြီးတော့အဲ့လိုပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါโอเคပါအရှင်မတက်ရှိမှာပညာရေးဝန်ထမ်းတွေရုပ်ကန့်လှူရှားမှုတွေနဲ့ဒီတော်လိုင်းအပေါ်မှာရောအာယုံကြည်ချက်တွေခံယူချက်တွေနဲ့တော့ဒီချက်တဲတွေချားရရနဲ့ယက်တည်နေတဲ့စီစဉ်ပညာရေးဝန်ထမ်းတွေရဲ့အကနေပြီးတော့ဟိုဆွေးနွေးသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်တို့ဒီရှေ့မှာဆိုလို့ရှိရင်ဒီ CDN ရဲ့တော်လိုင်းရေးကဏ္ဍမှာပေါင်းခန်းကဏ္ဍနောက် CDN လှုပ်ရှားမှုမှာဝန်ထမ်း CDN နေမဟုတ်ဘဲနဲ့ចောင်းသား CDN နေနောက်ပြည်သူ CDN လှုပ်ရှားမှုတွေဒီ CDN လှုပ်ရှားမှုရဲ့အကြောင်းတွေနောက်ဒီ CDN လှုပ်ရှားမှုမှာဒီ CDN တွေကိုကျွန်တော်တို့ကူညီဖို့ပံ့ပိုးဖို့ဆက်ပြီးတော့ကျွန်တော်တို့တော်လိုင်းရေးဆုံးတဲ့အထိပေါ့နော်တော်လိုင်းရေးဆုံးတဲ့အထိဒီ CDN ဝန်ထမ်းအနေနဲ့အတန်းမျိုးပြန်လဲတိဆောက်ဖို့အထိကိုကျွန်တော်တို့သွားတဲ့အခါမှာဒီ CDN ရဲ့မန်နိုင်ပေါ့နော်ဒီပင်မဒေါက်တာကြီးတော်လိုင်းရဲ့ပင်မဒေါက်တာကြီးခိုင်မြဲဖို့ဒီကြောက်ကန်ရမယ့်အပိုင်းကြီးထပ်ပံ့ကူညီပေးဖို့လိုအပ်တာတွေပေါ့နော်နောက်တစ်ခါဘယ်လိုမျိုးဟိုဝိုင်းဝန်းကူညီကြမလဲဆိုတဲ့အပိုင်းကြီးဆွေးနွေးပေးခဲ့ကြတယ်နောက်တစ်ခါဒီတော်လိုင်းရေးမှာပေါ့ဒီຫນွေဥတော်လိုင်းရေးမှာ CDN နာမပါရင်တော်လိုင်းရေးကတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်ဆိုတော့ဒီရှင်းပြ30ချက်တွေဆွေးနွေးပြီးတော့ခဲ့ကြပါတယ်ပေါ့နော်ဆိုတော့ဆက်လက်ပြီးတော့ကျွန်တော်တို့နောက်ထပ်ပေါ့နော်ဒီဥဆောင်ဆွေးနွေးတဲ့ဆရာကြီးပရဆဝီဆိုပြန်ပြီးတော့ဖိတ်ခေါ်ခြင်းပါတယ်ဆရာကြီးခင်ဗျာကျွန်တော်တို့ပေါ့နော်ဒီ CDN နေအတွက်ရောဒီကျွန်တော်တို့ဒီຫນွေဥတော်လိုင်းရေးအစကနေပြီးတော့အခုချိန်ထိ CDN နေအတွက်ရောစစ်ကောင်စီရဲ့တောက်တန်ဖြစ်ပောင်းဝင်ဆောင်ရွက်နေကြတဲ့ဒီပေါင်ဆောင်ရနေတယ်ပေါ့နော်စစ်ကောင်စီရဲ့တောက်တိုင်အနေနဲ့သူတို့ပေါင်ဆောင်နေရနန်းစီလီယန်တွေအတွက်ရောဒီကျွန်တော်တို့ဝန်ကြီးဌာနတွေကနေပြီးတော့ထုတ်ပြန်ခဲ့တဲ့ညင်ညာချက်တွေလည်းရှိတယ်နောက်အဖက်မှာလည်းဒီအစိုးရဘက်ကနေပြီးတော့ဆောင်ရွက်နေရအပိုင်းလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီတွင်ပြုကူပြောင်းရေးကာလမှာဖြစ်တိုင်းပြည်ရဲ့ကျွန်တော်တို့ပြန်လည်တည်ဆောက်ရေးကာလမှာဖြစ်ကျွန်တော်တို့ဒီစီလီယန်နန်းစီလီယန်အချက်တွေကိုကျွန်တော်ဖြည့်ရှင်းရမယ်ပေါ့နော်ဖြည့်ရှင်းရမယ်ဒီလိုမျိုးဖြည့်ရှင်းတဲ့အခါမှာကျွန်တော်တို့စီလီယန်ဝန်ထမ်းအနေနဲ့ပေါ့နော်ဒီစီလီယန်နန်းစီလီယန်အချက်တွေကိုဘယ်လိုမျိုးဖြည့်ရှင်းတင်လဲပေါ့နော်ဘယ်လိုမျိုးကင်တွေကြားမလဲဆိုရဲအပိုင်းလေးကိုလည်းဝင်ကြီးရဲ့အမြင် sorry ဆရာကြီးတော်တော်ဆိုပြီးဆိုရဲအမြင်မျိုးဆွေးနွေးပြေးတင်ပါလေဗျာပြေးစီတင်ပါလေခင်ဗျာကျေးဇူးပါကျေးဇူးပါရှေ့ကပြောသွားကြတာတွေပေါ့နော်ဆရာကြားတယ်နောက်တရားတွေခုနကလိုပဲဟိုចောင်းသားဆိုရင်လည်းចောင်းသား CDN နေရဲ့အနေထားနဲ့ចောင်းသား CDN နေရဲ့ခံယူချက်တွေတို့တွေရဲ့စွန့်လွတ်စွန့်စားမှုတွေပေါ့နော်ဒါတွေနောက်ခုနဆရာမပြောသွားတာဆိုလည်းဒီပညာရေးနော်ဒီဆရာတွေဆရာမတွေရဲ့အခုလောလောဆယ်ခန်းစားနေရတာတွေခန်းစားချက်တွေပေါ့လေ CDM တွေရဲ့ခန်းစားချက်တွေ ਨੇ အဲတကယ်ကိုစွန့်လွတ်စွန့်စားပြီးတော့ခံယူချက်တွေပါပြောသွားတာအသိကိုကျွန်တော်တော့ဟိုကောင်းပါတယ်ဒါအမှန်တွေဖြစ်တယ်လို့ဒါတွေ ਨੇ ပတ်သက်ပြီးစဉ်းစားကြရတယ်လေအများကြီးရှိတယ်စောစောကပြောတဲ့ဆရာပြောသွားတဲ့အဲ CDN နန်း CDN မူဝါဒပေါ့နော်မူဝါဒအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့တော်လန်ရေးကိုပြန်သုံးသပ်ကြည့်ရင်ဒီနေ့ပြောတော်လန်ရေးကစိုးစိုးကကျွန်တော်စကားကိုပြန်ဆက်ရတယ်88လို့ပြန်ရောက်မှာမဟုတ်တော့အဲ့ဒါအိုးနော်မယ်လို့ခေါ်မှာပေါ့ဒါဒီစကားလုံးကကိုဗစ်ကာလမှာပေါ်လာတဲ့စကားလုံးကဘာကြီးကအိုးနော်မယ်ကိုပြန်မသွားတော့ဘူးကျွန်တော်တို့ရဲ့ဒီနေ့တော်လန်ရေးကလည်းအိုးနော်မယ်ကိုပြန်သွားလို့မရတော့အဲ့တော့ new normal တစ်ခုသွားမှာဖြစ်တယ်အဲ့ဒီ new normal မှာကျွန်တော်တို့ CDM တွေ NaN CDM တွေကိုဘယ်လိုပုံစံနဲ့ new normal ကျွန်တော်တို့ရဲ့ federal democracy တွေကိုထည့်သွားမလဲဆိုတာဟာအရေးကြီးဒါကြောင့်ဒီနေ့ဒီအချိန်မှာဒီဟာကိုကျွန်တော်တို့အသေးချာဆွေးနွေးနေကြခြင်းဖြစ်တယ် CDM
နန်းစီရင်မူဝါဒဟာအရေးကြီးပါတယ်။ဒါပေမဲ့တကယ်တမ်းဆုံးဖြတ်ရမှာကမြေပြင်မှာဖြစ်ပါတယ်။ဒါကမူဝါဒဆိုတာ just principle ပဲ guideline ပဲတကယ်ဒါကိုအသေးစိတ်အတုံးချပြီးဆုံးဖြတ်ချက်ချရမှာကမြေပြင်မှာဖြစ်ပါတယ်။ဒီကြောင်းမှာ तू आ CDM လုပ်ခဲ့သလားနန်းစီဒီယံ လုပ်ခဲ့သလား तू CDM မှာဘယ်လိုအချိန်မှာဘယ်လိုမျိုးနဲ့ဘယ်လိုစိတ်ဓာတ်မျိုးနဲ့ဘယ်လိုပုံစံမျိုးနဲ့ပါဝင်ခဲ့တယ်လဲဆိုတဲ့ CDM အဆင့်အတက် CDM အနေအထားကိုဒါမြေပြင်ကပဲသိမှာဖြစ်ပါတယ်။အလားတူပဲနန်း CDM လည်းအတူတူပဲ तू အစနဲ့ကနန်း CDM လားဘယ်အချိန်မှာ CDM ကနေနန်း CDM ဖြစ်သွားတာလဲဘယ်လိုအကြောင်းနေကြောင့် तू နန်း CDM ဖြစ်သွားရတာလဲ ဒါမှမဟုတ်သူဟာအစအနေနဲ့စကားစရဲ့ဒေါက်တိုင်လက်ကန်ပြုတ်လားအခုချိန်စကားစနဲ့အတူနေပြီးတော်လန်ရေးကိုဒုက္ခပေးနေတဲ့သူလားတော်လန်ရေးကိုအနှောက်အယှက်ပေးနေတဲ့သူလားဆိုတဲ့ဆုံးဖြတ်ချက်တွေအပေါ်မှာဒါဆုံးဖြတ်အဲ့ဒါကမူဝါဒထဲမှာမူဝဲရှိမှာတကယ်တမ်း decision making နဲ့တကယ်တမ်းဆုံးဖြတ်ချက်တွေနဲ့တကယ်တမ်းဒီလက်တွေ့အကောင်အထည်ဖော်မှုတွေမြေပြင်မှာရှိပါတယ်။ သက်ဆိုင်ရာကြောင်းနေသက်ဆိုင်ရာဒေတာတွေသက်ဆိုင်ရာစေးယုံနေနောက်တစ်ခုကဖက်ဒရယ်နဲ့ပြောရင်သက်ဆိုင်ရာဖက်ဒရယ်ဒေတာတွေဖက်ဒရယ်ယူနစ်တွေပေါ့မှာမူတည်တဲ့အရာတွေကျွန်တော်တို့ကဒါကဂျန်နရယ်လီချုပ်ပြီးမူဝါဒချတာပဲရှိဆိုတော့ဒါနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းဒီနေရာမှာကျွန်တော်ကြည်ကြည်လွန်းလွန်းလေးနည်းနည်းလေးတော့ပြောဖို့ကျွန်တော်တို့လိုတယ်လို့ကျွန်တော်နည်းနည်းပြောပါမ
ုပ်ပေမဲ့ CDN လုပ်လို့ဘာမှမလုပ်ခဲ့အိတ်နေတာမဟုတ်ဘူးအားလုံးကဒေါ်လာရေးမှာပါဝင်တဲ့အပြင်ပြည်သူရဲ့ service တွေကိုပေးနေကြတာဖြစ်ပါတယ်ဝန်ဆောင်မှုတွေကိုလုပ်နေကြတာပဲဖြစ်တယ်ဇာတ်တွေဆိုလဲဇာတ်တွေလျောက်ចောင်းသားတွေဆိုလဲចောင်းသားတွေလျောက်နော် CDM ဆရာတွေဆိုလဲ CDM ဆရာတွေ CDM ចောင်းသား CDM ចောင်းသား CDM ဝန်ထမ်းတွေ CDM CDM ပုဂ္ဂလိကတွေ CDM ပြည်တွေဟာတော်လိုင်းရေးမှာပါဝင်တဲ့အပြင်ပြည်သူရဲ့လိုအပ်ချက်တော်လိုင်းရေးရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနေခဲ့ကြတာပဲဖြစ်ပါတယ်အဲဒီလိုမျိုးပါဝင်နေကြတာဖြစ်တော့ဒါကြောင့်လည်းပဲကျွန်တော်တို့တော်လိုင်းရေးရဲ့ရန်တရားဟာလဲပတ်နေတာဖြစ်တယ်အဲဒီရန်တရားကိုလဲပတ်နေတဲ့ပြင်အခုချိန်မှာကျွန်တော်စိုးစိုးကပြောသလိုပဲ CDM ဆိုရင် CDM Success Committee ဖွဲ့တယ်ဖွဲ့ပြီးအဲ့ဒီထဲမှာစောစောက task force တွေဖွဲ့ထားတယ် task force တွေမှာစောစောကပြောလို့ပေါ့နော်ကျမ်းမာရေးစောင့်ရှောက်ပေးဖို့ CDN နဲ့ကျမ်းမာရေးကိုစောင့်ရှောက်ပေးဖို့ CDN နဲ့စိတ်ကျမ်းမာရေးစောင့်ရှောက်ပေးဖို့ဆိုတာဒါရှိတယ် counseling နေလုပ်လို့ရတယ်နောက်သက်ဆိုင်ရာဝန်ကြီးဌာနတွေနဲ့သက်ဆိုင်ရာဖွဲ့အစည်းတွေမှာသက်သွယ်ရမယ့် phone number တွေရှိတယ်နောက်ကြတော့ငွေရေးကြေးထောက်ပံ့မှုစူးစမ်းကြတယ်ပေါ့နော်အစပိုင်းမှာဆိုရင် CDN မျိုးအများကြီးထောက်ပံ့နိုင်ခဲ့တာကိုကျွန်တော်တွေ့တယ်ဒါပေမဲ့ဒေါ်လာရေးကကျွန်တော်တို့ရဲ့လက်နက်ကင်ဒေါ်လာရေးကိုပြောင်းလိုက်ရတဲ့အချိန်မှာခုနကပြောလို့ပေါ့နော်မတရားတာအမှန်သူတို့တွေတာတစ်ဖက်ကစစ်ဒီအကြမ်းဖက်စစ်အုပ်စုတာအကြမ်းမဖက်ခဲ့ရင်ဒီနေ့ဒီဒေါ်လာရေးကဒီလိုကျွန်တော်တို့သွားစရာမလိုဘူးဒါပေမဲ့သူတို့ကအကြမ်းဖက်ခဲ့တဲ့အတွက်ကျွန်တော်တို့ကအကြမ်းဖက်တာကိုပြန်ပြီးဒေါ်လာမှုအတွက်ဒီလက်နက်ကင်ဒေါ်လာရေးကိုပြောင်းတဲ့အချိန်မှာ CDM နေ support တဲ့လက်နက်ကင်ဒေါ်လာရေးကဦးစားပေးလို့ဖြစ်သွားတာပေါ့နော်အဲ့ကြတော့ဒါ CDM နေကိုယ်တိုင်ကလည်းကျွန်တော်တို့ကိုယ်တိုင်ကလည်းကျွန်တော်တို့ CDM နေကိုယ်တိုင်ကကျွန်တော်တို့မလိုချင်ဘူးတော်လိုင်းကြီးအောင်မြင်မှုအတွက်ကျွန်တော်တို့ကအဲကြောင့်လိုအပ်ချက်တွေကိုဖြည့်ဆည်းရမယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်အဲ့လိုခံယူခဲ့ကြတယ် CDM နေအဲ့တော့စောစောကပြောလို့ပဲငွေကြေးတွေတကယ်တော့ထောက်ပံ့မှုအတွက် CDM နေအတွက်ကြိုးစားခဲ့တဲ့အပြင်အခုချိန်မှာတော့ကျွန်တော်တို့ကဒေတာ3မျိုးကိုလိုက်ပြီး CDM နေအတွက်စဉ်းစားပြီးအကောင့်ထည့်ဖို့နေတာတွေရှိတယ်ဒါတွေအားလုံးလည်းသိပြီးသားဖြစ်မှာပါလွတ်မြောက်ဒေတာတွေမှာအခုဆိုရင်ကြောင်းနေပြန်ဖွင့်တယ်အဲ့ဒီကြောင်းနေမှာအခုဆိုရင်ဒါကြောင်းအများကြီးတော့မဟုတ်ဘူးစောစောကပြောလို့လားက3သိန်း4သိန်းမပေးနိုင်ပေမဲ့ဆရာဆရာမတွေအတွက်စားဖို့နဲ့နေဖို့အတွက်တော့ကျွန်တော်တို့အဆင်ပြေအောင်စပြီးအဲစူးစမ်းပြီးအထောက်ပံ့တာရှိတယ်ကြောင်းသား50ရှိတိုင်းအဲခုနကလိုမြန်မာငွေ3သိန်းခွဲကျွန်တော်တို့ထောက်ပံ့တာလို့ပေါ့နော်နောက်တစ်ခုကတော့သက်ဆိုင်ရာဒေတာအလိုက်ဒီအခုဆိုရင်အဲတချို့လူထိန်းချုပ်ဒေတာတွေမှာrevenue generation လို့ခေါ်ပါတယ်အခွန်အတုကောက်တာတို့ဒီငွေဝင်ငွေတွေရလာတယ်ပေါ့နော်အဲဒီဘောင်းဆိုတော့အဲ့ဒေတာမှာရှိတဲ့အဲလုပ်ငန်းတွေကနေဝင်ငွေရတာဟာကိုဒီဟာတွေကိုပြန်ပြီးကျန်းမာရေးပညာရေးမှာသုံးတာရှိတော့ဒါတွေနဲ့လေပတ်စပြုတ်လာတယ်ပေါ့အ
Ero janaya o bian le ra po CDM ni ne janaya o bian le ra chi ro a ra ri le lou lou ya la ra chi da jaw lu myaw di ta ri ma chi ni de CDM ni a ni ne ya ro chano lu ba be pye pye tu a lou ta khu paw la bi a lou di o bian lou ni de ta paw twi ni ya de ma ka chin no ka khuna chin no ka yin ni ro ma so da ri twi ni de a pyin စကိုင်းတို့မကွေးတို့မှာဆိုလည်းဒီလိုပဲအကြောင်းနေနဲ့စောစောလေပတ်တာတို့ပြင်းကျမ်းမာရေးလေပတ်တာတို့အဲ့ဒီကနေပြီးတော့ခုန NUG ရောနောက်တခြားပြည်သူတွေ support လုပ်တာနဲ့ဒါတွေကလေပတ်အဲဒါပေမဲ့စောစောကရန်ကုန်မန္တလေးလိုနေရာမျိုးမှာတော့ဒီကိစ္စတွေအခက်အခဲတွေအများကြီးဖြစ်တယ်သူတို့ဒီဟာမှာကြတော့သူတို့အတွက်လုံခြုံရေးရလည်းအခက်အခဲဖြစ်တယ်အပြင်သူတို့ကိုပံ့ပိုးဖို့ကဆိုအခက်အခဲလာသူတို့စီတွေကိုငွေရောက်ဖို့ကဆိုအခက်အခဲလာဆက်သွယ်ဖို့ကဆိုအခက်အခဲလာဒါကြောင့်အခုချိန်မှာကျွန်တော်ဒါနဲ့ပတ်သက်ပြီး CDM security နဲ့ပတ်သက်ပြီးအခုဆိုရင်ကျွန်တော်တို့က CDM ရွာတွေ CDM မြို့တွေထောင်ဖို့တော့ကျွန်တော်စီစဉ်နေတာအကြလဲကြားပါလိမ့်လွတ်မြောက်ဒေသတွေမှာ CDM တွေအတွက်စုပြီးတော့နေလို့ရခုမှနေလို့မရတဲ့လူပေါ့နိမနေချင်တော့တဲ့လူပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့ဒီ count for you နဲ့လည်းဆက်ဆက်ပါတယ်အဲ့ဒါတွေကိုကျွန်တော်တို့အခုစီစဉ်ပြီးတော့အဲ့ဒီနေရာတွေမှာ job creation နဲ့ income generation လို့ခေါ်ပါတယ်အလုတ်အကင်တွေပေါ်လာအောင်အဲ့ဒီအလုတ်အကင်တွေကနေဝင်ငွေရရှိအောင်ဆိုတာတွေကိုအခုစီစဉ်ဆောင်ရွက်နေတယ်စတင်ပြီးလုပ်နေတာတွေရှိတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ဟိုလွတ်မြောက်ဒေတာတွေလွတ်မြောက်ဒေတာဆိုတာအားလုံးသိရတဲ့အတိုင်းပဲပေါ့ဗျာအဲ့ဒီလွတ်မြောက်ဒေတာတွေမှာကျွန်တော်တို့ဒီလိုဟာမျိုးတွေလုပ်ဖို့အတွက်စီစဉ်နေတယ်ဒါတို့ CDM အနေနဲ့လုပ်နေတာရှိတယ်ဒါကပံ့ပိုးမှုနဲ့ CDM တွေရဲ့ survival နဲ့ CDM မျိုး sustain လုပ်နိုင်ဖို့အတွက်ထိန်းထားနိုင်မှုအတွက်ရဒါအပြင်တကယ်တမ်းတော့ကျွန်တော်တို့တိုင်းပြည်ကဘာကပြောနေတယ် phase ဖြစ်သွားမယ် phase state ဖြစ်သွားမယ်ပျက်စီးသွားလိမ့်မယ် fragile ဖြစ်နေပြီဆိုတဲ့ဟာမှာကျန်းမာရေးပညာရေးခုနကြဆုံးမှုတွေမဖြစ်အောင်လို့ဒီ CDM နေနဲ့ပဲကျွန်တော်တို့ကထောက်ကန်ထားမှာဖြစ်ပါတယ်အခုဒါနဲ့ထောက်ကန်နေတာပါပဲစကိုင်းတို့မကွေတို့ဒေသတွေရဲ့စီမံခန့်ခွဲမှုတွေလူမှုရေးတွေကိုဘယ်သူတွေကလုပ်နေသလဲCDM တွေကပဲလုပ်တာ NUG ရဲ့လုပ်ငန်းတွေကိုဘယ်သူတွေနဲ့လေပတ်လဲ CDM နေနဲ့ပဲလေပတ်တာဒါကြောင့်ကျွန်တော်သဘောဟိုဒါနိုင်ငံတကာပြောတာကိုသဘောမတူပါဘူးကျွန်တော်တို့နိုင်ငံ phase ဖြစ်သွားဖို့ chance အတော်နည်းပါတယ်ဘာဖြစ်လို့လဲဆိုတော့ CDM ရှိနေတဲ့အတွက်အခုလိုမျိုးလိုအပ်နေတဲ့နေရာတွေမှာဝင်ရောက်ပြီးတော့ဒီ CDM နဲ့ထောက်ထားခြင်းအပြင်ကျွန်တော်တို့တိုင်းပြည်လိုအပ်ပျက်စီးသွားမယ့်ဟာကိုတော့ကာကွယ်နိုင်မှာဖြစ်တယ်ဒါပေမဲ့မစင်မချင်းအာနာသိငယ်တဲ့သူတွေကြောင့်ကျွန်တော်တို့တိုက်ပြီးကြဆင်းရတာတော့မှန်တယ်ကြဆုံးမှာတော့မဟုတ်ပါဘူးလို့ကျွန်တော်ပြောချင်တယ်ဆိုတော့ဒါကဟို CDM နေနဲ့ပြန်ပြီးရန်နေရလေပတ်နေတယ် CDM နေအဲ့လေပတ်တဲ့ရန်နေရကနေ CDM နေကိုပြန်လဲပြီး support လုပ်လို့ရတယ်ဆိုတဲ့အကြောင်းကျွန်တော်ပြောတာ CDM နေအတွက် safe ဖြစ်တဲ့ zone နေ CDM နေအတွက်နေစရာထိုင်စရာတွေကျွန်တော်တို့ခုစီစဉ်နေတယ်စီစဉ်ပေးလို့ရတယ်ဟိုအလားတူပဲပေါ့နော်ခုနတက်ရဲ CDM တွေကိုကျွန်တော်တို့ပြည်သူရင်ခွင်လုပ်တယ်လို့ပဲခုဒါတွေဟိုလုပ်လို့ရပါတယ်လုပ်လဲလုပ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ NaN CDM နဲ့ CDM နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရရင် NaN CDM တွေထဲမှာလဲပဲဆိုတော့ကျွန်တော် CDM မျိုးခွဲပြောသွားပြီ CDM မှာအမျိုးမျိုးရှိတယ်အခုချိန်မှာလက်နက်ကိုင်နေတဲ့ CDM တွေလည်းရှိတယ်အခုချိန်မှာ NUG ရဲ့ဝန်ထမ်းအနေနဲ့လုပ်နေတဲ့ CDM တွေလည်းရှိတယ်အခုလိုလွတ်မြောက်ဒေတာတွေမှာပြည်သူရဲ့ service ပြည်သူရဲ့ရန်တရာကိုလေပတ်နေတဲ့ CDM တွေလည်းရှိတယ်။ဆိုတော့အဲ့ဒီလိုမျိုးနဲ့ CDM တွေအမျိုးမျိုးတွေရှိတယ်။ဒါမှမဟုတ်လဲကိုယ်လုံခြုံရေးအတွက်ကိုတနေရာမှာနေပြီးတော့တော်လှန်ရေးကိုပါဝင်ပေးနေတဲ့သူတွေရှိတယ်။နော်ခက်ခက်ခဲခဲနဲ့ပါဝင်ပေးနေတဲ့သူတွေရှိတယ်။အဲ့ဒါ CDM တွေကြည့်ပဲ။ဒီလူတွေအကုန်လုံးကတော့ချီးမြှောက်ရမှာတည်ကြတယ်။ဒီနေ့တော်လှန်ရေးရဲ့သူရဲကောင်းနေဒီနေ့တော်လှန်ရေးရဲ့အရေးအကြီးဆုံးပုံကိုကျွန်တော်စောစောကအစပိုင်းနံပါတ်1မိခွန်းမှာပြောခဲ့ပြီးသူတို့ဖယ်လိုက်ရင်ဘာဖြစ်သွားမလဲဆိုတာကိုကြည်ချင်းအပြင်ဒီလူတွေရှိနေတာဟာအသိအရေးကြီးတဲ့အတွက်ရှိနေတဲ့သူတွေကိုကျွန်တော်တို့ချီးမြှောက်ရမှာအလေးပြုရမှာဂုဏ်ပြုရမှာလိုအပ်ရင်သူတို့ရဲ့ဘဝတွေသူတို့ရဲ့တားဆင်မျိုးဆက်တွေဒီကျွန်တော်တို့ဂုဏ်ပြုဖို့လိုတယ်အသိအမှတ်ပြုဖို့လိုတယ်ဒီအချိန်မှာအသက်ပေးသွားတဲ့ CDM ဆရာCDN ဆရာမတွေသူတို့တွေရဲ့မိသားစုတွေကိုကျွန်တော်တို့ကြည့်ရမှာပဲတစ်ချိန်မှာသူတို့တွေအတွက်ကျွန်တော်တို့တွေကြည့်ပေးရသူတို့တွေအတွက်ကျွန်တော်တို့ဆောင်ရွက်ပေးရအဲ့တော့အရာတွေဟာဒါ CDN ချင်းမြောက်မှုဆိုတာလိုအပ်တယ်ဒါကြောင့်အဲ့ဒါ CDN မူဝါဒလိုအပ်တယ်အဲ့ဒါကြောင့်အဲ့မူဝါဒထဲမှာကျွန်တော်ဓာတ်တွေပါတယ်เนาะအားလုံးလည်းသိပြီးသားပါဓာတ်တွေဆရာတို့ NUCC မှာဆွေးနွေးနေတဲ့လူတွေဆိုကိုသိမယ်เนาะ
တခါတစ်ဖက်ကနန်းစီရီယံနဲ့ပတ်သက်ပြီးကြည့်ရင်နန်းစီရီယံမှာလည်းအမျိုးမျိုးရှိစောစောကပြောလို့မပြတ်သားလို့နော်စောစောကပြောလို့အသက်တို့မိဘတို့ပတ်ဝန်းကျင်တို့ကိုယ့်ရဲ့အနေအထားတွေကြောင့်စီရီယံမှာနေနန်းစီရီယံဖြစ်သွားတဲ့သူတွေရှိတယ်နန်းစီရီယံလုံနေရဲ့နဲ့အဲတစ်ဖက်ကိုဒီတော်လိုင်းကြီးကိုထောက်ပို့နေတဲ့လူတွေလည်းရှိတယ်ဒါတွေကကျွန်တော်တို့အခြေအနေအဲ့ဒီဟာတွေကိုကျွန်တော်တို့လူတွေကအမြေပြင်မှာတော့ဒါတိမှာတစ်ချိန်ကြရင်ဒါတွေအကုန်လုံးကိုကျွန်တော်တို့ပေါ်ထုတ်ရမှာပဲမှတ်တမ်းတင်ရမှာဖရဲသီးတွေကိုကျွန်တော်မှတ်တမ်းတင်ရမှာဖြစ်တယ်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကြားနေနေတဲ့လူတွေလည်းရှိနိုင်တယ်ခွာနေတဲ့လူတွေလည်းရှိနိုင်ခွာနေတဲ့နန်းစီတွေနေလည်းရှိမှာအဲ့လိုခွာနေတာမဟုတ်ဘဲနဲ့ဟိုဘက်ကိုအစနေရလဲထောက်ခံတယ်အခုလဲထောက်ခံတယ်နောင်လဲထောက်ခံမှာပဲဒါအပြင်တစ်ဖက်ကရှိနေတဲ့သူတွေကိုဒုက္ခပေးနေတဲ့လက်ကင်ဒုတ်တွေလည်းရှိမှာအဲ့တော့နန်းစီဒီအမ်မှာအဲ့ဒီလိုမျိုးအဆင့်တွေကက်တဂိုရီတွေကအများကြီးဖြစ်မယ်အဲ့ဒီကက်တဂိုရီပေါ်မှာမူတည်ပြီးဘယ်နန်းစီဒီအမ်ကိုတော့ဘယ်လိုပုံစံမျိုးနဲ့အနာဂတ်တိုင်းပြည်ကိုခေါ်သွားမလဲဆိုတာဒီမူဝါဒနဲ့ဆုံးဖြတ်ရမှာဖြစ်တယ်ဒီမူဝါဒဟာအရေးကြီးပါတယ်ဒါကြောင့်ကျွန်တော် NUCC ကလူတွေရောဆရာတို့ဆွေးနွေးနေတဲ့သူတွေဒါကသိက္ခာအရေးကြီးတယ်ကျွန်တော်တို့ကနန်းစီရီယံကိုအရေးယူဖို့ပြောနေတာမဟုတ်ဘူးနန်းစီရီယံကိုအရေးယူဖို့ပြောနေတာမဟုတ်နန်းစီရီယံထဲမှာကက်တဂိုရီခွဲပြီးဘယ်လိုလူမျိုးကိုအနာဂတ်နိုင်ငံမှာထားမှာလဲဘယ်လိုလူမျိုးကိုအနာဂတ်ကျွန်တော်တို့ဘယ်လိုပုံစံနဲ့ဖက်ဒရယ်ဒီမိုကရေစီထဲမှာသူတို့ကိုထားမလဲဆိုတာတွေကိုဒီမူဝါဒတွေနဲ့ဆုံးဖြတ်ပြီးတစ်ချိန်မှာ transitional justice toခုနကပြောလို့ security sector reform လို့ကျွန်တော်တို့အဲ့အရာတွေနဲ့အတူတွဲစဉ်းစားနိုင်အောင်မူဝါဒချထားဖို့ပဲပြောတာဒါတွေကိုအဲ့အကြောင်း NUCC အနေနဲ့တော့စဉ်းစားပြီးပါဝင်တဲ့သူတွေအားလုံးစဉ်းစားပြီးဒါကိုလုပ်ဖို့လိုတယ်ဒါမှသာဘယ်လိုချီးမြှောက်မှာလဲအရေးယူတာအပြစ်ပေးတာမတူဘူးအရေးယူတာနဲ့အပြစ်ပေးတာနဲ့လည်းမတူဘူးနောက်တကယ်လို့အဲ့ဒီထဲမှာသူတို့တွေကိုကျွန်တော်တို့လိုအပ်ချက်အရာလူအပ်ချက်ဆိုတာဒါကဌာနအလိုက်လဲတူမှာမဟုတ်ဘူးလုပ်ငန်းအလိုက်လဲတူမှာမဟုတ်ဘူးဒေသအလိုက်လဲတူမှာမဟုတ်ဘူးအဲ့ဒီအပေါ်မှာမူတည်ပြီးတော့မူဝါဒဒါအကြမ်းင်းမူဝါဒတခုကျွန်တော်ရှိနေဖို့လိုတယ်ဒါမှသာလျှင်အနာဂတ်နိုင်ငံကိုပုံဖော်လို့ရမှာပေါ့ဆိုတော့အဲ့ဒီဟာအတွက်ကျွန်တော်တို့ကဒါကြောင့် CDM မူဝါဒကိုကျွန်တော်တို့ကရေးဆွဲပါရေးဆွဲနေတယ်ကျွန်တော်တို့ဒါကိုတင်ပြထားတာဖြစ်တယ်တို့ကျွန်တော်တို့ပြောချင်တယ်ဒါ CDM Success Committee အနေနဲ့အဲ့တော့အဲ့ဒီမှာလဲပဲဒီ CDM တွေကိုသွားသွားပြောလို့ NaN CDM တွေကအခုချိန်မှာတွန်လိုက်ရေးမှာအရေးကြီးတဲ့လူတွေစိတ်ပြတ်မသွားဘူးလဲလို့တယ် CDM တွေပါဝင်မှုတွေအားလျော့မသွားဘူးလဲလို့တယ်ဒါကြောင့်ကျွန်တော်တို့ကမူဝါဒစဉ်းစားတဲ့နေရာမှာဒါတွေလဲထည့်စဉ်းစားရမယ်ဒါပေမဲ့သွားသွားပြောလို့ Justice ဖြစ်အောင်လဲကျွန်တော်တို့စဉ်းစားရမယ်ဆိုတော့စကားစားရဲ့ဒေါက်တိုင်ဖြစ်သောနန်းစီဒီယံများဆိုရင်တမျိုးပေါ့အဲ့လိုမဟုတ်ဘဲနဲ့နန်းစီဒီယံဒါပေမဲ့သူတို့ကဆိုတော့အကြောင်းမျိုးမျိုးကြောင့်ခြေနေရဖြစ်နေတဲ့သူတွေဆိုရင်ကျွန်တော်တို့မူဝါဒကတမျိုးပေါ့ဒါပေမဲ့သူတို့ကိုကျွန်တော်တို့ဘယ်လိုမျိုးခုနကအခုဆိုရင်ကျွန်တော်တို့ရဲ့လွတ်မြောက်ဒေသတွေထိန်းချုပ်ဒေသတွေအားလုံးကြားမှာပါကတာတို့ကောလင်းတို့ဝင်းတို့တို့မှာအလင်းဝင်တဲ့နန်းစီဒီယံတွေရှိတယ်နော်အလင်းဝင်နေဆိုတဲ့စကလုံးတည်းပြည်သူဘက်ကိုကူးပြောင်းလာတဲ့နန်းစီဒီယံတွေရှိတယ်လို့ပြောရင်မှန်မယ်အဲ့ဒီလူတွေကိုကျွန်တော်တို့စီဒီယံလို့တော့မပြောနိုင်တော့ဘူးအဲ့ဒီလူတွေကိုကျွန်တော်တို့ဘာမှဂုံပြုတ်စရာလည်းမလိုဘူးသူတို့ကိုချီးမြှောက်စရာလည်းမလိုဘူးအဲသူတို့ကအခုလိုမျိုးအဲ့ဒီကတာတို့ကောလင်းတို့ဆိုအားလုံးသိတဲ့အတိုင်းပဲမြို့ပေါ်မှာရှိတဲ့စခန်းသူတို့ရဲ့စစ်တပ်ဒီထဲမှာပဲသူတို့နေနိုင်တော့တာမြို့တော်မအုပ်ချုပ်နိုင်တော့ဘူးစကားစားအဲ့မျိုးပေါ်မှာရှိတဲ့ရက်ွက်တွေကိုတော့သူတို့မထိနိုင်တော့ဘူးအဲ့တော့အဲ့ဒီလိုမျိုးနေရာတွေဖြစ်တဲ့အချိန်ကျတော့နန်းစီဒီယံတွေကအခုပြည်သူဘက်ကသူကကူးပြောင်းလာတယ်သူပြည်သူနဲ့အတူတူနေပါတော့မယ်သူခံဝင်ချက်တွေနဲ့လာတယ်ဝင်ခံချက်တွေနဲ့ခံဝင်ချက်တွေနဲ့အခုလိုမျိုးလက်မှတ်ထိုးပြီးလာတာကြီးရှိအဲ့ဒီလိုဆိုရင်ဘယ်လိုသဘောထားမှာလဲဆိုတော့မူဝါဒလို့အဲ့ဒီလူတွေကိုဘယ်လိုသဘောထားမှာလဲဆိုတော့မူဝါဒလို့အဲ့မူဝါဒတကူရေးထားဖို့လိုပါတယ်အဲ့ဒီထဲမှာမှဘယ်လိုလူမျိုးဆိုရင်တော့သူတို့ကိုခံဝန်ကတိနဲ့ဘယ်လိုကျွန်တော်တို့အနာဂတ်ကိုခေါ်သွားမှာလဲဘယ်လိုလူမျိုးဆိုရင်တော့ဘယ်လိုအေးအေးယူမှုတွေလုပ်မှာလဲဘယ်လိုလူမျိုးဆိုရင်တော့ဘယ်လိုအပြစ်ပေးမှာလဲဆိုတဲ့မူဝါဒလိုပါတယ်အဲဒါကြောင့်အဲ့ဒါကိုကျွန်တော်တို့တွေနဲ့
CDN non CDN နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ဒါဒီခစ်ကျွန်တော်တို့ရဲ့တော်လှန်ရေးမှာအဓိကကျတဲ့ဒီကျွန်တော်တို့ရဲ့ပါဝင်တဲ့ဒီ CDN non CDN အရေးအခင်းဟာကျွန်တော်တို့အနာဂတ်ဆိုတော့ new normal အတွက်အရေးကြီးတယ် new normal ကျွန်တော်တို့တိုင်းပြည်ရဲ့ federal democracy တည်ဆောက်တဲ့အချိန်မှာအရေးကြီးတယ်ဒါကိုကျွန်တော်တို့တွေတူမမဟုတ်ဘူးပေါ့ဗျာရခိုင်မှာရှိနေတဲ့ရခိုင်အခုညီတူအစိုးရပေါ်လာမယ်ပေါ့ဗျာအဲ့ဒါမျိုးဆိုရင်ရခိုင်ကဒီဟာနဲ့ပတ်သက်ပြီးသူတို့ရဲ့မူဝါဒသဘောထားကအကြမ်းများအဖြစ်တော့ကျွန်တော်တို့နဲ့တူပေမဲ့သူတို့အခုတကယ်ဒေတာမှာကျင့်သုံးတာတူချင်မှတူမှာပေါ့နော်ဥပမာအဖြစ်အခုဆိုရင်ကျွန်တော်တို့ရခိုင်ဒေတာမှာCDM လုပ်ထားတယ်ဆရာဝန်တွေကျွန်တော်တို့တာဝန်သွားထမ်းဆောင်နေတာရှိပါတယ်အခုတော်လိုင်းရေးမှာတာဝန်ထမ်းဆောင်နေတာရှိတယ်ကျွန်တော်ဆိုလိုချင်တာအခုတော်လိုင်းရေးမှာလက်တွဲပြီးတာဝန်ထမ်းဆောင်နေတဲ့သူတွေရှိတယ်အလားတူပဲအချင်းဒေတာမှာလက်တွဲပြီးတာဝန်ထမ်းဆောင်နေတဲ့ကျွန်တော် CDM တွေရှိတယ်ချမ်းမြောက်မှာတာဝန်ထမ်းဆောင်နေတဲ့ CDM တွေရှိတယ်ကရင်ဒေတာမှာဆက်တာဝန်ထမ်းဆောင်နေတဲ့ CDM တွေရှိတယ်အဲ့ဒီ CDM တွေကိုအနာဂတ်ကျရင်ဘယ်လိုသဘောထားမယ်ဆိုတာအဲ့ဒီဒေတာကသူတို့ဆုံးဖြတ်နိုင်မယ်ခေါင်းဆောင်တွေအဲ့ဒါဆုံးဖြတ်တာဒါပေမဲ့မူဝါဒတော့ကျွန်တော်တို့ဒီဘက်ကနေချပေးရဆုံးဖြတ်ချက်ကြတော့သူတို့မြေပြင်မှာဆုံးဖြတ်မှာပေါ့အဲ့ဒါဆိုတချို့စုပြောပါတယ်အခုအချိန်မှာလာပြီးတာဝန်ထမ်းဆောင်ပေးနေတဲ့ CDN ဆရာဝန်တွေကိုသူတို့ကနောက်တစ်ချိန်မှာသူရဲကောင်းအနေနဲ့သတ်မှတ်ပါမယ်လို့ကျွန်တော်တို့ရဲ့မဟာမိတ်ကြီးကပြောထားတယ်ဒါကျွန်တော်တို့စောစောကပြောတယ် CDN ချိမြောက်ခြင်းပဲဒါစောစောကမူဝါဒအရာဒါချိမြောက်ခြင်းဒါပေမဲ့တနည်းအားနဲ့တနည်းအားတူမှာမဟုတ်ဘူးစောစောကပြောတယ်မြောက်ပိုင်းမှာချိမြောက်တဲ့ပုံနဲ့တောင်ပိုင်းမှာချိမြောက်တဲ့ပုံနဲ့နောက်ပိုင်းမှာချိမြောက်မတူနိုင်ဘူးပေါ်တာအဲ့တူရမယ်လို့ကျွန်တော်တို့ပြောလို့မရဘူးဖက်ဒရယ်ရဲ့သဘောတရားအရာကုဒေတာကုအခြေအနေကုရဲ့အခြေခံနဲ့ဒါကဆုံးဖြတ်ပြဋ္ဌာန်းပိုင်ခွင့်ရှိရမှာပဲလေအဲ့ဒါကိုကျွန်တော်တို့တော်ပြီးတော့ဒီအချိန်မှာဒါကိုတော်ပြီးဆွတ်ဖက်လို့မရဘူးဒါပေမဲ့ဒါနဲ့ပတ်သက်ပြီးမူဝါဒသဘောတရားကတော့ဒီလိုရှိပါတယ်ဆိုတာကိုတော့ကျွန်တော်တို့ဆွေးနွေးလို့ရတာပေါ့ဆိုတော့အဲ့ဒါကြောင့်ကျွန်တော်အနေနဲ့ပြန်ပြီးတော့အချင်းချုပ်ရရင်ကျွန်တော်တို့ CDN နဲ့ပတ်သက် CDN နဲ့ CDN မူဝါဒကျွန်တော်တို့ရှိတင်ပါတယ်ဒီပုံမှာအခြေခံပြီးတော့ CDN တွေကိုချိမြောက်တာ Non CDN တွေကိုအနာဂတ်ကိုဘယ်လိုခေါ်သွားမယ်နဲ့သူတို့ကိုဘယ်လိုမျိုးအရေးယူမယ်ဘယ်လိုမျိုးအပြစ်ပေးမယ်ဒါမှမဟုတ်လဲကျွန်တော်တို့စောစောကပြောလို့ပေါ့နော်ဘယ်လိုခံဝင်ကတိတွေနဲ့ခေါ်သွားမယ်ဆိုတာတွေအစားဒါတွေဟာကျွန်တော်တို့မူဝါဒသဘောတရားနဲ့ရှိတင်တယ်ကျွန်တော်တို့ကဒါကိုဘာမှကျွန်တော်တို့ကဘယ်လိုစီယုံတာမဟုတ်ကျွန်တော်တော်လန်ရေးအတွက်ဒါအရေးကြီးတာကျွန်တော်တို့အားလုံးရဲ့ဘယ်ဟာပဲလှုပ်လို့ကျွန်တော်တို့ဘာကိုဥတည်ရမလဲဆိုတော့တော်လန်ရေးကိုဥတည်ရတော်လန်ရေးကိုမျက်နှာမူပါတော်လန်ရေးကိုမျက်နှာမူသောအနာဂတ်ဖက်ဒရယ်ဒီမိုကရေစီကိုမျက်နှာမူသောစစ်အာဏာရှင်ဖယ်ရှားရေးကိုမျက်နှာမူသော CDN နန်း CDN မူဝါဒလိုအပ်ပါတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါကျေးဇူးတင်ပါ။ဟုတ်ကဲ့ပါဆရာကြီးကျေးဇူးအများကြီးတင်ပါတယ်။များအခုလိုမျိုးအသေးစိတ်ပေါ့နော်။တည်တည်ချာချာအားလုံးနားလည်အောင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဆိုတော့အဲဒီအချိန်မှာဆိုရင်တော့ဒီဆရာကြီးကနေပြီးတော့ကျွန်တော်တို့ဒီစီရီယန်နန်းစီပဲရဲ့အရှိအချက်သေးပေါ့နော်။အဲ့မှာဒီဘူဝါရရှိတင်နေဆိုရဲ့အပေါ်မှာအဲတည်တည်ဆွေးနွေးပေးသွားတယ်ပေါ့နော်။ဆိုတော့ကျွန်တော်နောက်ထပ်ဥဆောင်တဲ့ဥဆောင်ဆွေးနွေးရတဲ့သူကိုကျွန်တော်အဖိတ်ခေါ်ခြင်းပါတယ်။အဲကျွန်တော်အဲကိုစင်စီကိုကျွန်တော်ဖိတ်ခေါ်ခြင်းပါတယ်ခင်ဗျာ။အာရှေ့မှာတော့ဒါဆရာကြီးကတော့ဆွေးနွေးသွားပြီပေါ့နော်။ဆိုတော့ကျွန်တော်တို့တိုင်းပြည်တည်ဆောက်ရေးကာလမှာအဲ CDN တွေအတွက်ပေါ့နော် CDN တွေအတွက်အဲတရားမျှတမှုကြီးခုနအဲတရားမျှတမှုကြီးပြန်လဲဆောင်ရွက်ဖို့လိုတယ်။အဲ့ဒီခါမှာခုန CDN policy ရောအဲရှိတင်လာပေါ့နော်အဲ့လိုမူဝါဒတွေရှိတင်လာပြီးတဲ့ခါမှာဒီစစ်ကောင်စီရဲ့ထောက်တိုင်ပေါ့နော်စစ်ကောင်စီရဲ့ထောက်တိုင်နန်း CDN ကြီးအပေါ်မှာရောအဲဆရာအနေနဲ့ဘယ်လိုအထင်မြင်ယူဆတယ်ပေါ့နော်။ဆိုတော့အဲ့ဒီအပေါ်မှာဆရာကိုဆွေးနွေးပေးစီချင်ပါတယ်ခင်ဗျာ။ဟုတ်။ဟုတ်ကဲ့ကျေးဇူးပါအိုဆိုင်ဆွေးနွေးတာတော်တော်ကြီးကိုလည်းပြေဆုံးပေါ့နော်အဲ့ဒါပြောရှိတဲ့လားဆိုတော့ရှိတဲ့တာကတော့လုံးဝဟိုငင်းစရာအကြောင်းပဲမရှိဘူးလို့ထင်တယ်ပဲရှိတော့အောင်လည်းကြည့်ကြည့်ပေါ့နော်အဲ့ဒါပြောအဲ့တည်းရှိတဲ့တာတေးကြတယ်ဆွဲလဲဆွဲနေကြပြီအဲ့တော့အဲ့ထဲမှာပါမယ်အသေးစိတ်အချက်လက်တွေပုံပါပဲအဲဆွေးနွေးရမယ်အပိုင်းကိုရှိရလို့ထင်တာပေါ့နော်အဲ့တော့ဆိုလိုချင်တာဟိုဥမာပေါ့ဟိုအလွယ်ပြောကြရပေါ့နော်ဟိုတစ်ခါလေးပေါ့စကလုံးတုံးလိုက်တဲ့ခါဥမာနန်းစီရန်တွေကိုအေးယူမယ်โอเคအဲ့ဆိုလူခွင့်ရကြဘာဆိုင်လို့နန်းစီရန်ကိုဘာမှုနဲ့အေးယူမှာလဲပေါ့အဲ့ဒါမျိုးအိစာကြီးဖြစ်လာတဲ့အခါမှာမဟုတ်ဘူးနန်းစီရန်မှာဘလို့နန်းစီရန်မျိုးကိုအေးယူမှာဟုတ်နော်ဥမာခုနစစ်ကောင်စီရဲ့တောက်တိုင်ဖြစ်တယ်လို့ပြောတယ်အဲ့ဆိုစစ်ကောင်စီရဲ့တောက်တိုင်ဖြစ်မဖြစ်ဘူးဘာနဲ့တတ်မှာပါလဲဥမာသူကလူရုံးဝင်တဲ့တယောက်ကရုံးလုပ်ကိုတာဝန်ကြီးအောင်လုပ်နေတာကတမျိုးပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ CDM ဝန်ထမ်းတွေကိုပြန်ပြီးတော့ဒုက္ခပေးနိုင်တဲ့တည်ငြိမ်ချက်လက်တွေပြန်ပေးနေတဲ့အဆင့်မျိုးလားအဲဒါဆိုရင်ဒါနောက်တစ်မျိုးဖြစ်သွားပြီ
เนาะแล้วไอ้ด้วยโหโซโลจนาโหเสียอายุเยอะสิมาเจอเลยนันซีเรียมามาบะโลမျိုးปုံสันเราเนี่ยเอาลงนี่เลยสรุปว่ามูทีပြီးတော့လဲကျွန်တော်တို့อ่ะဟိုဖွဲ့ပြီးတော့စဉ်းစားပါပေါ့စဉ်းစားမှာဆိုတော့ဟိုဒါတွေကတော့ပြောမယ်ကျွန်တော်တကယ်ပေါ့เนาะဒီတက်ဆိုင်ရာဌာနတွေမှာရှိရဲ့ CDN ဝန်ထမ်းတွေပြီးွားရဲ့အတွေ့အကြုံရှိပြီးသားဒီဌာနတစ်ခုကဘယ်လိုလဲပတ်တယ်ဘယ်ယာရုရှိရဲ့လူကဘာတွေလုပ်ပါတယ်အဲ့ဒီတာဝန်အရာအဲ့ဒီသူလုပ်ခဲ့တဲ့လုပ်ရက်တွေအရာတော်လိုင်းအပေါ်မှာသူမှုဒီတာမန်ပြည်သူပေါ်မှာဘယ်လိုထိခိုက်မှုတွေရှိခဲ့တယ်ဆိုတော့ပေါ်မှာဟိုတည်ပြီးတော့ဟိုတာ transitional justice ပါညာနဲ့ကျွန်တော်တို့ကရှင်းရမယ်ကိစ္စတွေပေါ့เนาะအဲ့တော့ဒါတွေကပြန်ပြောရင်တော့ဟို CDN နန်းစီရန် policy မှာထည့်ထည့်ရလဲတဲ့မထည့်ရလဲခုက transitional justice ကိစ္စတွေပါဒါတွေကထည့်ရှင်းလို့ရတဲ့ကိစ္စတွေပေါ့เนาะအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ခုနလိုပေါ့ဟိုဒီမူကတော့ဖွဲ့မယ်ဆိုတော့ကျွန်တော်ကသိကြပါဘူး Okay အဲ့တော့အဲ့ဒီမှာနန်းစီရန်တွေကိုခုနလိုပေါ့เนาะဟိုဒုက္ခပြန်မပေးတဲ့ဟိုတွေ့ဝိုက်ဒုက္ခတော့ပေးတာပေါ့ဗျာဒါတော့ရှိပါပဲဒါတော့ဟိုစက်ကောင်စီရဲ့ရန်တွေကလေပတ်အောင်လုပ်နေတာဟိုကဒုက္ခပေးခြင်းတစ်မျိုးပဲအဲ့ဒါတော့ရှိပြီဒါပေမဲ့ဒါအောင်လောလောဆယ်ခဏလေးပြေခဲထားလိုက်ပါเนาะတကယ်တရားဒုက္ခပေးရရှိရဲ့အဲ့တွေ့ဝိုက်ဒုက္ခပေးတဲ့အလောက်ပဲဖြစ်တဲ့လူတွေရောကျွန်တော်တို့ဘယ်လိုမျိုးဟိုပုံစံနဲ့ဆက်ပြီးတော့ဟိုလက်တွဲလောက်ဆောင်မလဲသူကလက်တွဲဖြုတ်ဒီကိစ္စတွေကျွန်တော်ဆင်းပါဆင်းစားမှာဆိုခုနဆရာကြီးခြေလာတဲ့အခြေအနေကျွန်တော်အရန်တပုတ်ကြတယ်ဖြစ်တယ်အဲ့ဒါပါလဲဆိုတော့ NUG အနေနဲ့က policy စာပြီအဲ့တော့အဲ့ဒီဟာကိုအောက်မှာတကယ် implementation လုပ်တဲ့ပေါ့ account တွေပေါ်တဲ့သက်ဆိုင်ရာအဖွဲ့အစည်းတွေပြီးဒါဒီ mover တစ်ခုအနေနဲ့ပဲခြားပြရဖြစ်တဲ့အတွက်ကိုယ်တိုင်စိတ်ကြိုက်ရွေးချယ်ပြီးတော့လုပ်လို့ရတယ်ဒါဒီ federal လဲ full stand ပေါ့နော်အဲ့ဒီအဲ့ဒါဒီလိုပုံစံကိုပဲကျွန်တော်ပြောတော့အဲ့ဒီအချိန်မှာကျွန်တော်ကဒါရှင်းပြတယ်ကျွန်တော်သူတာမန်ပြည်သူတယောက်အနေနဲ့ဆိုရင်ခုနကဒီចောင်းသားရှုတော့ပေါ့နော်ဟိုအဲ့ဒါကိုပြန်ကြည့်မယ် CDN ចောင်းသားဆိုကျွန်တော်ဘယ်လိုပြောတာဟုတ်တယ် CDN မလုပ်ခဲ့တဲ့ land CDN ចောင်းသားကြောက်ဆိုရင်ကျွန်တော်ဘယ်လိုပြောတာအဲ့တော့အဲ့ဒီအချိန်ကျွန်တော်အများကြီးပြောလို့ရှိရတော့ရှင်းတယ်တကယ်လို့များပေါ့နော်ဟိုဟိုပညာသင်စုတွေပါပြီးပေးတဲ့အခါမှာ CDN ចောင်းသားကိုကျွန်တော်ဦးစားပေးပြီးတော့ပညာသင်စုပေးလိုက်ဟုတ်နော်အဲ့လိုပဲကျွန်တော်ရဲ့အချိန်ကိုလိုချင်လို့တကူးတကတောင်းတာမျိုးဗျာဆရာနဲ့ဆွေးနွေးပြရစီဆိုတာပဲဝင်လန်းတောင်းတဲ့အခါမျိုးပါဆိုရင် CDN ចောင်းသားတွေကိုကျွန်တော်တကူးတကသူတို့ကိုဝင်ပေးမယ်နန်း CDN ចောင်းသားတွေကိုကျွန်တော်ကနောက်ဆုံးမဲ့ထားအဲ့တော့ကျွန်တော်မပေးလို့လည်းကျွန်တော်ပြတ်တော့မပြောဘူးဒါပေမဲ့နောက်ဆုံးမဲ့ထားဒါပေမဲ့တေးကြတကူးကပါလဲဆိုတော့ဒီဒီတော်လိုင်းကြီးမှာဒါ CDM လုပ်ခဲ့တဲ့လူတွေကမြေပြင်ရဲဘော်တွေဒီလူတွေကိုကျွန်တော်တို့ကဦးစားပေးရမယ်ဆိုတဲ့စိတ်ဒီဒါကျွန်တော်ကတစ်ခါကကြည့်ရင်တော့ဆရာတယောက်ဖြစ်ပြီးတော့ဟိုခွဲခြားဆက်ဆံလာပါပေါ့ discriminate လုပ်တယ်ပေါ့နော်အဲတစ်ခါကကြည့်ရင်ဒီလိုဆွဆွဲခြင်းဆွဆွဲလို့ရတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကကြတော့ရှင်းပြတော့ဒါကို discriminate လုပ်တယ်လို့ကျွန်တော်မစင်စားဘူးဒါဒီကျွန်တော်တို့ prefer လုပ်တာပေါ့လူတယောက်ကအလုပ်လုပ်ရင်တော့မှကိုဘသူနဲ့ပုံပြီးတွဲလုပ်ခြင်းတယ်ဆိုတဲ့စိတ်ကရှိတာပဲအဲ့အဲ့ဒီမှာလူတယောက်နဲ့တွဲလုပ်ခြင်းလို့ဒီလူကိုရွေးချယ်လိုက်တာဒီချန်တဲ့လူတွေကိုခွဲခြားဆက်ဆံလိုက်တာမဟုတ်ဘူးဒီလူနဲ့တွဲလုပ်ခြင်းလို့ဆိုတော့ဒီလူကိုရွေးလိုက်တာအဲကျွန်တော်တို့ကတော့ဒီလိုပဲကျွန်တော်တို့ကတော့သဘောထားတယ်ကျွန်တော်ဘက်ကတော့လုံးဝပြတ်သားတယ်ကျွန်တော်ဆရာဝန်ဆရာကျွန်တော်ဆရာတယောက်အနေနဲ့ကျွန်တော်ရဲ့ចောင်းသားဖြစ်မဲ့လူဖြစ်လာမဲ့လူတွေပြီး CDM လုပ်ခဲ့တဲ့ចောင်းသားတွေဆိုရင်ကျွန်တော်ပို့ပြီးတော့ဥဒါပေးမယ်အဲသူတို့ကိုကျွန်တော်ပို့ပြီးတော့ကူညီမယ်အရန်ကိုပို့လုံးတဲ့နေရာမှာပဲဒါ Nancy ရဲ့ဆိုတော့ကျွန်တော်ထည့်ပြီးတော့စဉ်းစားမှာမဟုတ်ရင်ကျွန်တော်ရှင်းကိုစဉ်းစားပေးအခုဆိုဒီကာလဆိုကျွန်တော်လုံးဝပြတ်သားတယ် Nancy ရဲ့ဆိုရင်လာဦးတက်မနေနဲ့ဆိုတော့ပုံစံမျိုးပဲကျွန်တော်အလုပ်လုပ်တော့เนาะအဲအဲ့အတွက်ဒါကကျွန်တော်တို့ကခုနဆရာကြီးစကားနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီအောက်ခြေ level မှာကျွန်တော်တို့ဒီကျွန်တော်တို့ဟန်တဲ့ဘယ်လိုမျိုးခွဲကြပြီးတော့ဟိုတီးတဲ့ဟောဖြစ်မယ်ပေါ့နော်တစ်ဖက်ကကြည့်ရင်ခုနကပြောလူတန်းသားခွဲကြရဲဆိုတဲ့ပုံစံလေးမဖြစ်သွားရဘူးဒါပေမဲ့တစ်ဖက်ကကြည့်ရင်ကြတော့လေပေးဆက်ခဲ့တဲ့လူတွေအတွက်ထိုက်တင်တာတစ်ခုပါတော့သူတို့လိုချင်ပြီးဖြစ်စေမလိုချင်ပြီးဖြစ်စေပြန်ရနိုင်ဟုတ်လားဒါပါတချို့တွေလိုချင်လို့လုပ်ခဲ့တာမဟုတ်ဒါပေမဲ့သူတို့မှဒါကကျင်းပြတော့ဟိုတော်ရတိတက်မှုအနေနဲ့ကိုကျွန်တော်တို့ကတယောက်ပေးနိုင်တယ်ဆိုတဲ့ဟာမျိုးကိုကျွန်တော်ရှိတယ်နော်ဆရာအဲ့ဒီတော့ကျွန်တော်တို့ကတော့ဒါကဟိုကျွန်တော်တို့ရဲ့ဒီတာမန်ပြည်သူရှုထောင့်ဝါလုပ်ငန်းရှင်သို့မဟုတ်လည်းပြောမယ်ဆိုအကြောင်းအသေးစားတစ်ခုထောင်ထားတဲ့လူတယောက်ရဲ့ရှုထောင့်ဝါကျွန်တော်တို့ပြောတာပေါ့အဲ့လိုပဲကျန်တဲ့လုပ်ငန်းရှင်တွေကိုလည်းကျွန်တော်ဖြစ်နိုင်အဲ့လိုပဲပြုလုပ်တယ်အခုဆိုရင်ခုနကဆရာမပြောရတဲ့နေရာမှာစိတ်မကောင်းတဲ့အဖြစ်ပါတယ် CDM လို့သိနေအလုံးမခံရဘူးဆိုတဲ့ပြဿနာပေါ့ဟုတ်နော်မခံရဲတာတော့ကျွန်တော်နားလည်ပြီးလို့ရတယ်မခံချင်တာလားပေါ့ဒီနောက်ခုတော့ကျွန်တော်ပြန်စင်းတာပါပေါ့နော်အဲ့မှာအဲ့တော့ဟိုမခန့်ကျင်တာဆိုရင်တော့ဒါတော်ကြီးပြဿနာရှိနေပြီခန့်ကျင်ပေမဲ့မခန့်ရဲတာဆိုရင်တော့ဒါကအရင်ကြီးတော့လည်းအပြည့်အစုံခတ်တယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့ရှင်လဲလျှောက်တာကြားလဲဟိုပြလဲဆွဲတာပေါ့နော်ဟို CDM လို့ဟိုတိတာတိတယ်မမြင်သေးတဲ့ပုံစံမျိုးနဲ့ပဲချိတ်ဆက်ပြီးတော့အလုပ်တွေပေးထားတာမျိုးပေါ့အဲ့ဒါမျိုးလုပ်နိုင်တဲ့ပုံစံတစ်ခုကိုကျွန်တော်စဉ်းစားဒါအခုပြောတဲ့ကြားကြတာပေါ့နော်ဒါလည်းဒီကံကပြီးသွားပြီဆိုတဲ့အခါမှာတော့ခုနလုပ်ငန်းရှင်တွေကိုယ်တိုင်ကစစ်ကောင်စီကိုလုံးဝကြောက်စရာမလိုတော့ဘူးပူရမလိုတော့ဘူးဆိုတဲ့အချိန်မှာလုပ်ငန်းရှင်တွေကဟိုကျွန်တော်တို့ကတော့ request လုပ်ချင်တာပါလဲဆိုတော့ဒီ CDN အနေနဲ့ပတ်သက်တဲ့ဂျဲဘော်တွေចောင်းသားတွေဒါဒီလူတွေကိုကျွန်တော်တို့ကဟိုပြောမယ်ဆိုတော့ဝန်ထမ်းတွေဒီလူတွေကိုကျွန်တော်တို့ကကိုယ့်ရဲ့လုပ်ငန်းတွေမှာဟိုထည့်ပြီးတော့ဦးစားပေးပြီးတော့ကျွန်တော်သုံးစီခြင်းနဲ့သုံးစီခြင်းဆိုတာတစ်ဖက်ကကြည့်ရင်ဒါတို့တွေဒီ online အတွက် base set ခဲ့လို့ကျွန်တော်တို့ကတစ်ဖက်မှာပြန်ပြီးတော့တို့အကျိုးပြုရပေါ့နော်တစ်ဖက်ကကြည့်ဒါပေမဲ့တစ်ဖက်ကကြည့်ရင်ကိုလုပ်ငန်းအတွက်တကယ်ကိုစိတ်သက်ကောင်းမှုနဲ့လူတွေကိုရတယ်လို့လည်းပြောလို့ရတယ်။ data တစ်ခုကတော့ဒါကျွန်တော်ဟိုကဖြစ်လို့ပြောရတော့ဘူး။
ကိုတယောက်စာအတွက်ကြည့်တာမဟုတ်ဘဲနဲ့ကိုတနိုင်ငံလုံးစာကိုပတ်ဝန်းကျင်တစ်ခုလုံးစာအတွက်ကြည့်လို့ဒါစီရီယံလုတ်ခဲ့ကြတာအဲ့တော့နန်စီရီယံလုတ်ခဲ့တဲ့လူတွေလောက်ရာတော့အဖြစ်တော့ဆာဖေ့ချ်မဖြစ်ကြဘူးဒီလူတွေဘီဟိုအောင်မဆန်ကြဘူးပေါ့နော်အဲ့တော့နန်စီရီယံမှာမကုနာလို့မိသားစုကြောင့်မလုပ်နိုင်တဲ့လူတွေကကျွန်တော်နားလည်ပေးကြနော်ဒါပေမဲ့အဲ့ဒါတော့ change up ပေါ့နော်ကျွန်
ရပါပါအဲ့တော့အဲ့တော့ကျွန်တော်တို့ကတစ်ဖက်ကကြည့်ဒီဘက်ကကြည့်ကျွန်တော်တို့ဒီစာသကားနဲ့ပြောတာကံလေးရဲ့ကိုပရိတ်ကာချာလို့ပါလို့အဲ့ဒါဒီစောက်တဲ့နေရာမှာဒါကြီးအရန်အတော့ပါဒါလက်တွေ့ရချင်းလေကျွန်တော်ဒါတွေဖြစ်တယ်ပေါ့နော်ဖြစ်တဲ့အတွက်ကျွန်တော်တို့ဟိုရှင်းပြောတော့ဟိုနောင်မှာပေါ့နော်အဲကျွန်တော်တို့ဒီလုပ်ငန်းရှင်ရှုတော့ကြည့်မယ်ကျွန်တော်ဒီလိုလူတွေကိုပို့ပြီးတ
မရတာရှိတယ်เนาะအခြေအနေကြမ်းကြောင်းအခက်အခဲကြောင်းเนาะအဲ့တော့အဲ့ဒီအချိန်မှာ knowledge ရှိရကြည့်ရင် skill ရကြည့် skill ရကြည့်ရင်ဒီခါလေးမှာတချို့ nancy ရန်တွေ cdn တွေတက်တာဝါတာမျိုးဖြစ်လာဒီကာလပဲမှာเนาะဒါပေမဲ့အဲ့လိုတာဝါရင်တော့မှကျွန်တော်တို့ပြန်ကြည့်ရမှာခုန mindset ပေါ့စိတ်နေစိတ်ထားစိတ်တက်ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကရေရှည်သွားရမှာလို့ယူဆပြီးတော့ okay skill လိုရင်တော့မှငါတို့ဖြည့်ပေးမယ်ဟုတ်လားငါတို့အနည်းဆုံးဒီလူကိုအနည်းဆုံး2လဟိုဖြစ်မယ်3လဟိုဖြစ်မယ်6လဟိုဖြစ်မယ်ဆက်ပြီးဒါမျိုးကျွန်တော်တို့ကဟိုသူတို့ train ပေးတဲ့ကာလတခုနဲ့ထားပြီးတော့ကျွန်တော်တို့ Nancy Lian တွေထပ်ပို့ပြီးတော့ CDN တွေကိုငါတို့ပို့ပြီးတော့ဦးစားပေးမယ်ဆိုရဲအစီအစဉ်မျိုးတွေကျွန်တော်တို့ရှိတင်တယ်လို့ထင်တယ်အဲ့ဒါမျိုးကိုအစိုးရဌာနတွေမှာလည်းအစိုးရလုတ်ဖြစ်ရင်လည်းလုတ်ကောင်းတာပေါ့လုတ်ဖြစ်သွားရင်ကောင်းတယ်ဟိုအားအနေနဲ့လည်းမကောင်းဘူးတကယ် procedure အနေနဲ့လုတ်ဖြစ်သွားရင်ကောင်းတယ်မလုတ်ဖြစ်ရင်တော့မှကျွန်တော်တို့ကတော့ဟိုပြောမယ်ဆိုတော့တကယ်ပုဂ္ဂလိကဟိုဝန်ဟိုပြောမယ်ဆိုတော့လုပ်ငန်းရှင်တွေကအဲ့ဒါမျိုးကိုစဉ်းစားကြည့်ကြတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အခုကတော့ဟိုပြောမယ်ဆိုတော့ဟိုဟိုအရန်ကြီးကိုပြောမယ်ဆိုတော့ဟိုအတ္တဆန်ပြီးတော့ကြောက်ပြီးတော့ငါလုပ်ငန်းထိုးတက်ဖို့ပဲဟုတ်နော်ငါလုပ်ငန်းကိုတစ်ချက်လေးမှအထူးကမခံနိုင်ဘူးဆိုတဲ့ဟာမျိုးကတော့ပြောမယ်ဆိုတော့အတ္တအရန်ကြီးရဲ့လုပ်ငန်းရှင်တွေကျွန်တော်တို့ပြောလို့ရတယ်အဲ့တော့အဲ့လိုလုပ်ငန်းရှင်တွေကိုလည်းဟိုကျွန်တော်တို့တစ်ဖက်မှာတော့ဟိုဒီတိုင်းအရေးယူလို့မရဘူးဆိုရင်လုပ်လို့ရတာပြည်သူဘက်ကတခုလည်းရှိတယ် white collar လုပ်မယ် social management ဟုတ်နော်ဥပမာဒီလုပ်ငန်းတွေပြောမယ်ဆိုတော့ CDN ဝန်ထမ်းတွေကိုဒီလိုခွဲခြားဆက်ဆံနေတယ်ဆိုတာကျွန်တော်တို့သိတဲ့လုပ်ငန်းမျိုးကျွန်တော်တို့အားမပေးဘူးပေါ့ဟုတ်နော်အဲ့လိုမဟုတ်တဲ့လုပ်ငန်းမျိုးကိုကျွန်တော်တို့ပို့ပြီးတော့အားပေးမယ်။အဲဒီလိုရင်ကျေးမှုမျိုးအဒီလိုသိစိတ်မျိုးကဆက်ပြီးတော့ရှင်းတန်းနေရမှာပေါ့နော်။အဲ့ကြမ်းမှလည်းရှင်းပြောတယ်တစ်ဖက်ကဒီလိုဝန်ထမ်းတွေကိုခံပေးတဲ့လုပ်ငန်းရှင်တွေကလည်း attach ပြီးပြန်ချောင်းပါ။မဟုတ်ဘူးဆိုရင်ကြတော့ခုနကလိုလုပ်ငန်းချင်းပြန်ရတဲ့အခါမှာဟိုကွာသွားလိုက်တာပေါ့နော်။ကွာသွားလိုက်မှဆိုတော့ကျွန်တော်တို့ကအစအစအရာရောညပြီးတော့လိုက်တော့တွေးရမှာပေါ့နော်။တစ်ဖက်မှာအားတာချက်ရှိရအားနေချက်ရှိဘာနဲ့ပြန်ခါနော်အဲဒါကိုကျွန်တော်တို့က policy ရေးရတဲ့အခါမှာလည်း policy ဘိုင်းမှာဒီဘိုင်းပေါ့နော်အဲတကယ်အောက်ခြေမှာကျွန်တော်တို့လက်တွေ့အကောင့်တွေပေါ်ရတဲ့အခါမှာလည်းဒီဘိုင်းပြည်သူဘယ်လိုမျိုး message တွေပေးနေတယ်ပေါ့ဒါလည်းဒီဘိုင်းနော်အခုဖြစ်နေတဲ့ပြဿနာတချို့ရောကိစ္စတွေမှာပြည်သူကိုယ်တိုင်ကဒါပေမဲ့ကျွန်တော်ထင်တာကတော့ပြည်သူစစ်စစ်လို့ကျွန်တော်တို့မင်းလည်းခတ်တယ်ပေါ့ဒါဆိုကျွန်တော်တို့ကအခုပြောမယ်ဆိုတော့မြေပြင်ရဲ့အတန်အားလည်းဒီဘိုင်းနော်အဲ့လိုမျိုးပဲ Facebook ကအတန်နေရတယ်ဒီဘိုင်း Facebook ကအတန်နေတိုင်းကအစ်စ်မှမဟုတ်ဘူးအဲ့တော့ခုဆိုရင်ထားပါတော့ကျွန်တော်တို့လုပ်နေတဲ့ live ပေါ့မှာပောက်ကရ comment လာပေးတဲ့အုပ်စုတွေအများကြီးရှိတယ်။ဒါပေမဲ့အဲ့ဒီအုပ်စုတွေမှာ account အစ်စ်တုံးတယ်လို့မနေရောက်ပါဘူး။ဟုတ်တယ်။အဲ့တော့အဲ့ဒီအချိန်မှာအဲ့ဒါကိုပဲကြည့်ပြီးကျွန်တော်တို့ကဟာပြည်သူတွေကတော့ CDN တွေကိုဘယ်လိုထင်နေပြီ။တော့မဟုတ်ပြည်သူတွေကတော့ NGO ကိုဘယ်လိုထင်နေပြီဆိုတာအပြတ်ကလည်းတကယ်တမ်းပြောလို့မရဘူး။မရဘူးဆိုတော့အဲ့ဒီအချိန်မှာခုနကလိုပေါ့နော်။ဒီပြည်သူတွေဘက်ကခုနကလို social punishment တွေ white collar တွေမှာအားနေလာတယ်ဆိုတော့ဟုတ်တယ်။ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်တို့ကဟိုပြောမယ်ကျွန်တော်ဟိုဒေချာလေးစနစ်တကျပြန်စည်းရုံးပြီးတော့ဒါတွေဒီဘာကြောင့်လုပ်နေတယ်ဘာလို့ဆက်သွားနေတယ်ဆိုတော့ကျွန်တော်တို့ကဟိုအာယုံလေးစိုက်စေတယ်ဘာတချို့ကြောက်လဲတမျိုးရှိရဲ့ဗျာဥမာလက်နက်ကင်တော့လည်းသွားနေပြီဒါတွေမလိုတော့ဘူးဒီလိုမျိုးသွားနေရတယ်ဒီလိုမျိုးစဉ်းစားကြတာတွေတုံ့တော်ကြတာတွေရှိရှိရအဲ့ဒီအချိန်မှာခုနဆရာကြီးပြောခဲ့တယ်ပေါ့နော်ဟိုစီဒီအန်တာမရှိခင်ဘာဖြစ်လဲဟုတ်အဲ့လိုပဲ white box တွေ social management တွေကမရှိခင်ဘာဖြစ်လဲဒီကသူတို့ဘက်ကိုစဉ်းစင်းသွားမယ်ခုနရေးတယ်အများကြီးရှိတယ်ကျွန်တော်တို့ဒါတွေကိုပိတ်နေတယ်ဆိုတာသဘောပေါက်ပါမယ်ပြီးရင်တစ်ဖက်မှာခုနလိုမျိုးကိုယ်ရေးဘက်မှာရှိရနေရခွင့်ရေးပူရအောင်လုပ်ပေးနေရတယ်ဆိုတော့ကျွန်တော်တို့သဘောပေါက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြည်သူတွေဘက်ကလည်းခုနလိုပေါ့နော်ဟိုသူများတွေတိုက်ပေးနေတယ်တချို့ဆိုအဲ့လိုတွေ့ရပေါ့နော်သူများတွေတိုက်ပေးနေပြီအဲ့တော့ငါတို့ကဝှေ့ကြည်တန်းကြည်တယ်သူပြီးပြီဆိုတော့သူတွေ့နေလို့မရပဲနဲ့ကျွန်တော်တို့တက်နိုင်တယ်လောက်တက်နိုင်တဲ့အစိပ်ပိုင်းကနေပါဝင်ရမယ်တကယ်လို့ထဲထဲဝင်ဝင်မပူပေါင်းနိုင်တော့ခုနလိုမတိမတာလေးထားထားလိုက်ရဥပမာ CDN ဝင်တဲ့တယောက်အလုပ်လာရှောက်တယ် CDN လို့သူသိရင်တော့မှသူစိတ်ထဲမှာစီရင်ဟုတ်မဟုတ်ကိုစိတ်ထဲမှာခဏဖြောက်ထားလိုက်ရတယ်။သူကသူအလုံးမ်းပေါ်မှာသူခံကြချီရခံထားလိုက်ရတယ်။တကယ်လို့စစ်ကောင်စီကလာပြီးတော့မေးမြန်းလို့ဒုက္ခပေးနေမှာကျွန်တော်မသိလို့ခံထားလိုက်ပါလို့ပြောလိုက်ရနေတဲ့ကိစ္စ။ဘသူမှဒါကြီးကိုနောက်ပိုင်းကိုကျွန်တော်တို့ကလုံသမားတယောက်ရဲ့နောက်ကြောင်းအစားဆုံးလိုက်နိုင်တဲ့ထုံးစံကကျွန်တော်တို့မြန်မာနိုင်ငံမှာရှိရမှာမဟုတ်ဘူး။အဲ့ဒီကျွန်တော်တို့မသိလို့ခံထားလိုက်မယ်လို့ပြောလိုက်ရင်တော့ပြီးသွားမယ်ကိစ္စပြ။အဲ့တော့ပြောချင်တာမခံဘူးဆိုတော့အရင်ပြောတာစိတ်သက်ပေါ်တော်ကြီးကိုညံပြင်းဆုပ်ပြက်နေတာပဲ။အဲ့ဒီကျွန်တော်တို့ကအဲ့လိုလူကိုကျွန်တော်တို့ကဒါရိုက်အရေးမယူနိုင်တော့မှပြည်သူကတိပြီးတော့ social punishment လို့ခေါ်ပြီးတော့ white collar လို့ခေါ်တော့လောက်ကိုလောက်ပါမယ်လို့ကျွန်တော်တို့ကတော့
ဟိုအကြံပေးခြင်းနဲ့တိုက်တွန်းစေနော်ဟုတ Hello, okay, channel bro, ja la. Oh, okay, sorry ba, channel ba ga line ja ba. Okay. ဟုတ်ကိုစင်စီဆွေးနွေးမှုပြီးပြီးဆုံးအပိုင်းနဲ့ပြလိုက်လားမသိနော်ဟုတ်ဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ပြီးသွားပါပြီကိုပြီးသွားပါပြီဟုတ်ကဲ့ပါဗျဟုတ်ဟုတ်အဲအဲ့ဒါဆိုရင်ပေါ့နော်ဒီကျေးဇူးအများကြီးတင်ပါတယ်ကိုစင်ကျွန်တော်တို့ဒီချိန်မှာဆိုရင်ပေါ့ဆရာကြီးကနေပြီးတော့ဒီpolicy ဒီပေါ့နော် CDN နဲ့ CDN ဒီမွာရာတစ်ခုကိုအဲရှင်းတင်တယ်အဲနောက်ဘယ်လိုမျိုးတွေအဲပါဝင်တင်တယ်ဆိုရဲဒီအသေးစိတ်ကိုဆွေးနွေးခဲ့တယ်အဲနောက်တစ်ခါဒီမြေပြင်ကလူရဲ့အဓိကအကောင့်တွေပေါ်လာမှာဖြစ်တယ်ဆိုရဲအကြောင်းကိုလည်းအဓိကထားပြီးဆွေးနွေးခဲ့တယ်ပေါ့နော်ပြီးတော့ CDN policy တစ်ခုကိုအသေးချာဒီကာလမှာရှင်းတင်တယ်ဆိုရဲအကြောင်းကိုလည်းဒါအဓိကသားပေးပြီးတော့ဆရာကြီးကနေဆွေးနွေးခဲ့တယ်ပေါ့နော်ပြီးတော့ကိုစင်စီကနေဒီပြေပြေမှာပေါ့နော်ကျွန်တော်တို့အဲဒီလူတွေရဲ့ပူးပေါင်းပေါင်းဒီ CDN နေပေါ်မှာသဘောထားပေါ့နော်ကျွန်တော်တို့ရှေ့မှာဆရာမတွေဆွေးနွေးခဲ့တယ်အဲ့ထဲမှာဒီ CDN ဒီပုံမှာဒီဒီအလုံးမခန့်တဲ့အပိုင်းတွေနောက်တစ်ခါ CDN တွေက pressure စစံတွေအပိုင်းတွေပုံမှာဒီပြည်သူတယောက်ရဲ့အမြင်လုပ်ငန်းရှင်တယောက်ရဲ့အမြင်နဲ့ပေါ့နော်အဲဆွေးနွေးပေးခဲ့တယ်တိုက်တွန်းပေးခဲ့တယ်ပေါ့နော်ဆိုတော့အဲကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်နောက်ထပ်ပေါ့နော်နောက်ထပ်ဦးဆောင်ဆွေးနွေးတဲ့သူတယောက်ကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဟောဆရာဒေါက်တာဆိုင်ခန့်ညူဖုန်းဖိတ်ခေါ်ချင်ပါတယ်ခင်ဗျာဟောကျွန်တော်တို့ラインじゃろうやな。で、しようの。だで、だパワーウィンで、パワーウィン炊いて、パワーウィン消えちゃれ、とんねいま。だパワーウィン消えちゃれ奴をだ尿砂沈尿むにやろ、避やめ。တဖက်မှာလည်းပဲပေါ့နော်တဖက်မှာလည်းပဲအဲဒီစစ်ကောင်စီရဲ့လက်ပါစီပြီးမတရားဖိနှိပ်မှုတွေရှိတယ်ပေါ့နော်တရားဖိနှိပ်မှုတွေရှိတယ်ကျွန်တော်တို့ဒီအဝန်ထမ်းချင်းချင်းတော့လည်းကောင်းကိုဒီဒီမှာတကောင်တတင်းပေးတာမျိုးကြီးနောက်ဖိနှိပ်တာမျိုးကြီးနောက်ဒီအဲ့လိုမျိုးဝန်ထမ်းတွေကြောင့်ရှောင်တင်းရတယ်အိုးအိမ်ဆုံးခွာရတယ်ဖမ်းဆီးခံရတဲ့ဝန်ထမ်းတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီမတရားမှုတွေကိုလည်းကျွန်တော်တို့ကြံ့ကြံ့ခံပြီးတော့ဒီချိန်မှာဒါဒီရက်ဒီနေခဲ့ကြတယ်ဆိုတော့ရှေ့မှာတော့ဆွေးနွေးခဲ့ကြပါပြတော့ပါပြီအဲဒီမတရားမှုတွေကိုနောက်တစ်ချိန်မှာဘလို့ထိန်းချုပ်ပြီးတော့တရားမျှတမှုလုပ်ဆောင်တင်တယ်လဲဆိုတဲ့အပိုင်းပေါ့နော်အဲရှေ့မှာဆွေးနွေးခဲ့တာလည်းရှိတယ်ဒါပေမဲ့ဆရာရဲ့အမြင်လေးကိုလည်းဆွေးနွေးပြပါအောင်ဆရာဟုတ်ကဲ့ပါဟိုကျေးဇူးတင်ပါတယ်အဲအခုကျွန်တော်တို့ CDM non CDM policy နဲ့ဆွေးနွေးကြတဲ့အချိန်မှာမတူညီတဲ့အမြင်တွေအများကြီးတွေ့ကြတာနော်သို့တော့ကျွန်တော်တို့ဒီဟိုတော်လိုင်းကြီးကာလအပြီးနော်ဟိုမှာခုနပြပူတွေကိုဖိနှိပ်တာ CDM ဆက်ဆက်မတွေကိုကြောက်ချတာပေါ့နော်စစ်ကောင်စီနဲ့ပေါင်းပြီးတော့မှဖိနှိပ်တဲ့နော်ရန်တရားတွေထဲရောက်အောင်တွန်းထိုးတဲ့အပြုမှုရှိတာဒါတွေကတော့ဟိုသူနဲ့ထိုက်တန်တဲ့အပြစ်တွေတော့သူရှိမှာပေါ့နော်ဒါဒီအာဒီစစ်ကောင်စီရဲ့နော်ဒီအာဏာသိမ်းစစ်ကောင်စီကိုအားပေးအမြောက်လုပ်တဲ့အမှုတစ်ခုကတော့ဒေသပေါက်မြောက်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့အရန်တတိထားဆရာတစ်ချက်ရှိပါတယ်ကျွန်တော်တို့လိုချင်တာကတရားမျှတမှုဖြစ်ပါတယ်နော်ဆိုတော့ဒီနေရာမှာသဘောတရားကလည်းနှစ်ခုပေါ့နော်တရားမျှတမှုတစ်ခုကတော့တရားတော့နောက်တစ်ခုကတော့မျှတတော့ပေါ့နော်မျှတတော့အနေထားကိုကျွန်တော်တို့ပေါ်ဆောင်ရမှာဖြစ်ဆိုအဲ့ဒီတရားမျှတမှုနဲ့ဆိုင်တဲ့ခုနရှိမှာကျွန်တော်တို့ဝင်ဆရာကြီးရောနောက်ခုကိုစင်စီတော့ဆွေးနွေးသွားတဲ့အပိုင်းလေးတွေရှိပါတယ်ကျွန်တော်တို့ကဟိုအနေထားအလိုက်ကျွန်တော်တို့စီစဉ်ဆုံးဖြတ်ရမယ့်အပိုင်းရှိတယ်ဒါပေမဲ့ကျွန်တော်တို့အထူးတတိထားစရာတစ်ချက်ကပါလဲဆိုရင်တရားမျှတမှုဖော်ဆောင်ခြင်းဒီကလေစားချီခြင်းမဟုတ်ဘူးဆိုတာပေါ့နော်ဘာဆိုရင်ကျွန်တော်တို့ဟာပူရင်ကျေးတဲ့နိုင်ငံပူပြီးတော့မှစီကံဒီဒီမိုကရေစီတွေနဲ့ပြေဝတဲ့နိုင်ငံကိုတည်ထောင်တဲ့နေရာမှာတော်လိုင်းကြီးကာလအပြီးမှာကျွန်တော်တို့ရဲ့
နော်ပူပူကောင်းမွန်တဲ့နိုင်ငံတော်စနစ်နဲ့ပူကောင်းမွန်တဲ့တရားရှင်ရေးစနစ်တွေကနေတရားမျှတမှုတွေကိုကျွန်တော်တို့ဖော်ဆောင်ရမယ်ဆိုတော့အဓိကကျွန်တော်တို့ပြောချင်ကျွန်တော်ပြောချင်ပါတယ်ပေါ့နော်ဒီဆိုတော့တရားမျှတမှုဆိုတဲ့အချိန်မှာသူနဲ့သက်ဆိုင်တဲ့ဖြစ်စဉ်အလိုက်အကြောင်းအရာလိုက်ပေါ့နော်မြေပြင်ကအချက်လက်တွေကိုသက်ဆိုင်ရာဒေသတွေကနေပြီးဖွဲ့စည်းထားတဲ့တရားမျှတမှုဖော်ဆောင်ရေးအဖွဲ့တွေကနေတရားမျှတမှုဖော်ဆောင်ပြရမှာဖြစ်တော့အဲ့တော့ကျွန်တော်တို့နိုင်ငံအနေနဲ့ကတော့အခုမူတွေကျွန်တော်တို့ချပြီပေါ့နော်ဒါပေမဲ့ဒီတော်လိုင်းကြီးကာလအပြီးမှာကြာရင်တော့ဖက်ဒရယ်နိုင်ငံဖြစ်လာတာနဲ့အညီသက်ဆိုင်ရာဒေသတွေကစီမံခန့်ခွဲမှုတွေတရားစင်မှုပိုင်းတွေသူတို့ရဲ့လုပ်ပိုင်ခွင့်ပိုင်းတွေလည်းရှိတာကိုကျွန်တော်တို့အားလုံးနားလည်ထားဖို့လည်းလိုရပေါ့နော်နားလည်ပြီးသားလို့လည်းကျွန်တော်ယူဆပါတယ်ဒါကြောင့်မူအနေနဲ့ကတော့ကျွန်တော်တို့တခုတော့ချမှတ်ဖို့လိုတယ်သူတို့အကောင့်ထည့်ဖို့မှုတိုင်းအကောင့်ထည့်ဖို့မှုမှာတော့ကွဲပြားနိုင်တဲ့အနေထားကျွန်တော်တို့တွေ့ရတာပေါ့နော်ဟိုသူတစ်ဖြင့်တော့ကျွန်တော်တို့အာတမကိုနော်အာတမကိုအားပေးနေတဲ့လူတွေကိုနော်ဒီ CDM non CDM တွေကိုကျွန်တော်တို့ရဲ့အာဒီအုပ်ချုပ်ရေးရန်တရားတွေဒါမှမဟုတ်ပညာသင်ကြားရေးနေရာတွေမှာရှိတဲ့ရာထူးကြီးနေရာတွေမှာတော့ကျွန်တော်တို့မထားနိုင်ပါဘူးဒါဘာဆိုရင်ဒါမတရားမှုကိုထောက်ခံခဲ့တဲ့လူတွေနာဂတ်နိုင်ငံတော်အနာဂတ်ပညာရေးကိုလည်းပဲဒီလူလူတွေဒီလိုဆက်ဆက်မှတွေနဲ့ကျွန်တော်တို့မဖော်ဆောင်နိုင်ပါဘူးเนาะဒီလိုအသွေးခေါ်ရှိတဲ့လူတွေနဲ့ကျွန်တော်တို့အနာဂတ်လူငယ်ចောင်းလူចောင်းသားတွေကိုလည်းပဲကျွန်တော်တို့သူတို့လက်ထဲမအပ်ပေးနိုင်ပါဘူးဒါကြောင့်ဟိုတတ်နိုင်တော့ပေါ့နော်တတ်နိုင်တယ်ဆိုတာတဲ့ကျွန်တော်တို့တရားမျှတမှုဆိုတဲ့အချိန်မှာကျွန်တော်တို့အတတ်နိုင်ဆုံးကျွန်တော်တို့နိုင်ငံတော်ထူထောင်ရေးအပိုင်းတွေမှာဟိုအနောက်ရှက်မှာဖြစ်နိုင်မဲ့လူမျိုးတွေကိုကျွန်တော်တို့နေရာမပေးဖို့လဲလူတာပေါ့နော်ဒါကဒီတရားမျှတမှုဟိုပေါ်ဆောင်တဲ့အပိုင်းပေါ့တစ်ဖက်မှာလည်းပဲကျွန်တော်တို့တွင်ကူပြောင်းရေးကာလနော်ဒီတရားမျှတမှုပေါ်ဆောင်ရေးလုပ်ငန်းစဉ်တွေလည်းသူ့အားနဲ့သူပေါ်လာပါเนาะကျွန်တော်အခုကာလမှာကျွန်တော်တို့ကအဲ့ဒီတွင်ကူပြောင်းရေးကာလမှာချမှတ်မဲ့မူတွေကိုကျွန်တော်တို့ကြိုပြီးစဉ်းစားပြီးပေါ့เนาะစဉ်းစားပြီးအချက်လက်တွေကောက်ပြီးပေါ့เนาะကျွန်တော်တို့မူတွေချမှတ်ထားဖို့တော့ဒါမှလည်းတွင်ကူပြောင်းရေးကာလမှာတေချာကောင်းတဲ့ပေါ်နိုင်မှာဖြစ်နော်ဒီမူတစ်ခုခုတာကျွန်တော်တို့မရှိခဲ့လို့ရှိရင်သူကူပြောင်းရေးကာလမှာဟိုဘာနော်ဘယုံသုံးကားဖြစ်နိုင်တဲ့အနေအထားတွေလည်းရှိနိုင်ပါတယ်နော်ဘယ်သူကိုဘယ်လိုမျိုးတရားစင်မှုတွေနဲ့ကျွန်တော်တို့ကင်တွေ့ရမလဲပေါ့ခုနပြောတဲ့တချို့သောနော် non CDM ကနေပြည်သူဖက်ကကိုအလင်းဝင်ရောက်လာတဲ့ CDM ဝန်ထမ်းဒါမှမဟုတ်ဆက်ဆက်မှဒါမှမဟုတ်လည်းပဲတခြားသောဟို CDM တွေပေါ့နော်ကိုကျွန်တော်တို့ကဘယ်လိုစီရင်ရမလဲဆိုခုကလေးကလည်းဆွေးနွေးထားမှာဖြစ်ပါလို့ခုကလေးကလည်းကောင်ထဲပေါ်ဖို့လူတွေအပိုင်းတွေကောင်ထဲပေါ်ဖို့လိုအပ်ပါတယ်ဒါကြောင့်မြေပြင်ချိန်တွေကလည်းအရန်ရေးချိပါတယ်ပေါ့နော်နောက်ဆုံးအနေနဲ့ကျွန်တော်ချုပ်ချင်တာကတော့အဓိကကကျွန်တော်တို့တရားမျှတမှုဖော်ဆောင်ရေးသူကလေးစားချီချင်းအလုပ်မဟုတ်ပါဘူးကျွန်တော်တို့ဟာပူကောင်းမွန်တဲ့ဒီမိုကရေစီနိုင်ငံတော်ကြီးမှာတရားဥပဒေစိုးမိုးမှုတွေနဲ့တကယ်ကိုစီစနစ်ကြကြနဲ့အပြစ်ပေးတဲ့သူကိုထိုင်းတဲ့သောအပြစ်တွေပေးဖို့လိုတယ်ဆိုရအကိုကောင်ထဲပေါ်ဖို့ပဲဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ညဟုတ်ကဲ့ပါဆရာဆိုင်ရတော့ဒီကျွန်တော်တို့ပေါ့နော်ဒီ CDM ဒီကျွန်တော်တို့ကျေးဇူးရှာမှုတွေနဲ့ဒီ CDM CDM ရဲ့စစ်ကောင်စီရဲ့တောက်တန်ဒီမူအောင်ပါဝင်မှုတွေအပေါ်မှာဆွေးနွေးခဲ့တယ်နောက်တစ်ခါကျွန်တော်တို့ရဲ့ဒီတရားမျှတမှုရှာဖွေတဲ့အခါမှာလက်စားချေတာမဟုတ်ဘူးကျွန်တော်တို့ဒါတရားမျှတမှုကျွန်တော်တို့ပို့ပြီးတော့ကောင်းမွန်တဲ့နိုင်ငံတစ်ခုကိုတည်ဆောက်တဲ့အခါမှာဒါပြုတ်တဲ့မူဝါဒတွေမဖြစ်မနေဒီကာလမှာဆွေးနွေးထားတဲ့အရှိတဲ့ပေါ့နော်မရှိဘူးဆိုလို့ရှိရင်ဒါဝေယုံသုံးခိုင်ဖြစ်နိုင်တယ်ဆိုရဲအပေါ်မှာဆွေးနွေးထားခဲ့ပါတယ်ဆိုတော့ကျွန်တော်နောက်ထပ်ပေါ့နော်နောက်ထပ်ဥဆောင်ဆွေးနွေးသူပြောင်းကိုကျွန်တော်ဖိတ်ခေါ်ခြင်းပါတယ်အဲ့ဒါကတော့ရဲဘော်ဗညာကိုကျွန်တော်ဖိတ်ခေါ်ခြင်းပါတယ်ခင်ဗျဒီရဲဘော်ဗညာအနေနဲ့ပေါ့နော်ခုနရှင်းပါလေဆွေးနွေးခဲ့ကြရတယ်ဒီ CDM policy ပေါ့ CDM policy လို့ပြော CDM နဲ့ CDM မူဝါဒလို့ပြောပြောဒီလိုမျိုးမူဝါဒတွေဟာလက်ရှိအချိန်မှာဖြစ်မနေရှိနေတယ်လို့ယူဆလာပြီးတဲ့အခါမှာအဲ့ဒီမူဝါဒတွေဟာလက်ရှိဘက်ပေါင်းဆိုတော့
see the look shamu a poma, a blue mushina less so sorry a meme or no, down at the young in a blue music sub at the lay no rally the sunny busy smart. Okay, Mamma. So Timigo Nebada, you know, General, who drew a dope yamis, you know, my pimmy, she then, General Elway, to me by. Dilumu, she de Kama, the CDM policy bono, CDM Muara, General, my pimmy, she then, Elumu, she de Kama, General Emmyamaro, Alo, who lunch on my name, where I'm your kitten, General Eluten, General, who Yibuya, Yan San Lone, where I'm your Kilumiao, General Eluten me by. ရှိမှာကျွန်တော်တို့ဒါဆရာဆရာဆရာမိုင်းလည်းအများကြီးဆွေးနွေးကြပြီပေါ့နော်ကျွန်တော်တို့ကျွန်တော်တို့နိုင်ငံရဲ့ CDM ကဏ္ဍကကျွန်တော်အရင်အရေးကြီးတယ်သူနီးသူ့အပြင်ကျွန်တော်တို့ဘယ်လိုဖြစ်လဲဆိုတော့ဒီ CDM ကိစ္စတွေကကျွန်တော်တို့နိုင်ငံမှာနည်းနည်းလေးရှုပ်ထွေးလို့ပြောလို့ရတယ်ဥပမာကျွန်တော်တို့ CDM ကိုကျွန်တော်တို့ဘယ်အချိန်မှာစတယ်လို့ကျွန်တော်တို့ဘယ်အချိန်မှာကျွန်တော်တို့ဝင်လာရင်
CDM လောက်သွားတယ်။ဒါပေမဲ့စစ်ကောင်စီရဲ့လက်အောက်မှာပဲတခြားဌာနတစ်ခုမှာအလုပ်တပ်ပြန်လုပ်တယ်ဆိုရင်သူ့ CDM လို့သတ်မှတ်မှာလားပေါ့နော်။ဟိုအကြောင်းသား CDM မှာဆိုရင်သူကတော့ဒီတက်ကတူကနေပြီးတော့ CDM မလုပ်တော့ဘူးသို့တော့သူကတခြားနိုင်ငံတစ်ခုမှာသူ့ရဲ့အမိဘတက်နိုင်မှုဖြစ်စေ scholarship ကြောင့်ဖြစ်စေပညာသွားရောက်တင်ကြရတယ်ဆိုပါစို့ပေါ့နော်ဆိုတော့ဒီလိုနေသားတစ်ခုမှာသူကဒီအကြောင်းဒီနိုင်ငံခြားကိုသွားပြီးတော့ပညာသင်ကြားဖို့အတွက်သူကအကြောင်းကိုပြန်လာပြီးကျောင်းပြန်အပ်ကြတယ်ပြီးရင်ကျွန်တော်တို့ကအမှတ်စည်းနေထုတ်ရမျိုးပေါ့နော် transcript တွေတောင်းရတာမျိုးပေါ့နော် transcript တွေတောင်းရတာမျိုးတောင်းပြီးတဲ့အခါမှာကျွန်တော်တို့ကျောင်းလာအဲ့လိုအဲ့ဒါတောင်းရဖို့လည်းကျွန်တော်တို့ကျောင်းပြန်အပ်ရတာမျိုးရှိဆိုတော့ဒီလိုလူမျိုးတွေအတွက်ဒီလိုကြောင်းသားတွေအတွက်ကိုကျွန်တော်တို့က CDM လို့သတ်မှတ်ပါလားရှေ့မှာတော့ကျွန်တော်တို့ CDM ဖြစ်လောက်တာတယ်ဒါပေမဲ့စစ်ကောင်စီကနေပြီးတော့ဒီနှစ်မှလာမတက်ရင် 1F 1F ဟိုတစ်နှစ်ကြာဖြစ်သတ်မှတ်မယ်နှစ်နှစ်ကြာဖြစ်သတ်မှတ်မယ် external ဖြစ်သတ်မှတ်မယ်စသဖြင့်ဒါမျိုးကျွန်တော်တို့အချက်ကင်ချင်းကြောင်းသူကြောင်းပြန်တက်ရတဲ့သူမျိုးတွေကိုကျွန်တော်တို့က CDM လို့သတ်မှတ်ပါလားနန်း CDM သတ်မှတ်ပါလားမိဘကကျွန်တော်တို့ဟိုအတင်းအကျပ်တိုက်တွန်းလို့ကျွန်တော်တို့ကြောင်းပြန်သွားရတဲ့ကြောင်းသားတွေရော CDM လို့သတ်မှတ်မလားနန်း CDM သတ်မှတ်မလားအစားဖြင့်ကျွန်တော်တို့မိခုံးနေရတော့အများကြီးပဲဆိုတော့ဒီလိုမျိုးကျွန်တော်တို့ရှုပ်ထွေးတဲ့ဒါကြောင်းသားရဲ့ခန္ဓာတစ်ခုတွေနဲ့ကျွန်တော်ကြည့်ကြရပဲရှိသေးတယ်ပေါ့နော်ဝန်ထမ်းမှာဆိုရင်လည်းတချို့ကကျွန်တော်တို့ဖေဖော်ဝါရီလ5ရက်နေ့3ရက်နေ့4ရက်နေ့အဲ့လိုရက်တွေကတော့စပြီးတော့ဒါ CDM လို့ကြတာပေါ့ကြီးနော်တချို့ကကျတော့လေ April 1ရက်နေ့မှာလုပ်ခဲ့သူမျိုးတွေရှိတယ်တချို့ကကြတော့လေဒါဆရာကြီးဒေါက်တာဆိုဝီဆိုကိုတိုင်စီဂျမ်တကားကြီးပြိတ်ပါပြီဆိုပြီးတော့ကြီးညာခဲ့တဲ့2022ခုနှစ်3လပိုင်းလကုံပေါ့နော်ဆိုတော့အဲ့ဒီလကုံမှာမှဝင်လာကြတဲ့သူမျိုးရှိတယ်အဲ့ဒီနောက်ပိုင်းမှာဝင်လာကြတဲ့သူမျိုးရှိတယ်ကျွန်တော်တို့ဘယ်လိုသတ်မှတ်ပါလဲနည်းဆိုလိုချင်တာကျွန်တော်တို့မှာဟိုဗါလဲအခြေခံကြတဲ့စီမင်းတစ်ခုတော့ရှိဖို့လို့ဒီလိုမျိုးမရှိဘဲနဲ့ကျွန်တော်တို့ကပြန့်ကျဲနေတယ်ဒီ CDM မျိုးကျွန်တော်တို့ကဘယ်လိုမျိုးကျွန်တော်တို့ထောက်ဘယ်လိုမျိုးကျွန်တော်တို့ချိမြင့်ပါလဲဘလိုမျိုးကျွန်တော်တို့အရေးယူမှာလဲကျွန်တော်တို့ဒါကိုဟိုသွားပြီးတော့ဘယ်လိုကောင်းမလဲဒီနေရာတော့ဒါနေရာတော့ဒီလိုမို့လို့နေအောင်တော့ဒီလိုရေးယူမယ်ဆိုတာမျိုးဆိုတော့ကျွန်တော်တယောက်တစ်ပေါက်ပေါ့ဗျာနော်အဲ့လိုပြောရမယ်ကျွန်တော်ပမာစကားမှာတယောက်တစ်ပေါက်ကျွန်တော်တို့လုပ်လို့မရနိုင်ဘူးနော်ဆိုတော့ကျွန်တော်တို့ဘလိုပုံစံမျိုးနဲ့သွားရမယ်ဆိုရင်မူဝါဒတွေကတော့ကျွန်တော်တို့ရှိကိုရှိရမယ်အဲ့လိုမျိုးမူဝါဒရှိရဲ့အခါမှာလည်းကျွန်တော်ရှိမှပြောခဲ့တယ်ကျွန်တော်အားလုံးလွမ်းချုံနိုင်ဆိုတော့ကျွန်တော်တို့စစ်ကောင်စီရဲ့လက်ကင်တို့ဖြစ်ဒီလိုကဘယ်လောက်ပါဝင်တာလဲစစ်ကောင်စီရဲ့တောက်တိုင်ဖြစ်ဒီလိုကဘယ်လောက်ပါဝင်တာလဲစစ်ကောင်စီရဲ့တောက်တိုင်ဖြစ်သူကစိတ်ဆန္ဒရှိရှိနဲ့ဘယ်လောက်သူကလုံနေခဲ့တာနေပေါ့နော်ဒါတွေကသူ့ရဲ့ဟိုသူ့အနေနဲ့ဟိုမှတ်တမ်းမှတ်ရာတွေဖြစ်ကြံခဲ့မှာပဲဥပမာတချို့သောသူတွေဆိုရင်ဥပမာကျွန်တော်တို့တက္ကသိုလ်မှာဆိုရင်ဒါနန်းစီဒီယမ်မျိုးကိုတရလိုပြုတ်လုပြီးတော့တိုင်နဲ့ sorry CDM မျိုးကိုတရလိုပြုတ်လုပြီးတော့အမှုဖွင့်တဲ့နန်းစီဒီယမ်မျိုးရှိပြီးရင်ကျွန်တော်တို့ဒီအကြောင်းသားသမဂ္ဂတွေစည်ရင်းနေဘူးစစ်ကောင်စီလက်ထဲကိုជីជីပြူပြူနဲ့ထည့်ပေးပြီးတော့ဒီအကြောင်းသားတွေကိုတော့ရအောင်ဖမ်းပေးပါဆိုတာမျိုးဗစက်ခါနေထုတ်ပြောလိုက်တဲ့ဘာသာခါချုပ်တွေရှိတယ်ဟိုဟိုတချို့သောဌာနတွေရဌာနမှုတွေရှိတယ်ဆိုတော့ဒီလိုလူမျိုးတွေတဲ့ကျွန်တော်တို့ကလွတ်ပေးလိုက်ရမှာလွတ်ပေးလိုက်ရမှာလားဆိုတော့ကျွန်တော်ဆိုလိုချင်တာခုနကဆရာကြီးဒေါက်တာဆန်းခန့်မျိုးထွန်းပြောပါဆိုကျွန်တော်တို့ကသူတို့ကိုဟိုလက်စားချေဖို့ကျွန်တော်တို့အညိုးတကြီးနဲ့ဒါမျိုးကျွန်တော်တို့ဆိုလိုချင်တာဟုတ်ကျွန်တော်တို့အတွက်တရားညတမှုပမာကျွန်တော်တို့က CDM policy ကိုရေးဆွဲတဲ့အခါမှာ CDM တွေအတွက်ကျွန်တော်တို့အဓိကစဉ်းစားဖို့လိုတယ်ကျွန်တော်တို့ NaN CDM တွေဘက်ကကြည့်မယ်ဆိုရင်တော့ဘယ်လိုလဲဆိုတော့ဟိုရုံကလေးနှာစီးတဲ့အခြေအနေမျိုးပဲပြောပြသိရမလားအဲကျွန်မကတော့မဖြစ်လို့ပါဟိုလိုဖြစ်တယ်ဒီလိုဖြစ်ဒါမျိုးပြောလို့ရတာပဲเนาะကျွန်တော်ဟိုပြောတဲ့စကားနည်းနည်းရိုင်းတော့ရအောင် sorry
င်းနိုင်ကြီးတွေကတော့အများကြီးရှိတယ်ဒါပေမဲ့ကျွန်တော်ဒီ policy ကိုရေးဆွဲတဲ့အခါမှာကျွန်တော်တို့ CDM တွေရဲ့ရှုထောင့်ကကျွန်တော်ကြည့်ဖို့လိုတယ်ဒီလိုကြည့်ပြီးတဲ့အခါမှာဒါကျွန်တော်တို့ CDM တွေအတွက်ကျွန်တော်တရားမျှတမှုရှာဖွေပေးနိုင်တယ်ဆိုတော့ကျွန်တော်တို့မျှတမှုတရားမျှတမှုရှာဖွေပေးတဲ့အခါမှာဟိုဘယ်လိုခေါ်မလဲကျွန်တော်တရားမျှတမှုပဲကျွန်တော်တို့လိုချင်တယ်တခြားသောကျွန်တော်တို့ခုနလိုဟိုဘယ်လိုခေါ်မလဲသူတို့အညိုတကြီးနဲ့လောက်တာမျိုးတွေလက်စားချေတာမျိုးကျွန်တော်တို့မလိုချင်ကျွန်တော်တို့တရားမျှတမှုပဲလိုချင်တယ်ဆိုတော့ဒီလိုတရားမျှတမှုရဖို့အတွက်ကကျွန်တော်တို့ကဟိုဘယ်လိုပုံစံနဲ့သွားကြမှာလဲမူဝါဒတစ်ခုကတော့ရှိကိုရှိရတယ်အဲဒီမူဝါဒကိုလိုက်ပြီးတဲ့အခါမှာဒီမူဝါဒရှိလာပြီးရဲ့နောက်ပိုင်းမှာကျွန်တော်တို့ Federal Unit အလိုက်ဖြစ်စီเนาะကျွန်တော်တို့ပြည်နယ် Unit တွေအလိုက်ပြည်နယ်အလိုက်ဖြစ်စီ Federal Unit အလိုက်ဖြစ်စီကျွန်တော်တို့ဒါကိုကျွန်တော်တို့အာကင်ပြီးတဲ့အခါမှာကျွန်တော်တို့လောက်ရမယ့်ကိစ္စမျိုးရှိတယ်ဒါဒီမူဝါဒနဲ့ကျွန်တော်တို့ transitional justice နဲ့တွားပြီးတော့ချိတ်ဆက်ပြီးတော့လှုပ်ဆောင်ရမယ့်အပိုင်းမျိုးကြီးလည်းရှိတယ်။တေချာတာကကျွန်တော်တို့ non CDN တွေကိုအပြစ်မပေးပါဘူးဆိုတာမျိုးကတော့ကျွန်တော်တို့လက်မခံဘူး။ non CDN မျိုးအပြစ်ပေးစရာမလိုဘူးသူတို့ကတော့အပြစ်မရှိပါဘူးအစသဖြင့်ပေါ့နော်ဒါမျိုးကျွန်တော်လက်မခံဘူး။ကျွန်တော်ကတော့ CDN တွေကိုလည်းချီးမြှောက်ချီးမြှောက်တင်တာချီးမြှောက်ကြမယ်ကျွန်တော်တို့အာဘယ်လိုကောင်းမလဲဟိုဟိုဟိုว่าพี่อ่ะไม่ป่ะเนาะจรชี้เหม็ดแท้ล่ะชี้เหม็ดเต็นน่ะชี้เหม็ดโทนี้ตัวซะเป็นนันซีดีเอ็นก็เลยตะนี้ตะผုံเนี่ยก็จิบเบี้ยอยู่อ่ะสอไอ้หลูอิบเบี้ยอยู่ในคามาจรพวกตูลุกขึ้นได้ตูคุณน่ะก็สึกกองซีเนี่ยละไก่ตึกผิดตูบลาปาวินแก่เลยป่ะเนาะดาริโอจรพวกจี้ปีได้คามาตูจรพวกอิบเบี้ยมาผิดเลยสอตะชู่ก็เลยရှိပါတယ်จรน้าเลยပါတယ်ဥမာจรพวกရဲ့တက်ကတူมาဆိုရင်ရှိပါတယ်เออဒါตูตูကိုสึกกองซีอ่ะลาพั้นทွားတယ်พั้นทွားပြီးได้คามาเปลี่ยนဝင်อลุเปลี่ยนဝင်မဝင်ထောင်ချမယ်ဒါမျိုးသူ့ကိုအကြက်ကင်တယ်အကြက်ကင်တဲ့အခါမှာသူဝင်သွားတယ်ဝင်သွားရင်အလုတ်ပြန်လုတ်တယ်ဒါပေမဲ့သူကစစ်ကောင်စီရဲ့ဒေါက်တာရဲ့ဖြစ်ရဲ့ခုနကကျွန်တော်တို့ပြောခဲ့မှာ CDM မျိုးဒုက္ခပေးလောက်တဲ့အလုတ်မျိုးသူမလုတ်ခင်နဲ့အဲသူရနိုင်တဲ့ဘက်ကနေပြီးတော့တော်လိုင်းရေးအတွက်ပြန်လဲကူညီရမျိုးတွေဘယ်လိုမျိုးသူလုတ်နိုင်မလဲပေါ့ဟုတ်လားအဲဒီစစ်ကောင်စီအောက်မှာလုတ်နေရင်းနဲ့တော့မှာသူကဒီစစ်ကောင်စီဘယ်လိုခေါ်မလဲစစ်ကောင်စီရဲ့ရရရပေါက်တရားနေပေါ့နော်ရထွက်လို့ရတယ်ထွက်ပေါက်တရားနေပြီးတော့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲအမိတ်မနာကန်တာမျိုးစသဖြင့်ပေါ့ဗျာကျွန်တော်တို့လုံးလို့ရတယ်လို့အများကြီးပါပဲနော်ဆိုတော့အဲ့လိုပုံစံမျိုးနဲ့လုံနေကြတဲ့မျိုးတွေရှိတယ်ဆိုတော့ဒီလိုမျိုးကျွန်တော်တို့လူတယောက်ကိုတော့ကျွန်တော်တို့အခက်ခဲတစ်မျိုးစီသူတို့ရည်တည်ချက်တစ်မျိုးစီရှိမှာဆိုတော့ဒါတွေကိုလူတယောက်ကိုတော့တစ်မျိုးဆိုပြီးကျွန်တော်တို့ကသွားပြီးဆုံးဖြတ်ပြီးလို့အဆင်မပြေဘူးလေနော်ဆိုတော့ကျွန်တော်တို့ကချုပ်ပြောရရင်ကျွန်တော်တို့ကမူဝါဒရှိတဲ့နဲ့အဲ့ဒီမူဝါဒအလိုက်ပဲကျွန်တော်တို့တော့တည်နာပေါ့နော်အဲ့ဒီမူဝါဒလိုက်ခုနကကျွန်တော်ပြောခဲ့တယ်ပဲကျွန်တော်တို့ပြည်နယ်ဒီကျွန်တော်တို့ unit တွေကနေပြီးပြန်ဆုံးဖြတ်ရမယ်ဒီလိုလူမျိုးတွေကိုတော့အလုံးမှာပြန်ထားမယ်မထားဘူးပြီးသူတို့တော့ဘယ်လိုမျိုးအပြစ်ပေးမယ်အပြစ်မပေးဘူးပေါ့နော်ဆိုတော့အပြစ်ပေးမယ်ဆိုတဲ့အပိုင်းမှာလည်းဟိုကျွန်တော်အပြစ်ပေးမယ်လို့ပြောလိုက်ရင်ဘယ်လိုခေါ်မလဲတချို့တော့မဟာဂိူနာရှင်တွေလို့ပဲပြောရမှာမသိဘူးပေါ့နော်တချို့တွေကထင်တာဘယ်လိုမျိုးလဲဆိုတော့ပြစ်ပေးလို့ပြောလိုက်ရင်ကျွန်တော်တို့ကနန်းစီဒီယန်တွေကိုပဲချက်ချင်းရဲဟိုထောင်ထဲပဲထည့်တော့ဘယ်လိုဟိုဘယ်လိုခေါ်မလဲသိရမလားသူတို့ပဲထိခိုက်မျက်နှာအောင်လုပ်တော့စသဖြင့်ဒါမျိုးတွေသူတို့တွေးကြတယ်ကျွန်တော်တို့ဆိုလိုချင်တာကအပြစ်ပေးတယ်ဆိုတဲ့အခါမှာနေဆုံးကျွန်တော်တို့လူမှုရေးနှောင်ကျဉ်မှုဆိုတဲ့ကဏ္ဍမျိုးကြီးလည်းပါတင်တာပေါ့လေနော်ဆိုတော့ဒီလိုမျိုးလူမှုရေးနှောင်ကျဉ်မှုဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲသူတို့ social punishment လုပ်မှာလားဘယ်လိုမျိုးလုပ်မှာလဲခုနကကျွန်တော်တို့ကိုစင်စီပြောသွားတာမျိုးဆိုရင်ကျွန်တော်သဘောကျတယ်ဘယ်လိုမျိုးလဲဆိုရင်ဟိုကမှ CDM ကြောင်းဒီတင်တဲ့တစ်ခုဖွင့်တယ်ဒီမှာက CDM ကြောင်းသားနဲ့ NaN CDM ကြောင်းသားနဲ့ရှင်းလာမျိုးဆိုရင်ကျွန်တော်တို့ CDM ကြောင်းသားပဲယူမှာပေါ့ကျွန်တော်စိတ်သက်ပိုင်းအရာဖြစ်စီကျွန်တော်တို့သူ့ရဲ့ရည်တည်ချက်အရာဖြစ်စီသူလုပ်ခဲ့တဲ့အလုပ်အရာဖြစ်စီကျွန်တော်တို့ကကျွန်တော်တို့မှရွေးချယ်ပိုင်းမျိုးရှိတယ်ကျွန်တော်တို့သူတို့ရွေးချယ်မှာပေါ့မဟုတ်ဘဲနဲ့ကျွန်တော်တို့ကဒါကျွန်တော်တို့ခွဲကြတာမဟုတ်ဘူးလေကျွန်တော်တို့လည်းဒါကျွန်တော်တို့ရဲ့ရွေးချယ်ပိုင်းဝင်ပြီဒီလိုမျိုးရှိရမှာပေါ့လေနော်ဆိုတော့ကျွန်တော်တို့အနိုင်ဆုံးတော့ကျွန်တော်တို့သူတို့ကိုလူမှုရေးနှောင်ကျဉ်မှုဖြစ်အောင်လူမှုရေးနှောင်ကျဉ်မှုဖြစ်အောင်ကျွန်တော်လုပ်ရမယ်လူမှုရေးပြည်ထောင်နေကျွန်တော်တို့ပေးရမယ်အဲ့ဒီကနေမှတဆင့်ကျွန်တော်တို့သူတို့လုတ်ခဲ့တဲ့အလုပ်တွေသူတို့စစ်ကောင်စီရဲ့လက်ကင်တို့ဖြစ်စစ်ကောင်စီရဲ့ဒေါက်တိုင်ဖြစ်ဘလောက်အတိုင်းတာအထိပါဝင်ခဲ့လဲဆိုတော့အခြေအနေပေါ်မူတည်ပြီးတဲ့အခါသူတို့ရဲ့ပြစ်ဒဏ်အနည်းများကိုကျွန်တော်တို့ဆုံးဖြတ်အဲ့လိုဆုံးဖြတ်တဲ့အခါမှာကျွန်တော်တို့ကတရားရုံးနေဒါမျိုးကြီးကျွန်တော်တို့တွားဖို့ဆိုတာမျိုးတော့ဟိုပြန်စဉ်းစားရမယ်ပေါ့နော်ကျွန်တော်တို့ဥမာဒီတရားညှတမှုရှာဖွေကော်မရှင်လိုဟာမျိုးကြီးကျွန်တော်တို့ထားရမယ်ဒါမျိုးဆိုရင်ကျွန်တော်တို့ transition နဲ့ justice နဲ့ပြန်ပြီးတော့ကျွန်တော်တို့ချိတ်ဆက်ပြီးလုပ်လို့ရမယ်မျိုးရှိတယ်အဲဆိုရင် CDM တွေအတွက်ကျွန်တော်တို့တရားညှတမှုရှာဖွေကော်မရှင်တွေထားရမယ်ဒီလိုကော်မရှင်တွေကနေတစ်ဆင့်ဒီ NaN CDM တွေကိုအပြစ်ပေးရေးယူနိုင်ဖို့
ကျွန်တော်တို့လောက်ရမယ်ဒါကျွန်တော်တို့ fair ဖြစ်တယ်လို့ပဲကျွန်တော်ထင်တယ်ဒီလိုမျိုး fair ဖြစ်တဲ့မူဝါဒမျိုးတွေကတော့ကျွန်တော်တို့မှာရှိတဲ့နေဒီလိုမျိုးမူဝါဒမျိုးတွေနဲ့ပဲကျွန်တော်တို့အနာဂတ်နိုင်ငံတို့ကျွန်တော်တို့ကောင်းမွန်တဲ့လူအဖွဲ့အစည်းလူအပိုင်ဝန်တစ်ခုကျွန်တော်တို့တည်ဆောက်နိုင်ဖို့ဆွဲခေါ်သွားမှာဖြစ်တယ်မဟုတ်ဘဲနဲ့ကျွန်တော်တို့ကဟိုရှေ့မှာကျွန်တော်ပြောခဲ့သလိုပေါ့နော်ကျွန်တော်တို့မာဂူနာရှိနေကျွန်တော်တို့ဒီလိုမျိုးဆက်သွားမယ်ဆိုရင်မာဂူနာစိတ်တကြီးနေတယ်သိမလားနော်ဒီလိုမျိုးဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီတော်လိုင်းရေးဆိုရတက်လာတဲ့ခါမျိုးမှာကျွန်တော်တို့ဒေါ်လိုင်းရေးအောင်မြင်သွားတဲ့ခါမျိုးမှာကျွန်တော်တို့ရဲ့အမိန့်ကြီးပေါ့ဒီစီဒီယံနန်းစီဒီယံကြီးကဘယ်လောက်နာခံနေလို့ထင်လဲပြီးတော့ကျွန်တော်တို့ဘက်ကနေပြီးတော့အသက်ဒီအိုးအိမ်ကြီးစီးစိမ်ကြီးသူတို့ရဲ့ပညာတွေသူတို့ရဲ့အလောက်ကိုင်းတွေစွန့်လွတ်ပြီးတော့ရက်တီခဲ့တဲ့စီဒီယံတွေရောဒါကိုကြည်လင်မယ်လို့ထင်တာဒါကိုကျွန်တော်တို့ခေါင်းဆောင်တွေကစဉ်းစားဖို့လိုတယ်ကောင်းဆောင်ဒီကုံကိုပြောလိုက်တဲ့အခါမှာကျွန်တော်က NUG နဲ့ NUCC ကိုဥတည်ပြီးပြောတာမဟုတ်ဘူးကျွန်တော်တို့ဘယ်လိုခေါ်မလဲကဏ္ဍအလိုက်မှာရှိတဲ့ Federal Unit ဆိုလဲ Unit Line ကျွန်တော်တို့ပြည်နယ်ဆိုလဲပြည်နယ် Line မှာရှိတဲ့ခေါင်းဆောင်ဒီကုံဒါကိုကျွန်တော်တို့နည်းနည်းနားနားစဉ်းစားဖို့လိုတယ်ဒီလိုမျိုးကျွန်တော်တို့ Nancy City ရဲ့အနေနဲ့ပဲကျွန်တော်တို့ဟိုလူဖွဲ့စည်းတရက်လူတိုက်ဝန်တရက်ကိုကျွန်တော်တိစောက်သွားမှာလားသူတို့ကိုကျွန်တော်တို့ကောင်းအောင်လို့သူတို့ဘယ်လိုခေါ်မလဲပြုတ်ပြင်လို့ရရလို့ထင်နိုင်ပြုတ်ပြင်လာလေလို့ဟိုဒီခေါင်းဆောင်တွေနေနဲ့ယုံကြည်ကြတာယုံကြည်ကြရတယ်ဆိုရင်တော့တမျိုးပေါ့လေကျွန်တော်တော့အဲ့လိုမျိုးယုံကြည်ဘူးသူတို့ကိုပြုတ်ပြင်ဖို့ဆိုရင်ခုနကကျွန်တော်ပြောသူပေါ့နော်ဘယ်လိုလူမျိုးဆိုရင်တော့ဘယ်လိုမျိုးလောက်ထိတော့ကျွန်တော်တို့ပြုတ်ပြင်မယ်ဘယ်လိုလူမျိုးဆိုရင်တော့ပြုတ်ပြင်လို့မရတော့ဆိုလေဟာမျိုးတွေပေါ့နော်ဒါမျိုးတွေနဲ့ကျွန်တော်တို့တွားရမယ်အဲ့လိုမျိုး policy တွေမူဝါဒတွေကျွန်တော်တို့ရှိတဲ့နဲ့အာထပ်ပြီးတော့ချုပ်ပြောရရင်အဲ့ဒီမူဝါဒတွေကအားလုံးလွှမ်းခြုံတဲ့မူဝါဒဖြစ်တဲ့။ကျောင်းသားဆိုရင်လည်းကျောင်းသားအတွက်စီတဲ့မူဝါဒရှိတဲ့။ဝန်ထမ်းဆိုရင်လည်းဝန်ထမ်းအတွက်နိုင်ငံဝန်ထမ်းဆိုရင်လည်းနိုင်ငံဝန်ထမ်းအတွက်စီတဲ့မူဝါဒတွေရှိတဲ့။အဲပြည်သူဝန်ထမ်းဆိုရင်ကျွန်တော်တို့အခုလက်မှတ်ထိုးပြီးတော့နေနေတဲ့လွတ်တော်မတ်တွေစသဖြင့်ပေါ့ဗျာပြောရရင်တော့အများကြီးပေါ့ဒီလိုလူမျိုးပြည်သူဝန်ထမ်းတွေအတွက်လည်းကျွန်တော်တို့မူဝါဒရှိတဲ့။ဒီလိုလူမျိုးတွေကိုကျွန်တော်တို့ကအခုတော့လက်မှတ်ထိုးစစ်ကောင်စီမှစစ်ကောင်စီအောင်မှာဒုထောက်ပြီးတော့ဟိုနေနေတဲ့သူတွေကိုကျွန်တော်တို့ကတစ်ချိန်မှာကျွန်တော်တို့ကိုယ်စီလည်းအခြေပြန်ရွေးရပါလားကျွန်တော်တို့စဉ်းစားပါလေကျွန်တော်တော့မရွေးနိုင်ဘူးဒီလိုမျိုးသူ့ဘက်ကဘယ်ပါတီရပဲလားကျွန်တော်ဆိုရင်တော့ရွေးမှာပေါ့ဆိုတော့ဟိုပုတ်ကလိကဆိုလည်းပုတ်ကလိကအရာကျွန်တော် CDM ဘယ်လိုမျိုးကျွန်တော်တတ်မှတ်မယ် CDM ဆိုတော့ဘယ်လိုပါစသဖြင့်ပေါ့ဗျာပြောရရင်တော့အများကြီးပေါ့နော်ဒီလိုမျိုး CDM ဘူအားတွေကျွန်တော်တို့ရှိတဲ့မှာလေကျွန်တော်တို့ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားကျွန်တော်တို့ရေးဆွဲထားတဲ့ CDM ဘူအားတွေရှိတဲ့နေအားလုံးပဲလွှမ်းရှုံတင်နေလို့ကျွန်တော်အနေနဲ့မြင်ပါတယ်လို့ကျွန်တော်ဒီနေရာနေဆွေးနွေးလို့ပါတယ်ကျေးဇူးပါဟုတ်ကဲ့ပါရေးပါများကျေးဇူးပါကျွန်တော်တို့တကယ်ပေါ့နော်ဘပေါင်းစုံကနေပြီးတော့ဒီစီဒီယံတွေအတွက်ဟိုဟာတခုရှိတင်နေဆိုတဲ့အကြောင်းဆွေးနွေးတော့တယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အာဒီစီဒီယံဟိုဟာတွေပေါ့နော်ဆိုဘပေါင်းစုံလွှမ်းချုပ်နိုင်ပြီးတော့ခိကြပြတ်သားတဲ့ဟိုဟာတွေအာနောက်တစ်ခါကျွန်တော်တို့ဒီပေါ့နော်ဒီခေါင်းဆောင်တွေအဓိကထည့်ပြီးတော့စဉ်းစားမယ်အပိုင်းတွေနော်ကျွန်တော်တို့စီဒီယံနန်းစီဒီယံမှာမှကျွန်တော်တို့နိုင်ငံဝင်တဲ့နန်းစီဒီယံတွေမဟုတ်ပဲနဲ့အခြားသောကဏ္ဍမှာလည်းစိတ်ကောင်စီနဲ့ပူးပေါင်းပြီးတော့စိတ်ကောင်စီအောက်မှာဒူးထောင်နေတဲ့သူတွေရောဘယ်လိုမျိုးအရေးယူမလဲsorry ဒါမှမဟုတ်လို့ရလို့ရှိရင်ဘယ်လိုမျိုးကဏ္ဍတွေနဲ့ကျွန်တော်တို့တတ်မှတ်မလဲဆိုပြီးတော့အပိုင်းတွေပေါ့နော်ဆိုတော့အဓိကထားပြီးဆွေးနွေးတော့တဲ့ရေဘော်များကျေးဇူးအများကြီးတင်ပါတယ်ဆိုတော့နောက်ထပ်ပေါ့နော်နောက်ထပ်ဦးဆောင်ဆွေးနွေးတဲ့ကျွန်မဒေါက်တာဂျေကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဗျအဲကျွန်တော်တို့ပေါ့နော်ရှေ့မှာတော့ဆရာကြီးကပေါ့နော်ဒီCDM နန်းစီဒီယံဘူဝါဒတွေအတိကလိုအပ်တယ်ဆိုတဲ့အကြောင်းဒီကာလမှာရှိတင်တယ်ဆိုတဲ့အကြောင်းနဲ့နောက်တစ်ခါဘယ်လိုမျိုးတွေပါဝင်တင်တယ်ပါဝင်တင်ရမယ့်အကြောင်းတွေနောက်ဖြစ်တင်တဲ့အကြောင်းတွေပေါ့နော်ဆိုတော့ဖြစ်တင်တဲ့တရားမျှတမှုကိုဘယ်လိုရှာဖွေတင်တယ်ဆိုတဲ့အပိုင်းတွေဆွေးနွေးခဲ့ပါတယ်ဆိုတော့ဒီမူဝါဒတွေဟာကျွန်တော်တို့စီဒီယံလှုပ်ရှားမှုအတွက်လက်ရှိပေါ့နော်လက်ရှိကျွန်တော်တို့စီဒီယံလှုပ်ရှားမှုတွေတစုံလုံးအတွက်ဒီမူဝါဒဟာဘယ်လိုအကျိုးသက်ရောက်မှုတွေရှိနိုင်မယ်လို့ကျွန်မအနေနဲ့ယူဆတယ်လဲပေါ့နော်ဒီမူဝါဒတွေဟာကျွန်တော်တို့စီဒီယံလှုပ်ရှားမှုတွေအတွက်ဘယ်လိုအကျိုးသက်ရောက်မှုတွေရှိနိုင်မယ်လို့ယူဆတယ်လဲဆိုတဲ့အမြင်လေးကိုဆွေးနွေးပေးစီချင်ပါတယ်ဗျ။ပထမဆုံးပြောရမယ်ဆိုရင်ကျမတို့ဒီမူဝါဒဒီ CDN တွေအတွက်နဲ့ CDN တွေမူဝါဒ policy ထွက်လာပြီဆိုတာနဲ့ CDN လှုပ်ရှားမှုကပိုပြီးအားတက်စရာဖြစ်လာမှာသိကြတယ်။ဒီတော်လည်းစကားကြတော့ဆိုရင်ဒီကျမတို့ကနေပြီးတော့ပေါ့နော်နဲ့ CDN တွေကို social punishment လုပ်ခဲ့ကြတာပေါ့နော်။အခုဆိုရင်သူတို့တွေကနေပြန်ပြီးတော့ကျမတို့ CDN တွေကိုပြန်ပြီးတော့ ban call လုပ်ကြတယ်။ကျမတို့ကတော့ social punishment တွေကိုပြန်လုပ်နေကြတာပေါ့နော်။အဲ့တော့ဒီလက်ရှိမှာပေါ့နော်ကို CDN တို့နေရမအရင်တင်ရတော့အလို blame လောက်ခံနေရတဲ့အခါကြတော့ပေါ့နော်ခိုင်မာတဲ့အချက်လက်နဲ့ကျမတို့ကပြန်ပြီးတော့ခြေပနိုင်ဖို့လို့လိုအပ်တယ်။ဒီ Nancy တရားကြီးကကျမတို့ကိုဒီစကားပြောတတ်တဲ့သူနိုင်ကြီးဆိုတာမျိုးနဲ့ပြန်ပြီးတော့ပြောချင်နေကြ။အဲ့တော့ကျမတို့ကဒီ policy မူဝါဒတစ်ခုခုသာရှိရဲဆိုလို့ရှိရင်ကျမတို့ကတိတိကျကျပြန်ပြီးတော့
ခြေပါလို့ရတယ်ပေါ့နော်အော်ဆရာကြီးဆိုလို့ပြောရတယ်လို့ပဲမူဝါဒမှာဆိုလို့ရှင်ဒီ CDN တွေကိုချင်းမြင့်မဲ့တားဆက်မြေဆက်ဒီဂုံပြုတ်မဲ့ဆိုတာမျိုးကြီးကျွန်မတို့ကြားလိုက်ရတယ်ကျွန်မတို့ CDN တွေကတကယ်အရန် PT ဖြစ်ကြတယ်ဂုံပြုတ်ရတယ်ပေါ့ဒီ CDN ဆက်လုပ်ဖို့အင်အားရတယ်အရန်ဖြစ်တယ်အဲ့တော့တော်လန်ကြီးအချိန်မှာကျမတို့ပို့ပြီးတော့ပါလာလို့ရတယ်ဒီတော်လန်ကြီးမှာအားကောင်းခွန်ဆိုင်ပါဝင်ခြင်းစိတ်တွေအများကြီးရတာဘယ်လိုပဲပြောပြော policy မူဝါဒကိုခွဲမဲ့ဆိုလို့ရှိရင်ကျမတို့က CDN နဲ့ NCDN ဆိုပြီးတော့စဉ်းစားရမှာပဲဒီအဲ့တော့ CDN မှာလည်း CDN နဲ့အမျိုးမျိုးရှိတယ် NCDN မှာလည်း NCDN ဆိုတာအမျိုးမျိုးရှိတယ်ဒီ CDN လုပ်တဲ့လူတွေမှာဆို CDN လုပ်တယ်ထောက်ဖို့လုပ်တယ်မြေပြင်ထိတာဝန်ထမ်းဆောင်နေအမျိုးမျိုးရှိရပါတော့ဒီ NCDN တွေမှာဆိုလို့ရှိရင်လည်းသူတို့အဲ့တချို့ဆိုရင်ဒီတိုင်းဟိုမိသားစုချင်းချောက်ခံလို့ပြန်ဝင်သွားတယ်အတချို့ဆရာလည်းအစိုးရတွေကသူတို့ CDN ကိုလုချင်တာမဟုတ်ဘူးသူတို့ကဟိုနန်းစီဒီယံစစ်ကောင်စီရဲ့ထောက်တိုင်နေနေပဲနေကြနေတာအဲ့တော့ဆရာကြီးပြည်ပြောသွားတယ်လို့ရှိမှာကိုယ်ကများကိုဆွေးနွေးသွားတယ်လို့ပဲအကုန်လုံးဒီနန်းစီဒီယံကိုကျွန်တော်ကဒန်းကိုအပြစ်ပေးရတော့မဟုတ်ပြင်မဲ့ဟိုသူတို့အစင်းလိုက် category ကိုခွဲပြီးတော့အရေးယူအပြစ်ပေးဖို့ဆိုပြီး policy မှာကျွန်တော်တို့ကထည့်သွင်းပြီးတော့စဉ်းစားထားပြီးသားအဲ့တော့ဘလူပဲပြောစစ်ကောင်စီရဲ့ထောက်တိုင်ဖြစ်နေတဲ့ NCDN တွေတော့ပြေးရေးယူမှုဆိုတာရှိလို့ရှိရမှာအဲ့တော့ CDN ဒီမှာကျွန်တော် CDN ကြီးကြီးကြီးအလုပ်လည်းမရှိခက်နဲ့နေထိုင်နေရတယ်စစ်ကောင်စီကလိုက်ဖမ်းထွက်ပြေးမိသားစုနဲ့ကြွေးကွာဒီဒေါ်လာရင်းကလာတစ်လျှောက်လုံးအကိုရောင်ထောက်ပြီးတော့ဒီတစ်နှစ်ကျော်ဒီတစ်နှစ်နှစ်တောင်ပြေးတော့မယ်ဒီကလာတစ်လျှောက်လုံးကျွန်တော်တို့ဒီအိမ်မေးပုံနေရတဲ့ CDN တွေလည်းအများကြီးရှိတယ်ကျွန်တော်တို့ဒီကိုခက်ခဲမျိုးစုံကိုရင်ဆိုင်အတူနေရတာပေါ့နော်အဲ့ဒါကိုသူတို့အခုလက်ရှိမှာအခက်အခဲမရှိဘူးစစ်ကောင်စီထောက်တိုင်ဖြစ်ရက်တည်နေတဲ့ NCDN အနေနဲ့ဂန်းတူထားမယ်ဒီ NCDN ကိုအပြစ်ပေးရေးယူမှုမရှိဘူးအဲ့လိုဆိုရင်ဒါဘလို့မှမဖြစ်တင်တဲ့ကိစ္စပေါ့နော်တရားမျှတမှုမရှိတဲ့ကိစ္စကိုမြင်နေကျွန်မကတော့အဲ့တော့စစ်ကောင်စီဘက်ကကျွန်မတို့ CDN ကိုငဲ့ညာနေရတယ်ထောက်ထားနေရတယ်ဘာတစ်ခုမှမရှိဘူးလက်ရှိအခြေအနေမှာမတရားတဲ့ဖြင့်ကျွန်မတို့ကိုညှစ်တယ်ဖမ်းဆီးတယ်နှိပ်စက်တယ်ထောင်ချတယ်နောက်ဆုံးတတ်တဲ့ထိအောင်ရှိတယ်ဒီအဲ့တော့ဒီကျမ်းမိုက်ဌာနဘက်မှာစစ်ကောင်စီဘက်ကလူတွေဆိုလို့ရှိရင်လေတချို့ဆိုလို့ရှိရင်လူနာတွေအတွက်ဆိုပြီးပြန်ဝင်နေဆိုပြီးအကြံပြရပေါ့နော်။နန်းစီဒီယံဖြစ်နေပြန်ဝင်နေ။ဒါမှမဟုတ်သူတို့စေယုံမှာစေကုနေရမှာမဟုတ်ဘူး။အပြင်စေကနေမှာစေထန်းထိုင်ကြတာမျိုးရှိတယ်။တချို့ဆိုဌာနကင်းกว่าဆိုပြီးနာမည်တက်ပြီးတော့နောက်ွယ်အနေပြီးစစ်ကောင်စီရဲ့ရန်နေရာကိုကူညီနေတဲ့တွေလည်းအများကြီးရှိတယ်။ကိုယ်ပညာပြောသွားတဲ့လူမျိုးပဲ CDN နှုတ်ရှာမှုမေးမိအောင်ပေါ့။ကျွန်တော်တို့ဒီ CDN list တွေကိုနာမည်စုပြီးတယ်။ပြီးတော့အဲ့ list တွေကိုစာထုတ်ပေးတယ်။စစ်ကောင်စီဘက်ကမသိတာဘူး။သိတတ်တာပါ။ရက်တီနေတဲ့တွေအများကြီးအဲ့ CDN လို့ရှာမှုမေးမယ်အောင်လုပ်တာမှလေသူတို့ဒီ CDN support ပေးနေတဲ့သူတွေရော CDN အရေးလို့ရှာနေတဲ့သူတွေရောပေါ့နော်စစ်ကောင်စီဘက်ကသူကတရင်ပေးပြီးတိုင်ကြပြီးဖန်ခိုင်းတာမျိုးကြီးဖြစ်ရှိတယ်ပြီးတော့တချို့နဲ့ CDN တွေပြောနေကြရတဲ့ရှိသေးသူတို့ကျမတို့ဘက်ကနိုင်သွားရင်တော့သူတို့ဖယ်ထုတ်လို့မရပါဘူးဒါမျိုးတွေကျမတို့ဟိုမခံကြအောင်ပြောနေကြရတယ်အများကြီးရှိတယ်ဘလို့ပဲပြောကျမတို့ဘက်ကဒီ policy ထုတ်တယ်ဆိုတာဆရာကြီးတွေပြောသွားတယ်လို့ပဲ justice အဓိကတရားမျှတမှုကိုကျမတို့ရှာတာကလစားချေရတော့မဟုတ်ဘူး CDN တွေအတွက်ကိုဒီတရားမျှတမှုရှာရဲချိမြောက်တယ်အဲအဲ့ဒါအတွက်မူဝါဒထုတ်တယ်ဆိုတာထုတ်ဘူးလीပို့ပြီးပြောချင်တာကဒီလူမဆန်တဲ့စစ်ကောင်စီဘက်ကနေပြီးတော့အခုချိန်ထိထောက်ကမ်းဖြစ်နေသူတို့ရက်တည်နေတဲ့ NaN CDN တွေအပြစ်ပေးဖို့အတွက်ကျမတို့က policy ထုတ်ကမှာအဓိကကျမတို့ကအဲ့ဒါကိုထားမှာပေါ့နော်အဲ့တော့ CDN တွေကိုချိမြောက်တာတော့ CDN တွေအတွက်နောက်ပိုင်းအားတက်စရာတစ်ခုတော့ဖြစ်တာပေါ့နော်အဲ့တော့ကျမတို့ဒီမူဝါဒဆိုတာကြီးပေးကြပြီးထွက်လာပြီဆိုတာ ਨੇ အနည်းဆုံးတော့ဒီစစ်ကောင်စီရဲ့ထောက်တိုက်ဖြစ်နေတဲ့ NCD ရဲ့အတင့်ရဲ့နေရာကိုကျမတို့ထိနိုင်သွားမယ်။သူတို့အတွက်လည်းအပြစ်ပေးခံတဲ့ policy ရှိတယ်ဆိုတာမျိုးကိုသူတို့သိထားရမယ်ပေါ့နော်။အဲ့တော့ CDN နဲ့ဒီ CDN အရေးတက်ကြွလှုပ်ရှားသူတွေအကုန်လုံးကဒီတော်လှန်ရေးအရှိန်မြင့်တဲ့ပုံမှာဒီ policy ကထွက်လာပြီဆိုလို့ရှိရင်ပိုပြီးချိန်ဟုံးပြင်းစွာနဲ့ဆောင်ရွက်နိုင်တယ်လို့ကျမတို့ထင်တယ်။အဲ့တော့ policy ရှိရင်ကျမတို့ဒီ Federal နိုင်ငံသစ်ဆိုပြီးတည်ဆောင်ရဲ့နေရမှာကျမတို့စူးစမ်းမှုနဲ့ကျမတို့ထိုက်တန်တဲ့ကို့အနာဂတ်အတွက်လည်းအာမခံချက်ရှိတယ်ဆိုတော့အသိနဲ့မျှော်လင့်ချက်ကကျမတို့ CDN ဆက်လုပ်ဖို့ကိုလည်းခွန်အားဖြစ်လာမယ်လို့ကျမအမြင်မြင်ပါတယ်။ Okay ပါဆင်မကျေးဇူးပါ။အဲကျွန်တော်တို့ဒီပေါ့နော် CDN ဘွာရတွေကဒီ CDN တွေရဲ့ဒီရှစ်ဆက်သွားမယ်အားရင်ဒီနောက်တစ်ခါ NaN CDN တွေလက်ရှိအချိန်မှာရှုမြင်သုံးသပ်နေမှုတွေနောက် NaN CDN တွေပါဝင်နေမှုတွေနဲ့ဒီအပေါ်မှာကြိုးတရားမှုရှိနိုင်တယ်ဒီအကျိုးတရားမှုကရှိ ਹੋਈ ရှိရမယ်ဆိုတော့အပိုင်းကိုဆွေးနွေးပေးသွားတယ်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့နောက်ထပ်တဦးအနေနဲ့ဆမချစ်စုဖိတ်ခေါ်ချင်ပါတယ်ဆမချစ်စုကိုလည်းခုနကလာလူမျိုးမျိုးပါပဲကျွန်တော်တို့ဆရာဆမတွေပေါ့နော်ဆရာဆမတွေအနေနဲ့စီဂျန်မူဝါဒပေါ့ကျွန်တော်တို့ဆရာဆမတွေပညာရေးဝန်ထမ်းတွေပေါ့ဒီစီဂျန်ဒီဝန်ထမ်းတွေရောစီဂျန်မူဝါဒပေါ်ပေါက်လာဘယ်လိုမျိုးမျှော်လင့်နေကြသလဲအနောက်ဘယ်လိုမျိုးဒီမူဝါဒပေါ်ပေါက်လာဖို့ကျွန်တော်တို့ဘယ်လိုတွေခင်မင်ချက်တွေရှိသလဲဆိုတဲ့အပိုင်းကိုဆွေးနွေးပေးစီချင်ပါတယ်ဗျ
Okay, my shin. Oh, CDM, Walani, Bawala, Moon, Petta, Pidoma, Sinuam, is Sibono. Dolayan in Nesule, a putti maga, a tingala to pull a yalabi, the nature a gala to pull a yalabono. A dread, Ditari, Ditari, Pietari, a pitukushi, then the Romine. Rolesuro, CDM, the car, pay care, Javi, Tabi, met Nancydm, CDM, so Pidoma, when I trialize Radial, a putti machine, though, eh? CDM Nan in Mapimini, Ulayan Lushi the Lo, Mapimini Mope and a good on it, Agurile Miadi City. As we in CDM Nepatate, Muara to Kura, Mishi Usurushi, the Gera and Nina can be on my CDM local Luri, a Draga, Obono, Canania, Pyoto Lube, Osias in the Bureau of Lutin or Lodan or Mohopu, Tami Metro Drayat and a Queen in Maya Budu on the Mediapono. As a Lushi, oh. CDM net, Nancy, them never tapped on an early pyramid solution. Again, says a marriage through Alonga, Dinata, says a marriage. Dinata day, the be made through my acute CDM and Nancy, them so be on my quaint eye at Yanga. Matayamukum porto yebu, eh, dear, second see Ocho Yandia, our mother through Gang and Pio, through track, simply Pio, so be the bully, tedious Yamato Nam Yabono, Nancy, their minutes and get it. You know, ตรุสิงห์ปูตรวกโจเนเซเซมารีโกคณะเนี่ยอะลุမျိုးโหไดนามิโอตรอลาမျိုးดิอะญาติရှိတယ်ဒါဆိုရင်အဲ့လိုဆေဆမ်မာရီနဲ့မဟုတ်ဘူးဆိုရင်တောင်မှဘလို့အခြေအနေမျိုးနဲ့ပဲနန်းစီရံပြန်လို့လို့အဲ့ဒီနန်းစီရံဆေဆမ်မာရီနဲ့စီရံဆေဆမ်မာရီကအတူတူရှင်တွဲပြီးအားလုံးပြီးသွားတဲ့အချိန်ပေါ့နော်ဒီတော်လိုင်းကာလကြုံလို့သွားတဲ့အချိန်မှာဘလို့ပြောင်းရင်ကြမယ်ဆိုလို့ရှင်ဒါကလုံးဝ မဖြစ်နိုင်တဲ့အရာတစ်ခုလို့မြင်တယ်လို့မဖြစ်တဲ့အရာတစ်ခုလို့လည်းတွေးမိတယ်ဘာလို့လဲဆိုတော့အနစ်နာခံထားလို့ငါတို့ကနေရာကောင်းရခြင်းနေဆိုတဲ့ပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့လေကိုရီကအရင်အားလုံးစီဒီအမ်ဆက်ဆက်မတော်တော်များများမှာအခက်အခဲအကျက်တဲအားလုံးကိုရင်ဆိုင်ကြောဖြတ်ပြီးတော့မှဒီရဲ့နေသားတဲ့နေ့တွေတနေ့ကိုရောက်လာတဲ့အချိန်မှာသူတို့ကကျတော့အခန့်သားနဲ့ဒီနန်းစီဒီအမ်တွေက စီကောင်စီရန်ရအောင်မှာအေးစီစီကောင်းကောင်းမလဲပတ်ပြီးတော့မှဒီလိုပဲသွားရမယ်ဆိုလို့ရှင်စီဒီအမ်နေအတွက်ကအထူးမှလေးပေါ့နော်လှုပ်လိုက်ရတဲ့အကျိုးကျေးဇူးကဘာရှိမှလဲဆိုတာမျိုးမျိုးအများကြီးတက်လာနိုင်နေရနေနဲ့နောက်တစ်ခုကအဲ့လိုစီဒီအမ်တက်ကားတွေဖွင့်လိုက်ပေးလိုက်လို့ဒီစီဒီအမ်နေနဲ့ပဲအတူတူနန်းစီဒီအမ်နေတွေလည်းတစ်သားနဲ့ထားမယ်ဆိုလို့ရှင်တော့စီဒီအမ်နေက အားလုံးပေါ်မှာထားတဲ့ယုံကြည်ကိုးစားမှုကိုလည်းအလေးနက်မထားသလိုဖြစ်နိုင်နေပြီးတော့တကင်းစီဒီအမ်လို့ခဲ့တဲ့စီဒီအမ်ဝန်ထမ်းတွေပေါ်မှာလည်းမလေးစားကြတယ်လို့မြင်မိတယ်ပေါ့အာဒါကတော့ခဏနေပြောသလိုပေါ့အားလုံးကတရားမျှတမှုကိုရှာချင်တာတရားမျှတမှုလိုချင်တာကလဲစားပြန်ချင်တဲ့ဆက်ဆံမှာတော့တယောက်မှမရှိဘူးဒါပေမဲ့ဟိုတရားမျှတမှုကိုရှာနေတဲ့အချိန်မှာ ကိုကမတရားသလိုခံရတာမျိုးတော့အစဉ်မပြေဘူးပေါ့နော်အဲ့လိုမျိုးတွေတော့ရှိနိုင်နေပေါ့။တော်လိုင်းပြီးသွားတဲ့အချိန်မှာနန်းစီဒီယမ်တွေကိုလုံးဝအလုပ်ထုတ်လိုက်ဖို့ပြောတာမျိုးလည်းမဟုတ်ဘူး။ဒါတိုက်တွန်းတာလည်းမဟုတ်ဘူးပေါ့နော်။ခဏနေအောင်ဆောင်ရွက်ဆိုးစရာကြည့်ပြောသွားတယ်လို့မျိုးပဲ။သူတို့ရဲ့ဘယ်လိုပုံစံနေကြောင်းလို့သူတို့နန်းစီဒီယမ်လို့ရလဲဆိုတာကတော့ဒါကအမြင်မှာအဖြေရှိတယ
ကျွန်တော်တို့ဒီတော်လိုင်းမှာပေါ့နော်ဒီစီတီအမ်နေနဲ့လက်ရှိကျွန်တော်တို့ဂျုံနေရတယ်နန်းစီတီအမ်နေကအမြင်နဲ့ပြောတာကဘယ်အစိုးရတက်တက်ဝန်ထမ်းကဝန်ထမ်းမေးအနိုင်ငံရေးအစိုးရဝန်ဆောင်ချက်လည်းမလိုဘူးဒါငါတို့နဲ့မဆိုင်ဘူးပေါ့နော်ပြီးတော့ဘယ်အစိုးရပဲတက်တက်နေလို့အစိုးရပဲတက်တက်ငါတို့အစိုးရပဲတက်တက်ငါတို့ကိုဖြုတ်ချလို့မရဘူးဆိုပြီးတော့မှသူတို့ကအဲ့ဒီဟာကိုကင်ဆယ်
ဒီစံစာကြီးပြောသလိုပဲပေါ့ဒီနေ့တွန်လိုင်းမှာအရေးအကြီးဆုံးပုံကိုယ်တွေဖြစ်တဲ့စီဒီအမ်တွေကအခုချိန်ထိနန်းစီဒီအမ်တွေပြောရမယ့်အကောင်းဆုံးဘီခံနေရတယ်ဆိုလို့ရှိရင်တို့နန်းစီဒီအမ်တွေတော့တတိယနှုတ်အတွက်စီဒီအမ်တွေအတွက်ကတော့တရားမျှတမှုဆိုတာကအပိစီမှာရလာမှာလေပေါ့နော်ဟိုကလင်းစာတော့ခြေဖို့ပြည့်ရချက်ရည်လိုရင်းတော့မရှိပါဘူးဒါပေမဲ့တရားမျှတမှုတွေမျှတတာလေးရခြင်းနဲ့စီဒီအမ
တရားမျှတပြီးတော့မှကောင်းမွန်မျှတတဲ့ကိုးစားနိုင်တဲ့စီတန် policy တစ်ခုကိုရည်ဆွေးပြီးတော့မှချပြအတည်ပြုပေးမယ်ဆိုလို့ရှိရင်တော့အခု
CDM ni pakai lainan CDM ni pula kita sudah makna ni di sini pula tu lobe dia beritahu dia ni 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 nuri itu kali dilu cakap dia serius orang pun pula ni CDM ni lepas mula matang pun pula ni melu mula ni pada kalau semua CDM polis ni betul pula mati macam ni usul ni dah macam okay ba Jesus ba semua jenaruh CDM wenyan ni ya, no di CDM buat ada cukup bawah lah. Sijian dan sijian buat aku bawa aku lagi cima, mula ni cari, mula ni jadi, jenar ima pilihan ni yang media yang acau yang aku, suni biar tu cecium ni aje mana, jenar ubah no, di sekawan ni suni lah, suni suni ni dah kena aji, iba sila visor, jenar ni sekawan ni ni kongcil cima, ramai cima sijian lu shamu ye tu lagi, mak kan pawai ni kan kanari, aku sijian lu shamu mak pawai jahre, di madung ni, di lu sijian lu shamu ibu no, sijian lu shamu ibu, ที่เชิงที่เป็นมาดาวไหนตะคู่ในเนี่ยที่นายเอาวิ่งตอนนี้วัวตอนเดือนปีนี้เราสามารถที่จะเรียกเจ้าหนี้นักการที่สี่เดือนนี้บ่เนาะสี่เดือนเว้นเดือนนี้เอาสี่เดือนปีตุเว้นเดือนนี้บ่ที่เว้นเดือนนี้กูจ้างงานปีบุทับเป็นกูหนีปีบุที่เจ้าหนี้ปีวิ่งอาการลองสามเดือนปุ๊บสุดเลยเจ้าหนี้เนี่ยส่วนนี้แกเลยปีเดียกเข้ามาสี่เดือนนั้นสี่เดือนเจ็ดเดือนบ่เนาะสี่เดือนนั้นสี่เดือนเจ็ดเดือนจนรู้ได้มีที่สาวเดียกเข้ามาว่าที่จ้างงานลามาว่
CDM ဝင်တန်းတွေအတွက်တရားမျှတမှုဘယ်လိုရှာဖွေမလဲဒီလက်ရှိဒီကာလမှာ CDM မူဝါဒတစ်ခု CDM နန်း CDM မူဝါဒတစ်ခုမဖြစ်မနေရှိတင်တယ်ဒါကိုတက်ဆိုင်ရပါတော့တက်ဆိုင်ရခေါင်းဆောင်တွေအလုံးစဉ်းစားတင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဆွေးနွေးခဲ့ကြပါတယ်ဆိုတော့အချုပ်အနေနဲ့ပေါ့နော်ကျွန်တော်ဒီကုန်းချုပ်အနေနဲ့ဒီဥဆောင်ဆွေးနွေးကြတဲ့ panelist တယောက်ချင်းစီပေါ့နော်ကျွန်တော်တို့ဒီကုန်းချုပ်အနေနဲ့စကားလေးအနေငယ်ပြောကြပြီးကိုကျွန်တော်နေဖိတ်ခေါ်ပါတယ်ဆိုတော့ပထမဦးဆုံးအနေနဲ့ဆရာကြီးဒေါက်တာဆိုပြီးဆိုဖိတ်ခေါ်ချင်ပါတယ်ဗျအဲကျွန်တော်တို့ဒီတော်လန်ရေးပေါ့နော်အဆုံးသက်အောင်မြင်တဲ့အထိစီဒီအမ်ဝန်ထမ်းတွေအတူတကွာယက်တီဖို့ဟာဘလောက်အရေးပါလဲကျွန်တော်တို့အတူတကွာယက်တီကြဖို့ဆရာကြီးရဲ့ဒီကုန်းချုပ်စကားလေးပြောကြပေးပါဆရာကြီးခင်ဗျာကျေးဇူးပါကျေးဇူးပါဟိုတော်လန်ရေးနဲ့ပတ်သက်ပြီးတော့ခုနအဆုံးသတ်နယ်ဒီစီရီယံဝန်ထမ်းနေနဲ့ပတ်သက်ပြီးတော့ဟိုပြောပါဆိုစီရီယံနဲ့ပတ်သက်ပြီးပြောအောင်ဘုနော်ဆိုတော့နံပါတ်1ကတော့ကျွန်တော်ယုံကြည်မှုကတော့အားလုံးရှိပြီးသားဖြစ်တဲ့အတိုင်းပဲဒီတော်လန်ရေးအောင်မြင်မှသိကြတယ်ဘာဖြစ်လို့လဲဆိုတော့အားလုံးသိပြီးသားဖြစ်တဲ့အတိုင်းပဲဒီစစ်ကောင်စီရဲ့တွားနေတဲ့လမ်းကြောင်းနဲ့မူဝါဒတွေနဲ့သဘောထားတွေသဘောတရားတွေကကျွန်တော်တို့မြန်မာနိုင်ငံနဲ့လုံးဝမကိုက်ညီတော့အဲ့ဒီလုံးဝမကိုက်ညီတော့တဲ့မူဝါဒတွေသဘောတရားတွေနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုစွတ်တွတ်သွင်းနေလို့ကျွန်တော်တို့နိုင်ငံမှာဘယ်လိုနည်းနဲ့မှဖြစ်လာမှာမဟုတ်တော့ဒါကြောင့်ကျွန်တော်တို့တိုင်းရင်းသားတွေကပြည်တွင်းပြည်ပပြည်သူတွေကဒါကိုဘယ်လိုမှလက်မခံနိုင်တဲ့အတွက်လက်ခံတော့မှမဟုတ်တဲ့အတွက်ညာဒီတော်လန်ရေးဒါကြောင့်ကျွန်တော်တို့တော်လန်ရေးကအောင်မြင်မှာတော်လန်ရေးအဆုံးညာဟို Federal Democracy ကိုရောက်မှာသိကြတယ်ဘယ်အချိန်ဘယ်အခါရောက်မယ်လို့မပြောလို့မရပါဘူးအခုချိန်နေမှာလည်းပဲအများကြီးကိုဒါတကယ်တော့ကျွန်တော်တို့တုံညနဲ့စခဲ့တယ်တော်လှန်ရေးဘယ်လောက်ရောက်နေပြီဆိုတာသုံးသပ်ကြည့်ရင်ကျွန်တော်တို့သိနိုင်မှာဆိုတော့အဲ့ဒီလိုမျိုးဒီနေရာတိရောက်လာကျွန်တော်စောစောအဖွဲ့မှာပြောခဲ့သလို CDM နေရဲ့အခန်းကဏ္ဍနဲ့ဒီနေ့တော်လှန်ရေးဒီလိုတည်ဆောက်လာတာဟာအရေးကြီးတယ်ဒီအရေးကြီးတဲ့ CDM နေရဲ့ပါဝင်မှုတွေရအောင်နောက်အနာဂတ်နိုင်ငံကိုအေးချမ်းသာယာစွာတရားဥပဒေမြတ်တာမှုရှိစွာနဲ့တည်ဆောက်နိုင်မှုအတွက်ဒီကျွန်တော်တို့ဒီ CDM မူဝါဒတွေကိုချမှတ်ရေးဆွဲတယ်။ဒ
ကျွန်တော်ထင်ပါတယ်ဒါလည်းအောင်မြင်စွာရွေးစွဲနိုင်မှာပါပဲအခုလိုကျွန်တော်တို့လူတွေအကြည့်လဲဆွေးနွေးကြနားလဲကြပြီးရင်ဒါပေါ်လာမယ်အဲ့ဒီအခြေခံအနေနဲ့အတူတူကျွန်တော်တို့အခုချိန်မှာကျွန်တော်တို့ခုနလိုတစ်နှစ်စီမံချက်ဆွဲပြီးတော့တစ်နှစ်plan ပေါ့နော် 1 year plan ဆွဲပြီးတော့သွားနေတာမှလဲပဲအခုအချိန်မှာတိုင်းတာတစ်ခုကိုရောက်နေပြီဆိုတာဒါအလုံးလဲသိတာပါတယ်အလုံးလဲမြင်တာပဲနော်အဲ့ကျွန်တော်တို့တွေအခုဒီတိုင်းရင်းသားဒေါ်လာရေးအဖွဲ့အစည်းတွေနဲ့အတူတူဒေါ်လာရေးကိုအရှိန်အဟုန်နဲ့လုပ်ဖို့ပြင်ဆင်နေတယ်ဒါကြောင့်ကျွန်တော်စိုးစိုးကပြောလို့ထိန်းချုပ်ဒေတာတွေမှာဆိုအခု CDM နေအလုတ်ပြန်လုပ်နေကြတယ် CDM နေနဲ့အခုရန်ရယာကိုလဲပတ်နေတယ်နောက်မကြခင်နဲ့အခုဒီကျွန်တော်တို့ရရှိလာတဲ့နယ်မြေဒေတာတွေနဲ့လုပ်ငန်းတွေမှာဒီ CDM နေနဲ့ပဲကျွန်တော်တို့လေပတ်ကြမယ်အဲ့ဒါပြီးရင်စောစောအနာကတိုင်းပြည်ကိုကျွန်တော်တို့ပြန်တည်ဆောက်ကြမယ်အဲ့တည်ဆောက်ကြတဲ့အချိန်မှာစောစောကပြောလို့ justice နဲ့တရားမျှတမှုနဲ့စောစောကပြောတဲ့မူဝါဒတွေနဲ့စဉ်းစားပြီးကျွန်တော်တို့တွေအခုအချိန်မှာအသက်တောင်ပေးထားတာအဲ့ဒီလိုမျိုးတိုင်းပြည်တည်ဆောက်တဲ့အချိန်မှာလည်းပဲကျွန်တော်တို့တွေဒီလိုပါဝင်မှုတွေပေါ့နော်တကယ်တော့ဒီ CRM လုပ်တဲ့လူတွေရဲ့စောစောကလည်းပြောသွားပါတယ်ဆွန့်လွတ်ဆွန့်စားမှုခံယူချက်တွေနဲ့ကျွန်တော်တို့နိုင်ငံကိုပြန်တည်ဆောက်ရင်အားမမအောင်မြင်စရာမရှိပါဘူးအောင်မြင်မှာပါဒါကြောင့်လည်းပဲအခုကျွန်တော်တို့နိုင်ငံဒီကဘာပေါ်မှာဘယ်တုန်းကမှလည်းမရှိတဲ့ဘယ်တုန်းကမှမပေါ်ပေါက်သေးတဲ့မပေါ်ပေါက်ခဲ့သေးတဲ့ဒီဒေါ်လာရေးမျိုးပေါ်ပေါက်တယ်အဲ့ဒေါ်လာရေးမျိုးကိုတကယ်တမ်းတော့ဒီနိုင်ငံတကာမှာရှိနေတဲ့ဒေါ်လာရေးတွေနဲ့ချိန်ဆကြည့်ရင်ကျွန်တော်တို့ဒေါ်လာရေးဟာအချိန်အားဖြင့်ဆိုရင်တကယ်တော့ဟိုကြာတော့အမှန်တော့ကြာတယ်လို့ပြောလို့မရဘူးဒါတိုင်းပြည်တွေနိုင်ငံတွေတမိုင်းမှာရှိတဲ့ဒေါ်လာရေးတွေနဲ့ဆိုရင်ဒါပေမဲ့လည်းကျွန်တော်တို့တွေခံစားနေရတာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီနေ့ပြီးကျင်တယ်ဒါကြောင့်ဒါကိုအစွမ်းကုန်စူးစမ်းနေကြတယ်ဒါမှမသေးကြရဲကျွန်တော်တို့ဒီဒေါ်လာရေးအောင်မြင်မယ်အောင်မြင်တဲ့ပြီးတဲ့အခါကျရင်တိုင်းပြည်ကိုပြောင်းလဲထူထောင်ရမယ်အဲ့ဒီထူထောင်တဲ့အခါမှာလည်းစောစောကပြောတဲ့ CDM နေရဲ့အားနဲ့ကျွန်တော်ခုနကပြောပါပြောပြပါပြီ CDM နေဟာအခုလိုမျိုးစိတ်သက်ရှိတဲ့ CDM နဲ့ကျွန်တော်တို့နိုင်ငံဟာတေချာပေါက်ပြန်လဲပြီးတော့ထူထောင်နိုင်မှာခေါင်းထောင်နိုင်မှာလည်းတေချာပါတယ်။အဲ့လိုဆွန့်လွတ်ဆွန့်စားမှုတွေရှိနေတဲ့သူတွေရှိတဲ့အတိုင်းပြည်ဘယ်လိုနည်းနဲ့မှကျွန်တော်တို့ကြဆုံးရလဲမရှိပါဘူး။အဲ့လိုဆွန့်လွတ်ဆွန့်စားသူတွေအပြည့်အဝပါဝင်နေတဲ့တော်လှန်ရေးဘယ်လိုနည်းနဲ့မှမအောင်မြင်စရာမရှိဘူးလို့ကျွန်တော်တော့ဟိုပြောခြင်းနဲ့ဒါကျွန်တော်အားပေးတာမဟုတ်ဘူးကျွန်တော်သုံးသပ်ပြတာပါနိုင်ငံတကာကလည်းဒီလိုပဲမြင်ပါတယ်အဲကြောင့်ကျွန်တော်တို့တွေမလျှော့သောဇွဲနဲ့လုံလာနဲ့ဝတ္တိယနဲ့ဆွတ်လွတ်ဆွန့်စားခြင်းနေနဲ့ကျွန်တော်တို့တွေဒီနေ့ဒီတော်လှန်ရေးကိုအစွမ်းကိုအမြန်ဆုံးပြီးအောင်ဆက်လက်ပါဝင်ကြအောင်လို့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်လိုပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာကြီးနော်အခုလိုမျိုးဒီကုန်းကျုပ်စကားပြောကြပေးတယ်ကျေးဇူးအများကြီးတင်ပါတယ်အာဆက်လက်ပြီးတော့ဗောနော်ဟိုကျွန်တော်နောက်ထပ်ဦးဆောင်စနေသူပြောဖြစ်တဲ့အဲကိုစင်စီကိုဖိတ်ခေါ်ခြင်းပါတယ်ခင်ဗျာကိုစင်စီခင်ဗျာကျွန်တော်တို့အဲဒီတော်လန်ရေးပေါ့နော်တီချာတောက်တိုင်းအခုပြတဲ့စီဂျန်လှုပ်ရှားမှုနဲ့စီဂျန် policy အလားအလာအပေါ်မှာကျွန်တော်တို့ဒီရှေ့မှာလဲဆွေးနွေးခဲ့ကြတယ်ဗောနော်နောက်ဆုံးအဲကိုစင်စီရဲ့အဆုံးသတ်ခင်ပြချက်စကားလေးကိုပြောကြပေးပါဦးခင်ဗျာအာဟုတ်ကဲ့ပါဗျဟိုပါဒီမှာတောက်လျှောက်ဆွေးနွေးွားတာတွေကတော်တော်လေးလဲဟိုတောက်တိုင်းတာတစ်ခုပြီးစုံတယ်ပေါ့နော်အသေးစိတ်ပိုပဲလူတာဒါပေမဲ့ဒီလိုစကားဝမ်းပြောတော့ဒီလောက်ဆိုရင်ဒါတော်တော်ယူမှာဖြစ်ပါပြီအဲ့တော့ကျွန်တော်အနေနဲ့ trade to ဖြစ်ဆိုပြီးတော့ပြောချင်တာဟိုကမရှိပါဘူးအဲတခုပဲပေါ့နော်တကယ်အဲတခုချီကကျွန်တော်တို့ကမြေပြင်အနေထားတက်တက် online မှာမြင်နေရတာတက်တက်တစ်ခါကြဟာနေတာလည်းရှိတယ်ပေါ့နော်ရှိတော့အဲ့ချိန်မှာကျွန်တော်တို့ကတော့ဟိုအချိန်တွေရတော့ online ဟာကိုကြည့်နေရတာတကယ်များတဲ့အနေထားဖြစ်နေတော့ online ပေါ်မှာ CDN နဲ့ပတ်သက်လို့လုံခြုံပြီးတဲ့အပိုင်းကအာနေဝါတေဆိုတဲ့တပိုးလေးဖြစ်နေတာပေါ့နော်ဖြစ်နေတာအဲ့ချိန်မှာအဲ့ဒါကိုဒီ NUG တို့ CRPH တို့ PNC CDN နဲ့ပတ်သက်တဲ့ network activity ကခုနလိုပေါ့နော်ငွေကြေးရတခြားဘက်ကိုပို့မျှပြီးတွန်တုံးနေရလို့ဒီဘက်ကအရင်မဆိုင်နိုင်တော့မှကျွန်တော်တို့ကစိတ်သက်ပုံအားပေးဖို့အတွက်တော့အစီအစဉ်လေးတွေလုပ်တင်တယ်ပေါ့နော်အဲ့လိုလုပ်တဲ့အခါမှာခုနလိုပေါ့ဟို public ကိုချပြလို့ public ကိုတင်ပြလို့ရတဲ့အစီအစဉ်ရှိတယ် public ကိုဟိုအပြည့်အစုံတင်ပြလို့မရဘူးဆိုရင်တော့မှဒီလိုလေးတော့ကျွန်တော်တို့လုပ်နေကြပါတယ်ဆိုတာမျိုးတော့တရင်ထုတ်ပြန်တာမျိုးတွေပေါ့နော်အဲ့ဒါမျိုးလေးတွေလုပ်ပေးနိုင်မယ်ဆိုရင်တော့ဟို CDN တချို့ပေါ့နော်ဟိုအများအဓိကတော့အဆက်တွေပြတ်သွားတဲ့ CDN ဟုတ်ဟုတ်တကယ်အကျိတ်ဆက်ကောင်းကောင်းဆက်ရှိနေတဲ့ CDN တွေကတော့ကျွန်တော်တို့လောက်ကတော့ဟိုမာတယ်ပေါ့နော်မာတယ်သူတို့
စစ်တစင်တစင်အားပြေးနေတယ်စောင့်ရှောက်ပြေးနေကြတယ်ဆိုတဲ့ခံစားချက်တခုရကြတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့နည်းနည်းအဆက်ပြတ်သွားတဲ့အစီအစဉ်တွေဖြစ်တဲ့အဲ့တော့အဲ့ဒီမှာဟိုသူပြီးရင်နောက်တစ်ခုကတော့ပွင့်လင်းပြောရရင်တော့ဟိုအဲ့လိုမျိုးအားနေသွားတာကိုအတုံးချပြီးတော့လိုက်ပြီးတော့ဟိုဘက်ကတန်းပြန်ဝါရဖြန့်နေဟာတွေအများကြီးပေါ့အဲ့တန်းပြန်ဝါရဖြန့်နေပုံမှာအခုစဉ်ထားကျွန်တ
လိုတယ်လို့မဆိုလို့ဘူးအဲဒါပေမဲ့အာတော်လိုင်းရဲ့ရေချင်ကိုတေချာအချက်လက်အပြည့်အစုံမသိနိုင်တဲ့ပြည်သူကအများကြီးရှိတယ် online မှာအဲ့ဒါအဲ့တော့အဲ့ဒီအချိန်မှာဒီလိုမျိုးဟာတွေကြောင့်ဟိုမြန်မာများရဲ့လူဆိုတာဟိုပြောမယ်ဆိုတော့ဟိုခေါင်းထဲကိုရိုက်ထည့်တယ်လို့ဖြစ်ပြီးတော့သူတို့စိတ်ထဲမှာအဲ့လိုများတကယ်ဖြစ်နေပြီလားဆိုတာမျိုးတွေလည်းဖြစ်လာတတ်တယ်ပေါ့နော်ဖြစ်လာတယ်တော့အဲ့ဒီအချိန်မှာအဲ့လိုမျိုးတွေကိုကျွန်တော်တံပြန်အတိုင်းတာတစ်ခုထိဟိုတံပြန်ဝါဒဖြန့်တယ်လို့ပြောအောင်ပါဘောနော်အတံပြန်အပေးရဲ့အစီအစဉ်မျိုးတွေကျွန်တော်ရှိပြီးတော့တကယ်စီရီယံဝန်ထမ်းတွေကပဲဘလို့နေထားနေဟိုအစင်မပြေတာပဲမဟုတ်ဘူးကျွန်တော်ဆိုပြရလေဘလို့ပြေနေတဲ့ဆိုတော့အပိုင်းကိုလည်းကျွန်တော်တို့ကအားရှိအောင်တော့ပြောပေးတဲ့အစီအစဉ်မျိုးလေးရောရှိတယ်တာပေါ့နော်ခုနဆိုဆရာကြီးပြောရတဲ့မှာဆိုရင်ဒါကျွန်တော်လည်းအရင်ကပညာရေးပတ်သက်ရင်ပညာရေးဝန်ထမ်းတွေကပညာရေးကခုနကဒီကျမ်းမာရေးရောမှာအရန်တည်တာကပါလဲဆိုတော့ပြန်ပြီးတော့ဒီအလုပ်ကိုပဲပြန်ပြီးတခြားနယ်နယ်ပယ်မှာသွားလုပ်ပြီးနေကြတဲ့ CDN တွေဆိုရင်ဒါတို့ဘလို့ခွန်အားတွေနဲ့ရှေ့ဆက်နေတယ်ဆိုတာတွေကဂျန်တဲ့လူတွေအများကြီးဟိုခွန်အားရှိတယ်ပေါ့နော်ဂျန်တဲ့ CDN တွေ CDN တွေကြတော့အဲ့လိုလိုမရတာညာဥပမာမြေထား CDN တယောက်ကအဲ့လိုလိုမရဘူးပေါ့နော်အဲ့လိုပဲတခြားဌာနပိုင်း CDN တွေဆိုအဲ့လိုလိုမရဘူးဆိုတဲ့သဘောတရားကြီးရှိတယ်အဲ့တော့သူတခြားနေရာမှာ online နဲ့ပတ်သက်လို့ပေါင်းနေကြတာပေါ့နော်ဒါပေမဲ့တို့ရဲ့ဟာကိုတို့ပြန်လုပ်လို့မရဘူးပေါ့အဲ့တော့အဲ့ဒီအချိန်မှာကျွန်တော်ကတော့ဟို CDN နဲ့ပတ်သက်ရင်တခုခုဆွေးနွေးတိုင်းရင်ဖွင့်တိုင်းမှာအာခုနလိုပေါ့နော်တကယ်စီရီယံလုပ်နေတဲ့လူတွေကနေပြီးတော့အားရှိစရာပေါ့နော်တကယ်အဲသူလုပ်နေတဲ့ဟာတွေကိုလက်တွေ့ဆန်ဆန်ပဲပြောပြပြီးတော့ဒါမျိုးတွေလုပ်နေလို့ရတယ်ပူပေါင်းပါဝင်လို့ရတယ်အစားပဲဒါမျိုးတွေကိုကျွန်တော်တို့ကဟိုနည်းနည်းလေးကြဲကြဲပြန့်ပြန့်ပေါ့နော်ဟိုသူ့အဆက်အသွယ်နဲ့သူပဲသိနေရမှာမဟုတ်ပဲနဲ့ကြဲကြဲပြန့်ပြန့်လေးသိအောင်ကျွန်တော်တို့လုပ်တယ်နဲ့လို့ဟိုထင်တယ်ဟို comfort view ကိစ္စတုန်းကဒါခုနလိုပေါ့နော်ဆရာကြီးလက်ထက်ပြောပါလို့ဟိုကျုံလို့ပြောရဲဆိုရင်ကတော့ဟိုအဲ့ဒီကိစ္စဖြစ်ပြီးတဲ့နောက်ပိုင်းမှာပါဒါပြောမယ်ဆိုရင်တချို့နယ်မြေတွေကို CDN ပညာရေးဝန်ထမ်းတွေကသွားမယ်ဆိုရင်အဲ့နယ်မြေတွေကလုံးဝတောင်းဝန်ယူပေးပါတယ်ဆိုတာမျိုးကိုတချို့ကမသိကြဘူးအဲ့ဒီအချိန်အဲ့ဒီအချိန်ကျမှထသိတယ်ဆိုတဲ့လူတွေကျွန်တော်အများကြီးတွေ့ခဲ့တယ်ကျွန်တော်ဆို an order ပေါ့ဟဲ့ဒီ information လောက်ကတော့သိတဲ့နေတာမဟုတ်ဘူးလားဘာလို့မသိတာလဲပေါ့နော်ဟိုဒီလိုထကြင်ညာမှသိကြလားထမကြင်ညာခင်ကလေးအရင်ဆိုရင်အရင်ကလေးကဒါသိတဲ့လူဒါကျွန်တော်တို့ကထင်ခဲ့တယ်ဒါပေမဲ့အားလုံးကဟိုရှင်းပြတော့ဟိုအဲ့နယ်မြေလုံလုံရေးပုံမျိုးဒီထိန်းပြီးတော့ကိုယ်ဆက်သွယ်နေပဲကိုပြောနေကြတာများတော့เนาะများတော့အဲ့ချိန်မှာအဲ့ချိန်ကြတော့မှဟောဒီနယ်မြေတွေသွားလို့ရပါလားဆိုတာမျိုးသိခဲ့တာပေါ့နော်အဲ့တော့ပြောချင်တာတချို့သတင်းအချက်အလက်လေးတွေကဟိုအများကသိမယ်ထင်တယ်ခိုင်ချင်မသိဘဲနဲ့လိုနေတဲ့ဟာနေဟာမျိုးတွေရှိရောအဲ့ဒါမျိုးတွေအတွက်ကျွန်တော်တို့ကဟို communication channel ကောင်းကောင်းတစ်ခုကိုရေးရှင်းပုံမှန်ဆက်ပြီးတော့ဟိုသွားပေးနေတဲ့ဟာမျိုးတစ်ခုတော့ထားတယ်ထင်တယ်အခုကကျွန်တော်ခုနဥမာပေးသလိုပဲပေါ့နော်တကယ် CDN main page ကြီးတစ်ခုလုံးဝကဟို April လောက်မှာ post တင်ပြီးတော့နောက်ဆုံးဟို edit တိတ်မဖြစ်တော့ဘူးပေါ့နော် Telegram ကတော့ကျွန်တော် delete ထားမိတာဖြစ်သလားတော့မသိဘူးဒါပေမဲ့အဲ့လိုပေါ့လူများဆိုတော့ Facebook ကညားတာပေါ့ညားတာအဲ့အချိန်မှာဟိုအဲ့ဒါမျိုးလေးတွေကစပြင်ပြီးတော့ဟို GU site ကိုပြီးရင်တခြားအဲ့လို page တွေရမကဘဲနဲ့ဒါကျွန်တော်တို့ဒီတက်ဆိုင်ရာ NUG ဝင်ကြီးအတီးတီးတို့မို့ NUG က add ဟိုပြောမှကျင်ပညာရှင်တွေပေါ့နော်ပြင်တခြားတော့ social influencer တွေကလည်းဒါနဲ့ပတ်သက်လို့ပြည်သူကိုပြန်ပြီးတော့ဟိုထည့်ပြီးတော့စကားထဲမှာထည့်ပြောပေးဖို့အလေးထားပေးဖို့ပေါ့နော်အဲဒါမျိုးလေးတွေလုပ်ပေးရင်တော့ခုနပြောလို့ပေါ့နော်ကျွန်တော်တို့ကဒါ CDM ကိုဟို now wave တစ်ခုအနေနဲ့ဆက်ထိန်းနေတယ်ဆိုတော့ကျွန်တော်တို့ဒါတွေကိုလုပ်တင်တယ်လို့ကျွန်တော်ပြင်တယ်မဟုတ်ရင်အားလုံးကတော့ဟိုတစ်ချိန်လုံးတစ်ခါလုံးဒီတိုက်ပွဲသတင်းစစ်ပွဲသတင်းတွေဘဲကိုအာရုံစိုက်နေကြတယ်အဲဒီဟာတစ်ခုတည်းအဲဆောင်းပေးနေတယ်လို့ဒါဖြစ်နေတာလည်းဟိုရေရှည်ကြတော့မကောင်းဘူးပေါ့နော်အဲဒါပါဆိုဟိုဒါ ਉਹ ပဲဟိုဒီဒီလက်နက်ကင်ဒေါ်လာရေးဆိုတာကဟိုပါဝင်နိုင်တဲ့လူအရေးအတွက်ကနည်းတာသူ့သဘောသဘာဝရောက်ပါဘောเนาะအဲ့အတွက်ကျွန်တော်တို့က CDM လို့လှုပ်ရှားမှုမျိုးကြတော့ဒါတခြားဘလောက်တောင်ပါဝင်နေကြတယ်ဆိုရဲဟာနိုင်ငံတကာကြည့်မယ်ဆိုလည်းမြင်တာရဲ့ရလက်တခုဖြစ်တယ်ဘောเนาะအဲ့တော့ဟိုအဲ့တော့ကျွန်တော်တို့ကအဲ့ဒါတွေပြန်ပြီးတော့ဟိုပေါ်ထုတ်တဲ့အစီအစဉ်မျိုးတွေတော့အများတော့လုပ်ရတော့ပူကောင်းမယ်လို့ကျွန်တော်ကတော့ဟိုကြံပေးချင်ပါတယ်ခင်ဗျာဟုတ် Okay ပါကိုကြီးစီအခုလိုမျိုးเนาะကျွန်တော် CDM ဝန်ထမ်းတွေအတွက်ဒီ channel တွေကျွန်တော်တို့ပို့ပြီးတော့ပေါ့နော်ပို့ပြီးတော့ CDN ဝန်ထမ်းတွေချိန်ဆမိလာအောင်ဒီ CDN လှုပ်ရှားမှုကိုအားကောင်းအောင်ချန်ပြူပြီးတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျအာဆက်ပြီးတော့နောက်တစ်ယောက်ပေါ့နော်နောက်တစ်ယောက်အနေနဲ့ဒေါက်တာစန်းခန့်မျိုးထွန်းကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဆရာအနေနဲ့လည်းဒီ CDN လှုပ်ရှားမှုနဲ့ CDN policy လာလာပေါ့မှာနှီးကုန်းချုပ်စကားလေးပြောကြပြပါဦးခင်ဗျာ Okay ဟိုကျေးဇူးတင်ပါတယ်နော်ကျွန်တော်တို့ CDN လှုပ်ရှားမှုကတော့တောက်လျှောက်ကျွန်တော်တို့ဆွေးနွေးခဲ့ကြပြီးဖြစ်တယ်ပေါ့เนาะကျွန်တော်တို့အစားကနေအဆုံးထိအဲ CDM ဒီအားလုံးက
ိတ်ပိုင်းဖြတ်ထားပြီးသားပေါ့နော်တော်လိုင်းရေးကြည့်အောင်မြင်ဒီထိသွားမယ်ဆိုတော့အဲဒီ CDM policy ပိုင်းကြတော့သူက process ကြီးတစ်ခုလို့သွားတယ်ဖြစ်စဉ်ကြီးတစ်ခုလို့သွားနေတာပေါ့နော်ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့လည်းပဲဟို CDM policy ချမှတ်တဲ့နေရာမှာထောက်ကူပြုဖို့ဆိုပြီးတော့မှအဲသူတည်တနာတဆောင်လုပ်ခဲ့တယ်ပေါ့နော်ဒါလည်းပဲဆက်ဆံမရရဲ့အတန်တွေနဲ့ကျွန်တော်တို့ပြုစုခဲ့တာဖြစ်တော့နော်ဒီရရှိလာတဲ့ဒီ CDM policy လို့ပဲသက်ဆိုင်ရာ CDM success committee တို့ပါတို့ကျွန်တော်တို့ပို့ထားပြီးသားဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီ CDM policy ရေးဆွဲတဲ့ဖြစ်စဉ်မှလည်းပဲပါနေတဲ့ကျွန်တော်တို့ဟိုပါ stakeholder တွေလည်းအဆုံဖြစ်တာပေါ့နော်ဒီကျွန်တော်တို့လူလူချီပြူပြောဖွဲ့စည်းတွေပါကြတယ်ဆရာတမကအကြောင်းသားတမကတွေပါတယ်နောက်တိုင်းသားဖွဲ့စည်းတွေပေါ့နော်ဒီဖွဲ့စည်းတွေလည်းပါကြတယ်ဆိုတော့ဆိုလိုတဲ့အသေးပေကတော့ကျွန်တော်တို့မတူညီတဲ့ background တွေတာကြတဲ့အချိန်မှာကျွန်တော်တို့ CDM မူဝါဒကိုမြင်ချမှတ်ရေးမြင်တဲ့အမြင်တွေကကွဲပြားကြတာရှိတာပေါ့သို့တော်လည်းပဲဖြစ်ဖြစ်ကျွန်တော်နားလေတလောက်ကတော့အလုံးကတော့ကျွန်တော်တို့ CDM အောင်မြင်ရေးကိုတော့ရှေ့တန်းတင်ထားကြတာကျွန်တော်စိတ်တန်းတင်ထားကြတယ်ဆိုတော့အချက်ပေါ့နော်ဒီချက်ကတော့တည်ချပါတယ်နော်အဲ့တော့ကျွန်တော်တို့ဟို policy ဖြစ်လာပြီးရင်လည်းပဲတစ်ဖက်ကလည်းပါဆိုရင်ဟို policy ကနေတဆင့်ကျွန်တော်တို့တရားမျှတမှုကိုအကောင့်ထဲပေါ်နိုင်ပြီသားဆိုတော့မေခွန်းရှိတာပေါ့နော်ဥပမာတရားစင်ရေးစနစ်တစ်ခုကိုတွားမယ်ဆိုလို့ရှိရင်သူ policy နေစုရတဲ့ပေါ့နော်ကျွန်တော်တို့ကပါဆိုဥပဒေဘိုင်းထီသွားမယ်ဘိုင်းရှိဆိုတော့ဒီ policy ကနေတစင်ကျွန်တော်ဥပဒေပြဌာန်းတဲ့အပိုင်းနဲ့ထပ်သွားရဖို့ရှိနိုင်တယ်ပေါ့နော်အခုကလောလောဆယ်ရတော့ဒီ policy ရပဲကျွန်တော်တို့သွားနေအဲဒါမဲ့တကယ်တရားစင်ရေးစနစ်ကောင်းတစ်ခုကိုကျွန်တော်တို့သွားမယ်ဆိုရင်ဥပဒေဒီနဲ့ပြဌာန်းပြီးဒီရှိလာနိုင်ဖို့နေထားပေါ့ဒါကလည်းပဲကျွန်တော်တို့ transitional ကာလပေါ့နော်အတွင်းကူပြောင်းရေးကာလညွှန်မှန်းပြီးလုပ်နေကြတူတော့ဒီ policy ပြီးတော့အခုကာလရောအဲတွန်ကူပြောင်းရေးကာလအတွက်ရောဥပဒေမပေါ်ခင်ကာလတွေမှာကျွန်တော်တို့တော့အသုံးပြုနိုင်တဲ့ policy နေနဲ့ကျွန်တော်တို့ရေးဆွဲရမှာဖြစ်တာပေါ့နော်ဒီလိုရေးဆွဲရမှာတည်နေရမှာလည်းပဲအခုဒီနေ့ဆွေးနွေးပွဲစကဝိုင်းရဲ့အတန်တွေရဆိုရင်ကျွန်တော်တို့လိုချင်တာတရားမျှတမှုပဲဖြစ်ပါတယ်နော်ဒီတရားမျှတမှုကိုတကယ်ကိုထိထိရောက်ရောက်နဲ့အကောင့်ထဲပေါ်နိုင်ဖို့ဖြစ်တဲ့အပြစ်ရှိတဲ့လူအပြစ်ပေးနိုင်တဲ့နေလန်ပေါ့နော်သူနဲ့ထိုက်တန်တော့အပြစ်တွေပေးနိုင်ဖို့ကျွန်တော်တို့ဟိုပြဋ္ဌာန်းမှုတွေပြုလုပ်ပါမှာဖြစ်တယ်လို့ချင်းမြင့်တင့်တဲ့လူတွေနော်ချင်းမြောက်တင့်တဲ့လူတွေဂုံပြုတ်တဲ့တင့်တဲ့လူတွေကိုလည်းပဲဂုံပြုတ်နိုင်တဲ့အစီအစဉ်တွေစရှိတဲ့ဖြစ်ပေါ့နော်ကျွန်တော်တို့တည်တည်ချာချာပြင်ဖို့ဖြစ်ပါတယ်အခုတော့အနေထားတစ်ခုပြီးပြီးသွားပြီလို့တော့ကျွန်တော်နားလည်ထားပါတယ်ဒါလည်းပဲတိတ်မကြခင်မှာတော့ကျွန်တော်တို့ဟိုနော်ဒီတော်လန်ရေးကာလ CDM အားလုံးအတွက် CDM တွေအားသက်စရာကောင်းမဲ့ policy တစ်ခုအနေနဲ့ထွက်လာတော့မယ်လို့တော့ယူဆပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးပါခင်ဗျအော်ကျွန်တော်နောက်ထပ်ပေါ့နော်နောက်ထပ်ကျွန်တော်တို့ဟိုဒီကုန်းချုပ်စကားလေးပြောကြဖို့ရဲဘော်ပညာကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်။အာရဲဘော်ပညာခင်ဗျာကျွန်တော်တို့လက်ရှိပေါ့နော်ဒီ CDM လှုပ်ရှားမှုနဲ့ CDM policy ရဲ့အလားအလာတွေကျွန်တော်ရှေ့မှာဆွေးနွေးခဲ့ကြရတယ်ပေါ့နော်။ဆိုတော့ဒီအပေါ်မှာညကုန်းချုပ်အနေနဲ့ပေါ့နော်ညကုန်းချုပ်အနေနဲ့အာရဲဘော်ပညာရဲ့တုံးသက်ချက်ပေါ့နော် CDM လှုပ်ရှားမှုနဲ့ CDM ဒီအလားအလာလိုမြင်လဲဆိုတော့နောက်ဆုံးညကုန်းချုပ်စကားလေးပြောကြပေးပါခင်ဗျာ။အာဟုတ်ကဲ့ပါခင်ဗျာဒီနေရာမှာဆိုတော့အတူတူနဲ့လူရင်းလေးပဲဟိုဆွေးနွေးပါတော့မယ်။အဲညီကုန်းချုပ်အနေနဲ့ကျွန်တော်ပြောရရင်ကျွန်တော်တို့ CDM ဒီမှာပေါ့နော်ကျွန်တော်တို့ထပ်ပြီးတော့ဆောင်ရှင်းစရာလည်းမရှိတော့ပါဘူးเนาะကျွန်တော်တို့မှာဟိုဒီ CDM ဝန်ထမ်းတွေဆိုလည်းသူတို့ရဲ့ဟိုခွင်လန်းနေခွင်ရေးတွေသူတို့ရဲ့လောက်ကင်တွေသူတို့ရဲ့ OA တွေသူတို့မိသားစုတွေစသဖြင့်အားလုံးကိုဆွလုပ်ပြီးတော့သူတို့လောက်ကြတာပဲเนาะဟိုចောင်းသားတွေဆိုလည်းအဲ့လိုပဲသူတို့ရဲ့ဟိုပညာသင်ကြားခွင့်တွေဟောเนาะသူတို့ရဲ့အတန်းပညာတွေအတူလက်ရှိတက်ရောက်နေတဲ့တက်ကတူကျောင်းသားတွေဆိုလည်းတက်ကတူဟိုမှာတက်ရောက်နေတဲ့နှစ်တွေပေါ့အချိန်တွေအများကြီးပေးထားတဲ့ဟာတွေငွေကြေးတွေအများကြီးကျွန်တော်တို့စိုက်ထုတ်ထားတဲ့ဟာတွေဒါမျိုးတွေအတွက်ကျွန်တော်တို့အများကြီးဟိုကျွန်တော်တို့ပေးဆက်ပြီးတော့ပေါ့နော်ပေးဆက်တယ်ဆိုတာတက်ဘလို့ခေါ်မယ်ကျွန်တော်တို့အများကြီးစွန့်လွှတ်ပြီးတော့ပေးဆက်တယ်လို့တော့ကျွန်တော်မပြောချင်ပါဘူးကျွန်တော်တို့အများကြီးစွန့်လွှတ်ပြီးရဲ့အခါမှာကျွန်တော်တို့လုပ်ပြီးကြပြီပဲကျွန်တော်တို့ဒီထက်ထပ်ပြီးတော့ဆုံးရှုံးစရာမရှိတော့ဘူးကျွန်တော်ထင်တယ်ဆိုတော့ဒီကျွန်တော်တို့ဒီ CDM လှုပ်ရှားမှုကတော့ဆက်လက်ပြီးတည်ရှိနေအောင်ပါပဲဒါပေမဲ့ကျွန်တော်တို့
ဟိုဒီမှာဟိုမှာအပြောင်းလဲဖြစ်သွားတာမျိုးလေးလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့လေဟိုမှာကြောင့်အဲ CDM အခြေအတွက်နေသွားတာမျိုးတွေနော်ဒီကျွန်တော်တို့လောကတောက်မခံနိုင်လို့ပြန်ဝင်သွားတာမျိုးတွေဒါမျိုးလေးဖြစ်ကောင်းဖြစ်နိုင်တာပဲပေါ့နော်ဟိုမှာចောင်းသားတွေဆိုရင်လည်းလက်ရှိစစ်ကောင်စီကအမြင်ရနာကိုထိ ंछ ုပ်ရယူထားတဲ့ဒေတာတွေမှာသူတို့အနေနဲ့အတက်ကတူတက်ဖို့အတင်းကျပ်ပြရားပေးတာမျိုးတွေအခုဆိုရင်ကျွန်တော်ရှေ့မှာပြောခဲ့ပြီပဲကျွန်တော်တို့တစ်နှစ်ကြာဖြစ်သတ်မှတ်တယ်နှစ်နှစ်ကြာဖြစ်သတ်မှတ်တယ်ဟလာအစ္စတာနယ်ဖြစ်သတ်မှတ်တယ်ပေါ့နော်ပြင်ပဖြစ်ဖြစ်သတ်မှတ်တယ်ဆက်ပြီးအဲ့လိုမျိုးလုပ်တဲ့အခါမှာဒီအကြောင်းသားတွေအနေနဲ့ပေါ့နော်ကျွန်တော်သွားပြီးတော့တက်လိုက်ရပြန်ရတာမျိုးတွေပေါ့ဒါမျိုးတွေလည်းရှိကောင်းရှိလာနိုင်တာပဲပေါ့နော်ဆိုတော့ဒီလိုမျိုးရှိလာတဲ့ပုံမှာလည်းကျွန်တော်တို့အနေနဲ့ဘယ်လိုမျိုးကုစားမှုတွေပေးသင့်တယ်ဆိုတာမျိုးကျွန်တော်တို့ဒီကနေပြီးတော့ကိုယ့်ရဲ့စီတိုင်းကနေမေးရော့တော့ကျွန်တော်တို့ဘယ်လိုမျိုးကူစားမှုတွေပေးတဲ့နေဆိုတော့ကျွန်တော်တို့ plan ကြီးချပြီးတော့လုပ်တဲ့နေလုံးလေးလုပ်နေပြီလို့တော့ကျွန်တော်နားလည်ပါတယ်။ဂျာကာလာပညာရေးပြီးပေးရမယ်ကျွန်တော်တို့ end struggle မှာဝင်နေတဲ့အကြောင်းသားတွေလူငယ်တွေ CDM တွေစသဖြင့်ပေါ့နော်။ပါနေတဲ့သူတွေအကုန်လုံးအတွက်ကျွန်တော်တို့ဘယ်လိုမျိုးသက်ရှိပညာသင်ကြားနေတဲ့သူတွေဆိုရင်သူတို့အတွက်ဘယ်လိုကူစားမှုတွေပေးမလဲ။ဘယ်လိုမျိုးကျွန်တော်တို့ plan ကြီးထားထားမလဲပေါ့နော်။အရှိသူတို့ပညာမသင်ပေးနိုင်ဘူးဂျာကာလာပညာသင်ချာရင်မှသူတို့မသင်ပေးနိုင်ဘူးကျွန်တော်တို့ဘယ်လိုမျိုး equity ဖြစ်အောင်ကျွန်တော်တို့ကြိုးစားမလဲတာဒူညီမျှမှုရှိအောင်ကျွန်တော်တို့ကြိုးစားမလဲဆိုတာကျွန်တော်တို့စဉ်းစားရမယ်အာဒီမှာအခုဒီဆရာကြီးဒရဇိုဝီဆိုလို့ဆရာကြီးဒရဆိုင်ခံမျိုးထွန်းလို့ဆိုလေကျွန်တော်တို့ကျောင်းသားသမဂ္ဂနေဆိုလေအမြဲတွေ့ကြရတယ်စကားတွေပြောပြကြပါတယ်ဆိုတော့ဒီမျိုးဟာတွေကျွန်တော်တို့ကျောင်းသားတွေဆရာတွေဆရာကြီးတို့တွေအားလုံးပေါင်းပြီးတော့ကျွန်တော်တို့ခေါင်းကြီးရိုက်ပြီးတော့ကျွန်တော်တို့စဉ်းစားရမယ် CDM ကဏ္ဍကိုကျွန်တော်ဘယ်လိုညှင့်တင်လဲကျွန်တော်တို့ဒီ CDM ဒီရဲ့လှုပ်ရှားမှုကိုကျွန်တော်တို့ဘယ်လိုမျိုးထပ်ပြီးတော့ကျွန်တော်တို့ညှင့်တင်ကြအောင်လေဆိုတာကျွန်တော်တို့ဆွေးနွေးရမယ်လို့ကျွန်တော်ထင်တယ်။နောက်ကျတော့ဒီထပ်ပြီးတော့ပေါ်လာမယ့်ကျွန်တော်စီရီယံမူဝါဒပေါ့နော်။ဒီစီရီယံမူဝါဒမှာလေကျွန်တော်ထပ်ပြီးတော့ခေါင်းဆောင်တွေကိုကျွန်တော်တို့ပြောချင်ပါတယ်။ကျွန်တော်တို့ CDM တွေရဲ့ကန့်ကျက်မှုကို CDM တွေအပေါ်မှာပဲဆုံးဖြတ်ပိုင်ခွင့် CDM တွေကပဲဒီကန့်ကျက်မှုတွေနဲ့ပတ်သက်ပြီး CDM တွေရဲ့ဟိုကဲကျမအောင် CDM တွေပဲဆုံးဖြတ်ပိုင်ခွင့်ဆိုတာဟိုကျွန်တော်တို့ပေးစီချင်တယ်ပေါ့နော်ဆိုလိုချင်တာခေါင်းဆောင်တွေနဲ့ဝင်ပြီးမဆုံးဖြတ်ပါဘူးလို့ပြောတာမဟုတ်ဘူးเนาะကျွန်တော်တို့ CDM တွေဘက်ကနေခေါင်းဆောင်တွေနေကျွန်တော်တို့ယက်တီပေးပါကျွန်တော်တို့ဒီခေါင်းဆောင်တွေနေ CDM တွေကိုကြည့်ပေးပါကျွန်တော်တို့ဒီ CDM တွေအတွက်ဘလောက်ထိကျွန်တော်တို့တရားမျှတမှုရှာဖွေပေးနိုင်မလဲဆိုတဲ့ကဏ္ဍကနေငင်းပေါ်ကနေကျွန်တော်တို့ယက်ပြီးတဲ့အခါမှာကျွန်တော်တို့စဉ်းစားပြီးပါကျွန်တော်တို့ CDM တွေဟို CDM ဝန်ထမ်းတွေကျွန်တော်တို့ CDM ចောင်းသားတွေ CDM လူတို့တွေဒီသူတို့တွေအတွက်ကျွန်တော်တို့အများကြီးစဉ်းစားပြီးပါစဉ်းစားပြီးလိမ့်မယ်လို့လည်းကျွန်တော်အနေနဲ့ထင်ပါတယ်လို့ပဲကျွန်တော်ဒီညအနေပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်โอเคပါရေပုံများအခုလိုမျိုးညီကုန်းချုပ်ပေါ့ကုန်းချုပ်အနေနဲ့အဲကတော့ဒီဘက်ကလည်းတိုက်တွန်းသွားတယ်ပြီးတဲ့အခါမှာဒီ CDM လှုပ်ရှားမှုကိုလည်းဒီထက်ပိုအားကောင်းမှုလုပ်တင်နေဆွဲအောင်ကျန်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဆက်လက်ပြီးတော့ကျွန်တော်ဥဆောင်ဆွေးနွေးသူတွေကနောက်တစ်ယောက်ဖြစ်တဲ့တတာဂျေကိုကျွန်တော်ဖိတ်ခေါ်တင်ပါတယ်ဆရာမခင်ဗျဆရာမအနေနဲ့ရောဒီ CRM လှုပ်ရှားမှုနဲ့ CRM policy အလားအလာကိုနောက်ဆုံးတမြင်သုံးသပ်ချက်လေးညီကုန်းချုပ်တို့နဲ့ပြောကြပေးပါဦးခင်ဗျCDM လှုပ်ရှားမှုကတော့ဒီကျွန်တော်တို့ရှေ့မှာအများကြီးဆွေးနွေးပြီးသွားပြီဆိုတော့မပြောတော့ပါဘူးเนาะအများကြီးတော့ဒီကျွန်တော် CDM policy ရေးဆွဲကြတော့ဒီမူကြမ်းကိုကျွန်တော်ဝန်ကြီးဌာနဘက်ကတင်ပြခဲ့ရေးပေါ့เนาะအဲ့ဒါလေကျွန်တော်တို့ဒီဘယ်လိုလဲကျမ ਈ ကိုစလေဒီတိုင်းတာပြီးပြီးမှရှိရေကိုစလေလေးရအကျိုးမှာကျွန်တော်တဝက်နေပါတော့တက်ပြီးတော့ဒီညတကောင်ကြီးထိဟိုအစည်းအဝေးတွေလုပ်ပြီးတော့သဘောထားခံယူပြီးွားတော့မှကျွန်တော်တို့အဆင့်ဆင့်တင်ပြပြီးအတည်ပြုခဲ့ကြအဲ့တော့ဒီကျွန်တော်လွယ်လွယ်နဲ့တော့တင်ပြခဲ့ကြမှာမဟုတ်ဘူးဘယ်လိုပဲဖြစ်ဖြစ်ဒီ CDM တွေအတွက်ကိုလည်းကာကွယ်ပေးနိုင်ပြီးတော့နန်း CDM တွေကိုလည်းထိရောက်တဲ့အဖြစ်ပေးမှုပေးနိုင်တဲ့တရားမျှတမှုရှိတဲ့ဒီမူဝါဒ policy တစ်ခုရှိဖို့ရှိရမယ်အမြဲဆုံးပေါ်ထွက်လာလိမ့်မယ်လို့ကျွန်တော်တို့ညွှန်နေမိရပါတော့အဓိကကတော့ဒီမြန်မာနိုင်ငံအရေးဆိုတာကိုလည်းမဆိုင်ဘူးဒါနိုင်ငံရေးသမားရင်းနဲ့ပဲဆိုင်တယ်ကိုကဒီကိုယ့်ရဲ့တမိသားစုစားကိုတကူစားယာယီအကျိုးစီးပွားနဲ့အဲပြီးတော့ဒီကိုတုံချုံမှုပဲကိုထိမ့်သိမ့်ပြီးနေတယ်ဘယ်ဆိုတာတက်တက်ကိုနဲ့မဆိုင်ဆိုတဲ့အကြွေးတွေကိုကျမတို့အမြင့်ပြတ်သွားစီချင်တာကျမတို့လူပုဂ္ဂိုလ်တွေကိုပြစ်မှတ်ထားပြီးတော့ပြောနေရမှာမဟုတ်ပါဘူးကျမတို့ဒီဖေဒရယ်နိုင်ငံတို့တည်ထောင်တဲ့နေရာမှာနိုင်ငံဝင်တဲ့civil ဘုတ်ကိုဒီစေတနာမှန်တဲ့လူတွေနဲ့ပြန်ပြီးတည်ဆောက်ပို့ reform လုပ်ဖို့ဆိုတာက CDM policy ကအဓိကအုတ်မြစ်ဖြစ်တယ်ဆိုတာကိုဒီနိုင်ငံကြီးခဲ့တဲ့ဦးဆောင်သူတွေအနေနဲ့ထည့်သွင်းစစ်ဆေးစီချင်တယ်။ကျွန်တော်တို့ဒီစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ CDM ကိုပြစ်ပြီးအရေးယူနိုင်ရေးအဆိုပြုချက်တွေကိုအောင်မြင်ဖို့နဲ့ဒီတိကျပြတ်သားရဲ့ policy တစ်ခုထွက်လာဖို့ပေါ့နော်။ဒီကျွန်တော် CDM အချင်းချင်းနဲ့လက်တွဲကူညီပေးမှပြီးတော့တော်လိုင်းတိုက်ပွဲကိုအဆုံးထိဆက်လက်ပြီးတိုက်ပွဲဝင်ချရအောင်လို့ပြောရင်းနဲ့ပြောချင်ပါတယ်။ကျေးဇူးတင်ပါတယ်။
Okay, ba chama tinarou CDN ni tu ta kwa tu kwa bo no tinarou ye tinarou di ye shi ma le ye bo nya le pyo twa le bo no CDN ye kan chama CDN ni phan di pai kwe so ra myu naw da ka di chama ni ne le CDN ni a ni ne a tu ta kwa lat twe bi di mwa ra ta khu paw paw la bo le twa pe bo so le a paw chaung le suni twa de di mwa ra paw paw la le mai bi yong chi ni ye so le ni gung chou twa de jesus myai tin ma de now ti yang ni ne lo chama jesus ko tinarou phai kaw chin ma de khmyar chama jesus ni ne le ni gung chou ni ne di CDN lou chaung mu ne CDN policy ye a la la bo naw so ni gung chou saka le jaw cha pi paw khmyar Okay, Vasha. CDM Lucian will never that be, you know, a shaman and my eyes in New Year's early. Down my back out, Alonso New Year's Rotate of your Samishi of Vasha. Rollers, a lot more CDM in your solution, a good chain tico, then ten can be your marble, no, as a good ticket, I can be needed CDM, she did a trellis. Tomorrow, Dolay Money, let it out in the yard, a talk, who pity Sulari Taka. Media to cool it, no? Now, tomorrow, the can CDM when Andy got CDM located a car, non is a machine to look good. The Adama will dollar in it a locator. Pasuri, no net have your Maya, you lose it in your locator, more hope, you know. I may, Mama Maya and Dama, alone your name, your Maluji, indicate it. I mean to push you out there, Kajalushi, not yet. The Geram Pisaki are a little trap, no? Is a bit of what time will she see me? CDM policy to Kuburo. Mazon, you say, Biroma account table, Sanya Biroma, Biru Shield, Chapta, Bina Motraku, Tatu, and everything going to demolition. Okay, Jesu demolition. Okay, Ba, Jesu Ba, Sema, General Rose, Gamali, Ibono, CDM Look Shamune, CDM policy, Pele Palace, with the Gamali, General Rusinui, Lara Solution, Kuzway, and an Ilet Joga, Bono, Ajam Lo, the Uzam Bow and Sene, the Gana Diga. အဲဆက်ချမရရေဒီကုန်းချုပ်စကားလေးနဲ့ကျွန်တော်တို့စကားဝိုင်းလေးကိုအဆုံးသက်ချင်ပါတယ်ကျွန်တော်တို့ရှိစကားဝိုင်းမှာဆိုလို့ရှိရင်ဒီ CDN လောက်ရှားမှုရခန့်ကဏ္ဍလက်ရှိတော်လိုင်းရေးမှာ CDN လောက်ဆောင်တဲ့နေဆိုတဲ့ဟာကိုဥဆောင်ဆွေးနွေးရေးဒီကအဲကိုစီကိုစီထင်မြင်ချက်တွေနဲ့ဥဆောင်ဆွေးနွေးပေးခဲ့ကြပါတယ်အဲ့ဒါအပြင်ကိုပေါ့နော်ကျွန်တော်တို့ CDN policy တစ်ခုပေါ့နော်စီကြာကာလဒီကြာကာလဝကျွန်တော်တို့တိုင်းပြည်ကိုပြန်လည်တည်ဆောက်တဲ့အတွင်းပြောင်းရေးအဲကာလမှာဝကျွန်တော်တို့ဒီပေါ့နော်စီဒီယံပေါ်လစီတစ်ခုပေါ့နော်စီကြာကာလဝကျွန်တော်တို့တိုင်းပြည်ကိုပြန်လည်တည်ဆောက်တဲ့အ
တဲ့အပိုင်းတွေပါဝင်ဖို့ပေါ့နော်ပြီးတော့မှန်ကန်တိကျပြတ်သားတဲ့မူဝါဒတစ်ခုအများဆုံးဟိုထွက်ပေါ်ဖို့လိုပြီးအဲဒီမူဝါဒထွက်ပေါ်ဖို့လည်းကျွန်တော်တို့စီဒန်ဝန်ထမ်းတွေအနေနဲ့အများကြီးမျှော်လင့်ထားကြတယ်အဒီအတွက်လည်းအများကြီးအားစိတ်ထားကြတယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီစီဒန်တိုက်ပွဲကိုလည်းအဆုံးထိပေါ့နော်အဆုံးထိရှေ့ဆရာကြီးဆိုပြီးသူလည်းယာကြီးပြောခဲ့တယ်အာတခြားဥဆောင်ဆွေးနွေးသူတွေအများကြီးပြောခဲ့တယ်ပေါ့အဆုံးထိအားလုံးသူကပါဝင်အာတိုက်ပွဲဝင်ကြဖို့ပြောကြရင်လည်းကျွန်တော်တို့ရဲ့ဒီပေါ့နော်စီဒန်လှုပ်ရှားမှုနဲ့စီဒန် policy ဘယ်လဲဘာလဲဆိုတဲ့စကားဝိုင်းလေးကိုအဆုံးသတ်ချင်ပါတယ်ခင်ဗျာဥဆောင်ပါဝင်ဆွေးနွေးကြသူတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်လက်ရှိဒီစကားဝိုင်းကိုနားထောင်နေကြသူတွေနဲ့စကားဝိုင်းမှာဒီ webinar ထဲမှာလည်းတက်ရောက်နားထောင်နေကြတဲ့ဆရာဆရာမတွေအားလုံးအာဒီတက်ဆိုင်ရာဒီနားထောင်နေကြတဲ့ big tech တွေအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်လို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်ကျွန်တော်တို့အဲ BGS အနေနဲ့နိုဝင်ဘာလထဲမှာဒီစကားဝိုင်းနေစီစဉ်ထားပါတယ်အဲကျွန်တော်တို့လက်ရှိအကောင့်ထဲပေါ်နေတဲ့အဲပြည်သူပညာရေးနဲ့ပတ်သက်တဲ့စကားဝိုင်းနေနောက်တစ်ခါအဲကျွန်တော်တို့လက်ရှိမှာဂျိုးပန်းဆောင်ရွက်နေတဲ့အဲ Federal University ပညာရေးမူဝါဒပေါ်ပေါက်လာဖို့ဒီမူဝါဒရဲ့ blog ရေးပါတဲ့ခန့်ကန်တာမှာရှိနေတယ်လဲဆိုတော့အပိုင်းတွေကိုလည်းကျွန်တော်တို့ပြည်သူစကားဝိုင်းနေနဲ့ဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိပါတယ်လက်ရှိအချိန်မှာကျွန်တော်တို့ဒီ CDN လှုပ်ရှားမှုကိုအဲထောက်ခံနိုင်မှုနဲ့နောက်တစ်ခါကျွန်တော်တို့ပြည်သူပညာရေးကိုကျွန်တော်တို့ရဲ့အစွမ်းအစနဲ့တောင်းတနေရနေပါဝင်ကူညီနိုင်မှုကျွန်တော်တို့အာရမုံငွေရှာဖွေအစီအစဉ်တွေလည်းဆောင်ရွက်နေတာရှိပါတယ်ပေါ့နော်ကျွန်တော်တို့ဒီအာလာမယ့်စကားဝိုင်းတွေကိုလည်းတက်ရောက်နားထောင်ပေးကြဖို့နဲ့ဒီအတန်နေနဲ့ကျွန်တော်တို့အဲဒီတော်လိုင်းအောင်မြင်သည့်ထိအတူတကပူပေါင်းဆောင်ရွက်သွားကြဖို့ပြောကြရင်းနဲ့ကျွန်တော်ရဲ့ကျွန်တော်တို့ရဲ့ဒီနေ့အဲ CDN လှုပ်ရှားမှုနဲ့ CDN policy ဘယ်လဲဘာလဲဆိုစကားဝိုင်းလေးကိုဒီကုန်းချော်ရပါတယ်ညအားလုံးကျေးဇူးတင်ပါတယ်